မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါရှင်ကုန်တယ်ထားရဝေလေးစပါပြီနော်ကုန်တယ်ထားရဝေလေးစပါပြီရှင်အားလုံးပဲမင်္ဂလာပါရှင်မင်္ဂလာရှိသောမနက်ခင်းချိန်ခါလေးပါရှင်မင်္ဂလာရှိသောမနက်ခင်းချိန်ခါလေးပါနော်လူပိအားလုံးပဲမင်္ဂလာပါမင်္ဂလာရှိသောမနက်ခင်းချိန်ခါလေးပါရှင်ကဲကုန်တယ်ထားရအဝေလေးစပါပြီနော်မတို့ရေကုန်တယ်ထားရဝေလေးစပါပြီရှင်လာရင်ရှင်နဲ့တက်လာပြီးကြပါအောင်ရှင်ဟယ်လိုလောပိုင်းပြည်အားလုံးပဲမင်္ဂလာပါရှင်ကဲ live and share နဲ့တက်လာပြီးကြပါအောင်နော် live and share နဲ့တက်လာပြီးကြပါအောင်ရှင် live and share နဲ့တက်လာပြီးကြပါအောင်နော်မင်္ဂလာရှိသောမနက်ခင်းချိန်ခါလေးပါရှင်မင်္ဂလာရှိသောမနက်ခင်းချိန်ခါလေးပါလောပိုင်းပြည်အားလုံးပဲမင်္ဂလာပါနော်ဟယ်လိုဟယ်လိုကဲမတို့ရေ line and share link နဲ့လည်းဝင်ရပေးကြပါအောင်ရှင် line and share link နဲ့လည်းဝင်ရပေးကြပါအောင်เนาะ line and share link နဲ့တက်လာပေးကြပါအောင်ရှင် line and share link နဲ့တက်လာပေးကြပါအောင်เนาလိုင်းလေးတွေကြည့်ရတာအဆင်ပြေကြလားလိုင်းလေးကြည့်ရတာအဆင်ပြေလားမတို့ရေကြည်တောက်ရှင်းလေးရောဖြစ်ရကြရဲ့လားရှင်လိုင်းလေးကြည့်ရတာအဆင်ပြေကြလားလိုင်းလေးရောကောင်းရလားနော်လိုင်းလေးရောကောင်းရလားလိုင်းလေးရောကြည့်ရတာအဆင်ပြေကြလားရှင်ကဲအားလုံးပဲမင်္ဂလာပါနော်မင်္ဂလာရှိတော့မနက်ခင်းချိန်ခါလေးပါရှင်မင်္ဂလာရှိတော့မနက်ခင်းချိန်ခါလေးပါနော်မတို့ရေလိုင်းအရှင်လင်းတက်လာပေးကြပါအောင်ရှင်လိုင်းအရှင်လင်းတက်လာပေးကြပါအောင်နော်မအောင်ဟိုင်းလာတာဟုတ်ကဲ့မမကြီးဟိုင်းပါမမင်္ဂလာပါနော်မအောင်မတွေ့ရကြပြီနော်ကိုမမကဲ live and share နဲ့တက်လာပြီးကြအောင်နော်မမတို့ရေ live and share နဲ့တက်လာပြီးကြပါအောင်ရှင်မင်္ဂလာပါနော်လောပိုင်းနေအားလုံးပဲမင်္ဂလာပါရှင်မင်္ဂလာရှိသောမနက်ခင်းချိန်ကလေးပါရှင်စိတ်ချမ်းသာ၏ကိုကြီးကျမကြီးနဲ့ပြည့်စုံကြပါစေရှင်လောရင်ဆန္ဒတလုံးတော်ဝနဲ့ပြည့်စုံကြပါစေနော်မမတို့ရေအားလုံးပဲမင်္ဂလာမိုးတွေကရွာလိုင်းကမကောင်းနဲ့ဟုတ်တယ်မမညီမလေးတို့စီမလေးလေးမိုးရွာတယ်ရောအခုတောင်မှလေမိုးလေးနည်းနည်းလေးကျနေတယ်အခုတောင်မှလေမိုးကျနေတယ်မမရေဟုတ်တယ်လမ်းတွေလည်းမကောင်းဘူးမိုးတွေကလည်းရွာတယ်တူတူပါပဲမမတို့ရေတူတူပါပဲရှင်ဈေးလေးတွေရောင်းပေးမယ်နော်ကိုလိုပိုင်းရေဈေးလေးတွေရောင်းပေးမယ်ကြောက်ရောင်စုံလေးအရန်လာတော်လေးတွေမမတို့ရေသူ့လေးတွေဆိုလေးကြောက်ရောင်စုံကာလာလေးနဲ့ဒီကျိုးရည်တွေရှုပ်တာနော်ဟုတ်တယ်အဲ line up လို့ပြောဟဲ့ line up ချင်းမအောင်ထင်တယ်မထားရင်ဟုတ်လားဝါနေတို့ကြီးပဲကြည့်လိုက်ညီမလေးဒီဖုန်းကညီမအော်မခန့်ကြည့်တော့မရအောင်လားမမတို့ဘက်ကလေအစင်ပြေလားမကြည်တောက်ရှင်းလေးဖြစ်လာရှင်မမတို့ကအစင်ပြေလားကြည်တောက်ရှင်းလေးဖြစ်ရလားမမတို့ရေမမတို့ရေပြောခဲ့ပေးအောင်နော်မမတို့ညီမလေးကိုပြောလာပေးပါအောင်ရှင်ပြောလာပေးပါအောင်နော်မမတို့ရေလိုင်းကြည့်တာလေကြည်တောက်ရှင်းလေးရောဖြစ်ကြရလားရှင်ကြည်တောက်ရှင်းလေးရောဖြစ်ကြရလားမမတို့ရေကြည်တောက်ရှင်းလေးရောဖြစ်ကြရလားမမတို့ဟိုင်းလာပါအောင်နော်တစ်ချက်တော့ဟိုင်းပေးပါအောင်ရှင်
ဲလိုင်းရဲ့ရှေးလေးနဲ့လည်းညွန်လေးဝင်ရပေးကြပါအောင်ချင်းလိုင်းရဲ့ရှေးလေးနဲ့လည်းဝင်ရပေးကြပါအောင်နော်လိုင်းရဲ့ရှေးလေးနဲ့လည်းဝင်ရပေးကြပါအောင်နော်မမတို့ရေမင်္ဂလာရှိတော့မနက်ခင်းချိန်ခါလေးပါကဲဆလင်းဝါလေးကိုဇေဥဖောက်လေးရောင်းပေးမယ်ဆလင်းဝါလေးကိုဇေဥဖောက်လေးစရောင်းပေးပါမယ်သူလေးကကြတော့လေယူရီးယားဖရိန်နဲ့တူကာလာလေးနဲ့ချင်းယူရီးယားဖရိန်နဲ့တူကာလာလေးနဲ့ပါခါလေးကကြိုက်တယ်ဆိုလို့ရှိရင်မမတို့တန်းတန်းလေးနဲ့ပဲရောင်းပေးလိုက်မယ်ဒါလည်းကကြိုက်တယ်ဆိုရင်4000နဲ့ပဲယူပါနော် 4UU4400 UU 4000ဒါလေးတွေ5000ရောင်းတာလို့ဈေးဘောတက်တက်လေးနဲ့ရောင်းပြလိုက်တော့မယ်နော်မမတို့မင်္ဂလာပါတမီးရေးတဲ့အများကြီးရောင်းကောင်းပါစေဟုတ်ကဲ့ရှင်တလေးရေးပေးရဆုနဲ့ပြေးစေရစေရှင်တလေးနော်ပေးရဆုနဲ့ပြေးပြရစေခေဒါလေးရောလေး5000ရောင်းတဲ့ဟာလို့ဈေးဘောတက်တက်လေးမင်္ဂလာဖြစ်အောင်လို့ပါလေးရကြိုက်တယ်ဆိုလို့ရှင်4000လေးပဲယူပါနော် 4UU4 ပါ4000 UU 4000ရှင်4000 UU 4000မှာမမတို့ဆလင်းဝါလေးနော်ဆလင်းဝါကိုယူရီးယားဖရိန်နယ်လေးနဲ့သူကတူကာလာလေးငွေတဲ့ဟမ်းမိတ်ပုံစံလေးတိုင်းမယ်တူကာလာကငွေတဲ့ဟမ်းမိတ်ပုံစံတန်းလေးပဲရှင်းဒါလေးကတန်းချင်းတက်တယ်ဆိုလို့ရှိရင်4000လေးပဲယူပါနော် UU 4000လေးပါပဲရှင်မမတို့4000 UU 40004000 UU 4000ပါနော်မမတို့ဒါလေးကကြိုက်တယ်ဆိုလို့ရှိရင်4000လေးပဲယူပါရှင်ယူရီးယားထည်လေးနဲ့ယေစုခံကျေစုခံတန်းတန်းခံနေနော်မမတို့အော်ဒေတာနဲ့ကြည့်ရချင်းလေးနော်ဟုတ်ကဲ့ဒီလေးဟုတ်ကဲ့ပါ။အိုးဒီလေးဒေတာနဲ့ဆိုမြမလွယ်ဘူးဒီလေး။ကဲဒါလေးကကြိုက်တယ်ဆိုလို့ရှိရင်4000နဲ့ပဲယူပါနော် UU4 လေးပါပဲရှင်4UU4 ပါ4000 UU 4000ခရင်14ဝါလေးပေါ့နော်14ဝါကိုယူရီးယားဖရိန်ထည့်လေးနဲ့ပါစလင်းဝါလေးကိုယူရီးယားဖရိန်ထည့်လေးနဲ့နော်ဒါလေးကကျင့်တက်တယ်ဆိုလို့ရှိရင်4000လေးနဲ့ပဲယူပါနော် UU4 လေးပါပဲရှင် 4UU4 ပါ4000 UU 4000တော့မမတို့ရေဒါလေးကတိုက်တယ်ဆိုလို့ရှိရင်4000လေးပဲယူပါနော်သူလေးဒီကတော့လေယူရီးယားထည့်လေးတွေနဲ့ခတ်ထားပေးတာရှင်ယူရီးယားဖရိန်ထည့်လေးတွေနဲ့ခတ်ထားပေးတာပါမမတို့ရေယူရီးယားဖရိန်ထည့်လေးတွေနဲ့ပါရှင်အများစိမ့်လေးပြတ်လောက်မယ်မိုးကုန်းများထိုင်အောင်ဆိုင်မိုးကုန်းများထိုင်အောင်ဆိုင်လေးပါမိုးကုန်းများထိုင်အောင်ဆိုင်လေးရောမမနဲ့မင်္ဂလာပါမမရေမင်္ဂလာပါရှင်သူကတော့လေမိုးကုန်းများထိုင်အောင်ဆိုင်လေးကိုလေနကွင်းကလေးနဲ့လှုပ်ထားပေးတာသူကတော့နကွင်းနဲ့ဆွဲနကွင်းနဲ့ဆွဲပုံစံလေးလေလေးကျင်းတက်တက်ဆိုလို့ရှိရင်မမတို့ရေ3000နဲ့ပဲယူပါနော် surprise surprise 3UU3 လေးပါနော်မမတို့ရေယူ3000နဲ့ပဲယူပါရှင်ဒါလေးကလည်း3000 UU 3000နော်မိုးကုန်းများတိုင်အောင်ဆိုင်လေးကိုသူကငွေနဲ့ဆွဲလေးညီမလေးယူပေးလောက်အောင်မနာကငွေနဲ့ဆွဲလေး3000နဲ့ပါပဲနော်မမတို့ရေ3000နဲ့ပဲယူပါယူ3လေးပါပဲရှင်ဟုတ်ကဲ့ဒီလေးရေဟုတ်ကဲ့ဟုတ်ကဲ့ wifi ရဟုတ်တယ်ဒီလေး wifi နဲ့လည်း line မကောင်းဘူးဒီလေးခုကလေအခုကလေဒီလေး wifi နဲ့လည်း line ကလေလုံးဝကောင်းမှုတော့ဒီလေကဲဒါလေးကကြိုက်နေတဲ့ဆိုလို့ရှိရင်3000နဲ့ပဲယူပါနော်။မြဆိုင်လေးမားတို့ရေမိုးကုန်းများထိုင်အောင်ဆိုင်ကလေး။မိုးကုန်းများထိုင်အောင်ဆိုင်လေးပါနော်။3 UU 3လေးပါ။မားတို့ရေလေးကကြိုက်နေတဲ့ဆိုလို့ရှိရင်3000လေးနဲ့ပဲယူပါရှင့်။ UU 3လေးပါပဲနော်။မြဆိုင်လေးမိုးကုန်းများထိုင်အောင်ဆိုင်မားတို့ရေ။သူကတော့လေ Urian Frame နဲ့နှစ်ဆွဲနှစ်ကွင်းလေးပေါ့နော်။နှစ်ကွင်းနှစ်ဆွဲလေးပါ။နှစ်ကွင်းနှစ်ဆွဲလေးပါရှင့်။ဒါလေးက3000ပါပဲနော်။ UU 3လေးနဲ့ပဲယူပါ။3 UU 33000 UU 3000လေးပဲရှင်3000လေးနဲ့ပဲယူပါနော်မမတို့ရေ3 UU 3ထားအောင်မလဲမထိုက်ပြပါလေပြမလဲအော်စပင်နယ်လေးလားစပင်နယ်လေးချက်ဖို့ကောင်း925ထည့်လေးလေးဘယ်လောက်လဲမထိုက်ဒါလေး2000ရောင်းပေးလိုက်တော့2000 UU 2 2ကတော့925ထည့်လေးနဲ့ပါစပင်နယ်ရောင်းစုံလေး2000နဲ့ပဲယူပါနော် 2 UU 2လေးရှင်2000 UU 2000တော့မမတို့ရေ2000 UU 2000မှာဒါလေးကတနည်းတက်တက်ဆိုလို့ရှိရင်2000နဲ့ပဲယူပါနော် UU 2လေးပါပဲရှင်2 UU 2 925ထည့်လေးနဲ့တော့မမတို့ spinner ရောင်းစုံလေးပါ spinner ရောင်းစုံလေးထည့်ထားပေးတယ်ရှင် spinner ရောင်းစုံလေးထည့်ထားပေးပါလေဒါလေးကတနည်းတက်တက်ဆိုလို့ရှိရင်2000လေးနဲ့ပဲယူပါနော်မမတို့ UU 2000လေးပါပဲရှင် 2 UU 2ပါ 2 UU 2တော့မမတို့ရေ2000နဲ့ပဲယူပါသူလေးကတနည်းတက်တက်ဆိုလို့ရှိရင်2000လေးပါပဲเนาะမမတို့ရေ2000 UU 2000လေးပဲရှင့် 925 ထည့်လေးနဲ့ spinner ရောင်းစုံလေးကတော့2000ပါကဲဒီမှာခါးနဲ့ဈေးရေလေးမမတို့ရေခါးနဲ့ဈေးရေကိုလေသူလေးကလေ925ထည့်လေးနဲ့က
ကားနဲ့စည်းရီလေးကိုသူလေးကတော့925ထလေးနဲ့ပါနောက်ပိတ်လေးကတော့ဖောက်ဆုပ်ကလေးနဲ့လာမယ်ရှင်။နောက်ပိတ်ကလေးကတော့သူလေးကတော့ဖောက်ဆုပ်နဲ့လာပါမယ်နော်။ဒါလေးကကြိတ်ကြိတ်တက်တက်ဆိုရင်2000လေးနဲ့ပဲယူပါရှင်။မောက်တွေ2000ယူယူ2000တော့2 UU 2ပါ2000လေးနဲ့ပဲယူပါ925ထဲလေးနဲ့မမတို့နောက်ပိတ်ကတော့ဖောက်ဆုပ်ကလေးနဲ့ပါနောက်ပိတ်ကလေးကတော့ဖောက်ဆုပ်ကလေးနဲ့လာပါမယ်နော်များဗာလဲကားနဲ့စည်းရီလေးနော်ကားနဲ့ဥတော်ကြောက်လေးကတော့2000နဲ့ပဲယူပါနော်925ထဲမမတို့ရေ925ထဲလေးနဲ့ရှင်925ထဲလေးကို2000လေးပါမယ်နော်ကိုမတို့ရေယူ2000နဲ့ပဲယူပါ2 UU 2ပါ2000နဲ့ပဲယူပါရှင်မမတို့ရေယူ2000နဲ့ပဲယူပါနော်you 925ထဲဖြစ်တော့တယ်မမတို့နေစင်ဝင်လို့ရရနော်ဘဝဝင်နေစင်ဝင်ကလေးဒါလေးကတော့2000လေးပဲရှင်ဒါလေးကတော့2000လေးပါမမတို့ရေ2000လေးနဲ့ပဲယူပါကဲလိုချင်တာရချင်တာလေးရှင်ပြောခဲ့နော်မမတို့ရေရချင်တာလိုချင်တာလေးရှင်ရင်လည်းပြောလာပါအောင်နော်ခုနကလည်းနှဆွဲပြန်ပြပါတယ်မဒီနနာအေးဟုတ်ကဲ့ရှင်ခုနက20လေးပြန်ပြမင်းရယ်နော်မသူလေးကလေးညဇော်လေးရိုးရားထက်လေးနဲ့ကိုညစိမ့်လေးရှင်မမညစိမ့်နှဆွဲလေးပါညစိမ့်နှဆွဲလေးလေးကကြိုက်တယ်ဆိုရင်မမရေ3000နဲ့ပဲယူပါနော်ယူ3လေးပဲရှင်3000ယူယူ3000လေးပါပြောင်ကောင်းစိမ့်တလုံးကြောက်သေးတာလေးတွေရှိလားတဲ့ပြောင်ကောင်းစိမ့်တလုံးကြောက်သေးတာလေးရှိရတယ်မမထိုင်နောက်ပိတ်ပြရတယ်နောက်ပိတ်လေးကကားနဲ့လေးကိုပြောလားမသူနော်ကားနဲ့လေးလည်းပြပြမိမယ်။ तू ကနောက်ဘက်ကဒီလိုမျိုးလေးနဲ့လာမယ်နော်။အနောက်ကဒီလိုမျိုးလေးနဲ့နှကွင်းပုံစံပေါ့နော်။နှကွင်းတဲ့ပုံစံလေးဒါလေးကတော့3000ပဲနော်။အမတို့ရေဒါလေးကလေ4000မှရောင်းတဲ့ဟာလေးကိုလေမင်္ဂလာဖြစ်အောင်လို့3000နဲ့ပဲရောင်းထားပေးရနော်။အမတို့ယူ3လေးပဲရှင်။ယူ3လေးနဲ့ပဲယူပါ3000ယူယူ3000လေးပါပဲရှင်။3000နဲ့ပဲယူပါ။အမတို့ရေယူ3000လေးပဲနော်။ဒါလေးကကြက်တဲ့ဆိုအမတည်နေတာရေဒါလေးကြက်တဲ့ဆိုလို့ရှိရင်အဲ3000လေးနဲ့ပဲယူပါနော်။ယူ3000လေးပဲရှင်။3ယူယူ3လေးပါလော့ကက်လေးရရှိလာတဲ့မမဒီမြစိမ့်နေခါကျတော့လော့ကက်တွေကတော့လေဟိုရှိတယ်မမ925ထဲလေးနေရှိတယ်မမရေရှိပါတယ်ရှင်မမကလွတ်တော်တွေကမကြိုက်ဘူးထင်တယ်နော်ခုနကဟာတဲ့ခုနကဟာကကျတော့လေဒီမှာဒီကလေးနောက်ဘက်ကဒီလိုဖောက်ဆုပ်နေလာမယ်ရိုးရီ925တဲ့ဒီလိုဖောက်ဆုပ်နေနေနော်ခါးနဲ့ဈေးလေးကတော့2000ခါးနဲ့ဈေးလေးကတော့2000ပါရှင်ကားနဲ့ဈေးလေးကတော့2000လေးနဲ့ပဲယူပါနော်925ထဲကလေးနဲ့ပါရှင့်925ထဲလေးနဲ့မှာကြောက်တားလေးကိုပွင့်ရည်ရပဲနောက်ပိတ်လေးကဒီလိုမျိုးဖောက်ဆုပ်လေးနဲ့နော်မမတို့ရေနောက်ပိတ်ဖောက်ဆုပ်နဲ့လာပါမယ်2000နဲ့ပဲယူပါရှင့် 2UU2 လေးပါမမရေယူ2000လေးပဲနော်2000ယူယူ2000လေးပဲရှင့်ဒါလေးကကြိုက်တယ်ဆိုလို့ရှင့် 2000လေးနဲ့ပဲယူပါနော်မမတို့ရေ2000နဲ့ပဲယူပါကားနဲ့ဈေးလေး2000စလင်းဝါနောက်စလင်းဝါအော်မကားအမမမြင့်မော်ရတဲ့နာဆလင်းဝါနောက်မလဲဆလင်းဝါနှကောင်းနှဆွဲလေးရှိသေးလားအော်ရှိသေးတယ်ဆလင်းဝါနှကောင်းနှဆွဲလေးရှိသေးတယ်နော်အမပြပေးမယ်ရှင်ရှိပါတယ်ဆလင်းဝါနှကောင်းနှဆွဲလေးရှိသေးရဲ့နော်ဟွာဒါလေးကြိုက်တယ်ဆိုလို့ရှိရင်မမဒီမှာပြောင်းကောင်းသေးလိုင်းမကောင်းဘူးတဲ့အေးတော်လိုင်းမကောင်းဘူးလားကိုမမတို့ရေကဲဒီလိုလေးရှိတယ်မမရေဒီလိုလေးရှိရဲ့နော်ဒီမှာဒီလိုလေးဖောက်ဆုပ်လေးနဲ့နော်ဒီမှာခါးနဲ့လေးကိုတူကနောက်ပိတ်ကဖောက်ဆုပ်နဲ့လာပါမယ်ဖောက်ဆုပ်လေးဆိုတော့မမတို့လွယ်လွယ်ကူကူဝေးလို့ရရနော်ပေါ့ပေါ့ပါပါလေးပဲတူကတော့ဖောက်ဆုပ်ကလေးနဲ့ရှင်းလွယ်လွယ်ကူကူလေးပါလေးရကြိုက်တယ်ဆိုလို့ရှိရင်ဟိုဟာနဲ့ပဲယူပါနော်2000နဲ့ပဲယူပါ2 UU 2လေးပဲရှင်း2000နဲ့ပဲယူပါ2000 UU 2000တော့မမတို့ရေ2000 UU 2000လေးပါပဲနော်ဒါလေးကကြိုက်နှစ်တက်တက်ဆိုလို့ရှိရင်2000လေးနဲ့ပဲယူပါအောင်ရှင်မတို့ရေယူ2000လေးပဲနော်925ထလေးနဲ့နော်ကဲမပြောင်ကောင်းစင်းတစ်ခွင်နဲ့လေးတွေလာပြီပြောင်ကောင်းစင်းတစ်ခွင်တက်လေးတွေဒါလေးမထိုက်ပလာရောက်ပြလဲတတောင်းပတောင်းဒီခင်းလေးကမထိုက်ဖျားဘူးထွက်သွားပြီဒီအောင်မှာပဲရှိမှာနော်ကိုင်းနေတာလားဒီမှာမပြောင်းကောင်းသေးလေးက1000ဒီကခါနဲ့လေးက12000ရောင်းပြလိုက်တော့နော်ပြောင်းကောင်းသေးလေး12000ခါနဲ့လေးက12000ကဲမမတို့ကြိုက်ရကိုယူပါနော်ကြိုက်နေတက်ရကိုယူပါပြောင်းကောင်းသေးတစ်လုံးနဲ့လေးနောက်ဘက်ကဖောက်ဆုပ်နဲ့လာမယ်ယိုရီယာဖရိန်နဲ့လေးနဲ့ရှင်ယိုရီယာဖရိန်ထဲလေးနဲ့ပါမမတို့ရေယိုရီယာဖရိန်လေးနဲ့ဒါလေးက12000 12000ဒါလေးက1000လားဒါလေးက1000 1000နဲ့ပဲယူပါဒီမှာမမတို့ဘလူးတိုးဘက်ပါမယ်ခါနဲ့ပါမယ်ပြောင်းကောင်းသေးလေး12000ခါနဲ့လိမ်မော်လေးကအခါနဲ့ရွှေလီမော်ပေါ့နော်သူကခါနဲ့ရွှေလီမော်လေးက12000ဘလူးတိုးဘက်လေးက1000ခါနဲ့ဈေးလေးက1000ခဲကိုမတော့ကြက်ရကိုယူပါ1000လေးတွေပဲရှင်1 UU 1000နဲ့ပဲယူပါပြပါတယ်ဟုတ်ကဲ့ရှင်မမြင့်မော်ရနေတာပြပေးမယ်နော်ပြပေးမယ်ရှင်ဒါလေးတစ်ခုမှ1000လေးပဲ
အဲနီလာထဲကဘာရှိတယ်နီလာထဲကမရှိတယ်မရေနီလာလေးတွေကရှိပါတယ်ရှင်းပြပေးမယ်နော်မအေးဒီမှာနှစ်ဆွဲလေးဒီမှာအတန်းဟန်းရှိတ်လေးနဲ့ဒါလေးကတော့မဆလင်းမနှစ်ဆွဲလေးရဒါလေးကတော့5,000ဒါလေးကတော့3,000ခွဲမမရေနီလာထဲကလည်းပြပေးမယ်နော်ရွှေကရေစိုးခံလာတယ်မမရွှေကတော့အဲ့လိုမျိုးတော့ဟောပေါ့အတိုင်းတာတစ်ခုတော့ရှိရဲ့နော်မအတိုင်းတာတစ်ခုတော့ရှိရဲ့ညီမလေးတို့အဓိကရောင်းပေးရအောင်ကြာတော့လေအကြောက်သားအကြောက်ကိုအဓိကအားထားရောင်းပေးရပါတော့မ925တို့ယူရီးယားဖိန်နေတို့ဆိုတော့တူတော့အတိုင်းတာတစ်ခုကြာလို့ရှိရင်တော့မဲတယ်နော်မတို့တစ်ခါလဲပြောထားပေးရနော်ကိုမတို့ကမဝယ်ဆဝယ်တဲ့သူတွေဆိုတော့မတိသေးမှဆိုလို့နော်အတိုင်းတာတစ်ခုတော့ရှိပါတယ်သူကတော့မဲပါတယ်ရှင်မဲတာသူအယောင်လွင့်သွားတာပေါ့နော်အယောင်လွင့်လွယ်အယောင်လွင့်သွားပါတယ်ရှင်ကဲဒါလေးကကြောက်လေယူရီးယားထည့်လေးနဲ့ယူရီးယားလက်ဘရိန်နဲ့တီလီယာတိုင်းရလူကြီးဝယ်ခံပါတယ်ဟုတ်တယ်တီလေးဆိုများဒီအားပေးထားတာကိုတီလီယာတည်နေတယ်ကဲဒါလေးကကျွန်တော်လေအဲဘေးကရောင်စုံလောကတူရောင်အလဲကပြပေးပါတယ်ဟုတ်ကဲ့ရှင်မပြပေးမယ်နော်ပြပေးပါမယ်ဒါလေးဆိုလို့ရှင်မ5,000သူကခေါင်းနဲ့ဆွဲလေးယူရီးယားလက်ပရိန်နေပေါ့နော်ကြောက်ပေးပေးမယ်အရတဲ့ခဲသူကငွေရဟန်းမိတ်ထဲလိုပဲမြတ်ရေဝဲချိုးလို့မချိုးပါနဲ့တဲ့ကဲကြောက်ဖြူရန်ထားတာလေးတဲ့အော်ကြောက်ဖြူရန်ထားတာဆလင်းဝါနကတ်ကလေးဆလင်းအော်ဆလင်းဝါနကကလေးကြောက်ဖြူရန်ထားတာလားနကတ်ထည့်ရရှိမယ်မမနကတ်ထည့်ရရှိမယ်ကဲဒါလေးကကျတော့မ3,000လေးပဲနော်ယူ3,000နဲ့ပဲယူပါသူကတော့လေ925ထည့်လေးနဲ့ရှင်925ထည့်ကလေးနဲ့ပါဒါလေးကကျိန်းနေတက်တယ်ဆိုလို့ရှင်3ယူ3တော့3,000နဲ့ပဲယူပါရှင်မရေနောက်ပိတ်ကတော့ဖောက်ဆုနဲ့လာပါမယ်ယူ3,000လေးပါပဲရှင်3,000ယူ3,000တော့ဒါလေးကကျိတ်တယ်ဆိုရင်3,000လေးနဲ့ပဲယူပါယူရီ925ထဲဖြစ်တဲ့မမတို့ရေဒီမှာနောက်ပိတ်ကတော့ဖောက်ဆုနဲ့ပဲလာမယ်ရှင်ဒီကနှစ်ဆွဲလေးတွေကကြောယူရီးယားလက်ပရိန်နဲ့ကြောက်ဝိမအရာထဲလေးက5,000ဒါလေးကတော့3,000ခွဲနှစ်ဆွဲလေးပဲကြက်ကြက်နှစ်ခက်လေးပဲကြက်ကြက်ရကိုယူနော်မမတို့ရေဒီမှာဒါလေးက3,000ဒါလေးက5,000ဒါလေးက3,000ခွဲကဲမမဖရားလေးစိုက်မလဲမမတို့ရေလူလေးလူချင်းလဲဖရားလေးရချင်းလဲရှင်ကဲမန့်ပေးခဲ့ဦးနော်မမတို့လူချင်းတာရချင်းတာလေးရှင်လဲပြောခဲ့ပါရှိတာလေးတွေဆိုတော့ပြပေးမယ်နော်မမတို့နီလာလေးတွေကပြခိုင်းနေတာနော်ခဏလေးနော်မထိုင်နီလာလေးတဲကပြခိုင်းနေတာပြပေးမယ်နော်နီလာလေးတဲကတော့ဆွဲတီးရှိမယ်မမရေနီလာဆွဲတီးလေးရှိမယ်တူလေးကတော့မိုးကုန်းနီလာတဘာဝအတွင်းထက်စစ်စစ်ကလေးနော်မိုးကုန်းနီလာတဘာဝအတွင်းထက်စစ်စစ်ကလေးပါရှင်ဒါလေးကကြိုက်တယ်ဆိုရင်5,000နဲ့ပဲယူပါ925ထဲလေးနဲ့မမတို့လုံးဝပြခဲကတိပါရေရှင်ပြခဲနေတာပဲကတိပါရေလေးနော်ဒါလေးကကြိုက်တယ်ဆိုရင်5,000လေးပါပဲရှင်မမတို့ရေယူ5,000နဲ့ပဲယူပါ5ပါ5,000ယူ5,000ရှင်မိုးကုန်းနီလာတဘာဝအတွင်းထက်စစ်စစ်နော်မိုးကုန်းနီလာတဘာဝအတွင်းထက်စစ်စစ်လေးကတော့5,000နဲ့ပဲယူပါ925ထဲဖြစ်တဲ့တမားတို့ရေ925ထဲလေးနဲ့ခတ်ထားပေးပါတယ်နီလာလေးပါရှင်နီလာကလေးပါနော်နီလာလေးကိုမှဆွဲဒီကလေးပါမကြည့်လာပဲရောလကားနေရောဒါလေးကြိုက်တယ်ဆိုရင်5,000လေးနဲ့ယူနော်ယူ5,000လေးပဲရှင်ကိုမတို့ရေဒီမှာပြာခဲနေတယ်လေ5,000ပြာခဲနေတာလေးကို5,000လေးပါနီလာဆွဲတီးလေးအော်ဒီတူရောင်လေးပြခိုင်းညာနော်ဒီတူရောင်လေးကလေမမလိုင်းကခဏခဏကြာတဲ့ဒီလိုင်းလေးကလည်းမကောင်းကဲဒီမှာနော်မမမြင့်မော်ရတနာဒီဟာလေးမမဒါလေးကတော့3,000လေးပဲရှင်ဒါလေးကတော့3,000ပါ3,000နဲ့ပဲယူပါ3 ယူ3လေးပါနော်3,000ယူ3,000ဒါလေးကကြိုက်တယ်ဆိုလို့ရှိရင်2,000ခွဲဒါလေးကတော့3,000ကဲမမဖရားလေးကြိုက်မလဲနကတ်လေးကိုစင်ရံလေးအရန်လှတော်လေးအရန်လှတော်လေးစလင်းမလေးကိုနော်ဖန်သားမှန်သားလေးဝစ်စင်ရမယ်ရှင်ဖန်သားမှန်သားလေးဝစ်စင်ရပါမယ်ဒါလေးကတော့အသေးလေးက2,000ခွဲအကြီးလေးကတော့3,000တော့မမတို့ရေဒီမှာပါမမမြင့်မို့ယရနာလေးအစင်ပြေမလားရှင်ဒါလေးကြိုက်လားမမရေဒါလေးကြိုက်လားကိုမပြောခဲ့ပေးပါဦးနော်ပြောလာပါအောင်ရှင်ပြောပေးလာပါအောင်နော်လမ်းလေးတွေမကောင်းဆိုတော့ညီမလေးစောင့်ပေးလိုက်မယ်ရှေ့မှာချထားပေးလိုက်မယ်နော်ရှေ့မှာချထားပေးမယ်နော်ကိုမတို့ဒီရက်တူရောင်ဆွဲဒီအလယ်မှာကတူရောင်ဆွဲဒီဘေးမှာကစပင်နယ်ထည့်ထားပေးတယ်စပင်နယ်ရောကြောက်ရောင်ဆုံးပေါ့စပင်နယ်လေးရယ်ခရမ်းဆွဲလေးရယ်ဒါရင်လို့ဆွဲစီတူဝေးတော့လုံးဝအခြေဒီဇိုင်းလုံးဝအခြေဒီဇိုင်းဒါလေးဘလောက်ရောင်းပေးမလဲမောင်လေးရေအဲ1,800တော့လောက်နဲ့ဒါလေးကလေတန်တန်လေးရောင်းပေးလိုက်လေတူလေးကတော့ယူရီးယားထည့်ဒူးကလာလေးနဲ့မတို့ရန်လာတော့ယူရီးယားဖရိန်လေးနဲ့ပါဒါလေးကလေတန်တန်လေးဆပ်ပရိုက်လေးချလိုက်တော့လည်းနဲ့ဆပ်ပရိုက်လေး1,000လောက်နဲ့ပဲရောင်းပေးလိုက်တော့ဒါလေး1,000လောက်နဲ့ပဲရောင်းပေးလိုက်တော့ယူ1,000မတို့ရေရတယ်ချလိုက်တော့ဆပ်ပရိုက်လေးထူးချော်သေးနဲ့လုံလိုက်တော့တွားဒါလေးကြိုက်တဲ့ဆိုရင် 1,000 နဲ့ပဲယူပါမမတို့ရေယူ1,000လေးပဲရှင်းရှင်းယူ10ပါနော် 1,000 နဲ့ပဲယူပါယူရီးယားဖရိန်ထည့်လေးနဲ့ပါမမရေမမတီးနေနာလေးကြိုက်တဲ့ရှင်ဒါလေးကြိုက်တာရှင်ဒီလေးတီနေ
န္ဒာအေးပြောတာမတိနန္ဒာအေးဒါလေးကြိုက်လားဒါလေးကတော့8000နဲ့ပဲနော်ကိုမရေ8000နဲ့ပဲယူပါတူရောင်ကြောက်လေးရှိပေးမှာကစပင်နယ်လေးတွေလည်းပါမယ်စပင်နယ်ရောင်စုံလေးပါမယ်ခရမ်းဆွဲလေးနဲ့ပေါ့တူကအဲ့လိုမျိုးလေးထည့်ထားပေးပါလေရှင်အရမ်းမိုက်တဲ့ဒီဇိုင်းကြီးကတော့တူကတော့ဒူးကွေးသုံးလေးရင်တိုးဆွဲသီးဒူးကွေးသုံးလို့ရတယ်ဒီကခေါက်တန်လေးကလည်းခေါက်သိမ်းထားလို့ရတယ်နော်ဆွဲသီးလောက်ထားမယ်ဆိုလို့ရှင်လေလေဒါလေးကတော့ကြိုက်နေတက်တက်ဆိုလို့ရှိရင်မမတို့ရေတသိန်းနဲ့ sorry 8000နဲ့ပဲယူပါနော်ယူ8000လေးပဲရှိရင်တို့လောရတယ်ဟုတ်တယ်ဒီလေးဝင်းမူဒါလေးကရင်တို့လုံးဝအခြေကြီးဒီလေးလုံးဝအခြေကြီးပါရှင်ဒါလေးကတော့8000နဲ့ပဲယူပါရှင်ဒါလေးကတော့8000တော့သူကရင်တို့ဆွဲစီ2way 3လေးရှင်ဒီလေးရေနှစ်မျိုးသုံးလို့ရရင်ဒီဇိုင်းရလေလုံးဝခါခါကြီးဒူကာလာလေးနဲ့နော်ဒူကာလာလေးနဲ့တော်တော်လေးကိုလှပါတယ်ရှင်ဒါလေးကကြိုက်တယ်ဆိုလို့ရှိရင် 8000 လေးနဲ့ပဲယူပါနော်ယူ8000လေးပါပဲရှင်ရှစ်ယူယူရှစ်ပါ8000ယူယူ8000လေးနော်ဟူမဲတော့ဟုတ်ကဲ့ရှင်ဒီလေးဝင်းမူယရနာယနေ့တို့ကောင်းချင်းများတက်ဆောင်လာပါစေရှင်ယရနာရှိရယရနာဆိုယရနာလေးအများချင်းရောက်လာပါစေလို့ညီမလေးကဆုမကတောင်းပေးပါတယ်ရှင်အမောက်စာလေးရေးပေးပါဦးခဏရေးပြန်သူကဘယ်ရောက်သွားလဲသူမအားသေးသူလည်းဘာမှမလုပ်ရသေးမနေ့ညညရေးသုံးလခွေးပြီးလည်းရအောင်အမောက်ကအဲညနေလိုက်ရတိုင်းမကောင်းလို့လည်းမကြည်လိုက်ရဘူးတဲ့နီလာလေး8000ယူရွှေရွှေဒီအော် 8000 လေးကမရှိတော့ဘူးလောပန်းစီလောပန်းစီကမရှိတော့ဘူးနော်လောပန်းစီကလည်းမရှိတော့ဘူးရှင်သူလေးကလေဟိုဟာတခုတည်းရှိတော့တာနော်အဲ့ဒါကလေတီလီဝင်းမူယူသွားပြီတီလီဝင်းမူယူသွားပြီရှင်အဲ့ဒါလေးကမရှိတော့လို့ပါအဲ့ဒါလေးကမရှိတော့လို့ပါရလာရေးခွေးရလာအဲ့ဒါလေးကမရှိတော့လို့နော်ဒါလေးကတော့ဒါလေးကလည်းရင်လို့ဆွဲတီလေးပဲလားဒါလေးဘယ်တော့လဲမောင်လေးရဲ့တသိန်းတော့နဲ့ဒါလေးကသိန်းအောင်ပဲကတဲ့ချိန်ကတူအောင်တော့ရှိမယ်နော်12ကလလောက်တော့ပါမယ်နော်12ကလလောက်ပါပါမယ်ဒါလေးတတန်လေးရောက်မှလည်း925ငွေရောင်ထဲတွေကပြတ်ပေးပါလေ925ငွေရောင်ထဲတွေကဟုတ်ကဲ့ရှင်မမ925ထဲငွေရောင်တွေကဘာလေးလိုချင်တာလဲမမရေမတော်ကင်းတယ်ဗျာလေးရှူချင်တာလဲမမဗျာလေးလိုချင်တာလဲရှင်လိုချင်တာလေးပြောနော်လိုချင်တာလေးပြောပါဒါလေးကလေမောင်လေးတတန်လေးချပေးငါတောင်ဟမ်ငါတောင်6000မလုံးနဲ့5000နဲ့ရောင်းပေး5000ယူ5000လေး5ယူယူ5ကဲဒါလေးကြိုက်တယ်ဆိုရင်5000နဲ့ပဲယူပါအင်းဆိုရတောင်းလိုက်ဒါလေးကတော့5000လေးနဲ့ပဲယူပါတော့ရင်တို့ဆွဲဒီခရမ်းဆွဲလေးရှင်ခရမ်းဆွဲလေးကိုရင်တို့ဆွဲဒီ2way 3လေးပါရင်တို့ဆွဲဒီ2way 3လေးတော့မမတို့ရေအရန်လာတော့လေးဒါလေးကတင်းတင်းတက်တက်ဆိုလို့ရှိရင်5000နဲ့ပဲယူပါရှင်5ယူယူ5တော့5000ယူယူ5000ငွေရောင်းရောင်းဆိုလောကကလောကပြပေးပါအဲမမပြပေးတယ်မမရေအဲ့ဒါလေးကယူတောင်းယူသွားပြီရောအဲ့ဒါလေယူတာယူသွားပြီမမကြီးမမကလေဘာမှပြောမလားလို့ညီမလေးကရောင်းပလိုက်ပြီရောအဲ့အားလေးပြေးပါအောင်လားအမဒီနနာအေးဒီလိုလေးရှင်းဒါလေးကလေဒီလေးဝင်းမှုယူသွားရင်ညီမလေးပြပေးနေသေးတယ်မမကဘာအကြောင်းမှမပြောလားလို့ညီမလေးကရောင်းလိုက်တာရောဒီမှာမမဒါလေးက8000နဲ့ပဲရောင်းလိုက်တာရှင်းနားကြည့်ရောင်းကောင်းပါစေညီမလေးဟုတ်ကဲ့ရှင်မမဦးမပေးတဲ့ဆုနဲ့ပြေးပြစေရှိတာလေးတွေပြပေးပါစိုက်ကဲယူဟုတ်ကဲ့ရှင်ရှိတာလေးပြပေးမယ်နော်ရှိတာလေးပြပေးပါမယ်မနီမနော်ဒီလိုလေးရှင်းဒါလေးက8000တော့သူကတော့ရင်နိုးဆွဲကြီး2 way 3လေးဒါလေး8000နဲ့ရောင်းလိုက်တယ်နော်မမကြီးပြပေးတယ်ကိုမကိုမဘာမှမပြောလို့အဲ့ဒါခိုင်းနာမည်နဲ့ဖြတ်ထားတယ်တော့ဘယ်သူဟာလဲဒီမကြီးမသိမှာဒါလေးကတော့5000ခရမ်းဆွဲလေးနော်ခရမ်းဆွဲကူရှင်လေးခရမ်းဆွဲကူရှင်လေး5000နဲ့ပဲယူပါ5ယူယူ5ပါ5000ယူယူ5000ရှင်အောက်ကအသေးလေးညီမရဲ့ဟမ်အောက်ကသေးလေးဆိုဒေါင်းလေးကိုပြောရထင်တယ်နော်ဒီဒေါင်းလေးကိုပြောလားမသိဘူးဒေါင်းလေးကသူ့ရောင်လေးနဲ့ပဲပါနော်သူ့ရောင်ထက်ထားတဲ့ဟာလေးဆိုဒေါင်းလေးထင်တယ်လှလိုက်တာဟုတ်ကဲ့ရှင်မမကြီးကျေးဇူးတင်ပါတယ်နော်မမလွမ်းပုံကဲဒါလေးကကြက်ကြက်တည်းဆိုရင်5000တော့5000မကြားရင်ကြော်ပေးလိုက်မယ်ရင်လို့ဆွဲစီ2 way 3လေးပဲဒီဒေါင်းလေးလားမသိဘူးနော်မမဒီသူ့ရောင်ထက်ထားတာဆိုဒါလေးတစ်ခုပဲရှိမှာတော့အော်ကြောက်ရောင်ဆိုလည်းကသူ့ရောင်ဆိုဒါလေးဖြစ်မလားမသိပါဘူးဒီဟာလေးကလေမမသူရောင်မဟုတ်ဘူးနော်သူကအလယ်မှာက open ဘေးကတဲ့ဖြစ်မယ်ဒါဖြစ်မယ်မမဒါလေးကလေ open ထည့်ထားပေးတာမမသူရောင်မဟုတ်ဘူးရှင် open လေးပါပြောင်ကောင်းစင်းလေးရဲ့ခါနဲ့ပန်းခရမ်းပေါ့နော်ခါနဲ့ပန်းခရမ်းရဲ့ခရမ်းဆွဲလေးရဲ့အဲ့လိုလေးထည့်ထားပေးရပါတယ်ရှင်မမရေဒီမှာကြောက်ရောင်စုံလေးပါကြောက်ရောင်စုံလေးပါရှင်အာယူရီးယားဖရိန်ထည့်လေးနဲ့နော်ယူရီးယားဖရိန်နဲ့ဒါလေးကဘယ်လောက်ရောင်းမလဲ5000တန်လေးရောင်းပေးလိုက်မယ်လုံးချောပေးကတဲ့လုံးချောပေးကတဲ့ဟုတ်တယ်ဒါဟုတ်တယ်ဒီဟာလေးဟုတ်တယ်လုံချောလေးနဲ့အေးပါကွယ်
လုံချောလေးနဲ့ဒီဟာလေးဖြစ်မယ်မမလုံချောလေးဆိုဒီဟာလေးဟုတ်တယ်သူတည်းအိုပဲရဲကြောက်လေးနော်အလဲတိုင်းကအိုပဲရဲကြောက်လေးဒါလေးကကြိုက်တယ်ဆိုရင်မမတို့ရေ3000နဲ့ပဲယူပါရှင်ယူ3000လဲအကောင်လာတယ်ဟုတ်တယ်ကိုမယန်လာတော်လေးတွေနော်ကဲဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင်3000လေးနဲ့ပဲယူပါနော်ရှော့သေးလေးနဲ့ရောင်းပေးမယ်မမတို့ရေဒါလေးကလေဈေးဥပေါင်းလေးမင်္ဂလာဖြစ်အောင်လို့နော်မင်္ဂလာဖြစ်အောင်လို့ဒါလေးက3000ခွဲရဲမှာရောင်းတဲ့ပစ္စည်းလို့3000နဲ့ပဲရောင်းပေးမယ်ရှင်ဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင်3000လေးနဲ့ပဲယူပါနော်3ယူ3လေးပါမမရေခါနဲ့ကိုမလေးဒီမှာပန်းခရမ်းလေးထပ်ထားပေးရနော်မမတို့ရေခါနဲ့ပန်းခရမ်းလေးရှင်ခါနဲ့ပန်းခရမ်းလေးပါဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင်3ယူ3ပါ3000อยู่ๆ3000เนาะ3000อยู่ๆ3000เลยပဲရှင်မမတို့ရေဒါလေးကကြိတ်နှစ်တက်တက်ဆိုလို့ရှင်ရင်3000လေးနဲ့ပဲယူပါရှင်မမတို့ရေ3อยู่ๆ3လေးပါအော်အဲ့ဒါအစ်စမေကိုပေးရမှာယခုလုံးကအေးအစ်စမေရှင်ရှင်ထိုးလေးတန်ဘယ်သူလဲအမမအမမဒါမမကိုလေမမမနီချင်ဟမ်အဲ့ယူထားလိုက်တော့ရထည့်ထားလိုက်အေးဒါလေးကတော့3000လေးနဲ့နော်မတ်တီနန္နာဟောပါဦးတီနန္နာအေးတီနန္နာအေးမတ်တီနန္နာအေးအဲ့ဒါတီလေးနန္နာပဲခေါ်နေတာဆလင်းပါလေးဘလောက်လဲជីជីအေးဟိုပါလေးလာတော့အာနှစ်ပိန်းခွဲတမိជីជីရေရောကြောင်လေးရပဲနေတယ်ငါជីជីလေးရေဘလို့ဒီတောင်းမြက်လိုက်တာလို့အဲ့လေခုလေးပြလိုက်နော်လဲပြမယ်ဒါကြောင်လေးပြလိုက်ဒါလေးဘလောက်လဲជីជីသူကလေကြောက်ရောင်ဆုံးဟောပါဦးပြောတော့မယ်ဆလင်းဝါလေးကိုလေရွှေရင်းဝါရေလေးနဲ့ရှင်ရွှေရင်းဝါရေကိုယိုးတရားဖရိတ်လေးနဲ့ပါကြောက်အသားပေးလေးဒါလေးကကြည့်1 2 3 4 5 6 9 10 point 10 point ပါမယ်10 point ပါမယ်ဒါလေးတက်တက်လေးချလိုက်တော့4000ရမလားကြည့်4000ယိုးတရားထည့်လေးနဲ့လေကြည့်ရလဲရောင်းပေးလိုက်ပါ10 point နဲ့ပါတော့ကြည့်ကြည့်အိုးဘာလို့မလုပ်ပါနဲ့ကြည့်လက်ကောက်တွေတောင်မှဒီလောက်ပဲရောင်းတာလေကြည့်ကြည့်ရဲ့လကောက်ကစနစ်ပွင့်တော့ပါလေជីជីရဲ့ဒါလေးက10ပွင့်နဲ့ပါလေဒါလေးကကြိုက်တယ်ဆိုလို့ရှိရင်4000နဲ့ပဲယူပါမမတို့ဆလင်းဝါလေးနော်ထူလေးကကြောက်ဒီမှာရွှေရင်းဝါရေကာလာဘက်ကိုသွားမယ်ရှင်ရွှေရင်းဝါကာလာဘက်ကိုသွားမယ်အရေးလေးပါဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင် 10000 နဲ့ပဲအော် sorry 4000နဲ့ပဲယူပါနော် 4000 ယူယူ4000ជីជីကပြော်တော့မှာပဲជីជីကပြော်တော့မှာဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင်4000လေးပဲနော်ယူ4000လေးပါလေယူယူလေးမမတို့ရေ4000နဲ့ပဲယူပါရှင်ဆက်လင်းပါလေးနော်4000ယူရတီလေးတက်တက်မှယူသွားရဟုတ်ကဲ့ရှင်တီလေးကျေးဇူးအများကြီးတင်ပါတယ်တီတီရေယနေ့တော့ပါပါစေရှင်ဒီတက်မကဖို့တဲ့ရဲလာလေးလည်းဝင်ရောက်လာပါစေရှင်မထိုင်ရောက်ညီမလေးဒါလေးအခုချိန်လောက်ပြီလားအဆုံးဆုံးကအဆုံးဆုံးပါဟုတ်တယ်ဟုတ်တယ်အော်အေးဆာဆာကနီလာလေးရောအမောင်လေးရေဟဲလောက်လိုက်တာလေးပြာခဲကြောက်သားပေးတဲ့တဝင်းမလောက်လဲမလဲတန်တန်လေးချမလားတန်တလေး2000လိုက်ချလိုက်တော့2000 YouTube လေးနဲ့ပဲယူပါကဲမမတို့မိုးကုန်းနီလာလေးတော့ရရဆက်ဆက်လာ9 to 5ထဲလက်တိုင်းလေးတိုးချွန်ရအောင်မယ်ရှင်လက်တိုင်းလေးတိုးချွန်လိုက်ရအောင်မယ်ဒါလေးကကြိတ်နှစ်တက်တက်ဆိုလို့ရှင်ရင်2000နဲ့ပဲယူပါနော်တကွင်းကို2000လေးပဲမမတို့ရေ2 YouTube လှလိုက်တာလေဟုတ်ကဲ့ရှင်ဒီလေးကဲဒါလေးကြိတ်နှစ်တက်တက်ဆိုလို့ရှင်2000လေးနဲ့ပဲယူပါနော်ယူ2000လေးပဲရှင်2 YouTube ပါတကွင်းကို2000လေးနဲ့ပဲယူပါအောင်တော့မမတို့ယူ2000လေးပါပဲရှင်လက်တိုင်းလေးကတိုးချွန်ရပါမယ်မိုးကုန်းနီလာတဘာမှတွင်းနဲ့စစ်စစ်လေးကိုတွားတော့ဂဒီပါရေလေးတော့မမတို့ပြခဲနေတာလေးပဲပြခဲနေတယ်ဒါလေးကကြိုက်တယ်ဆိုလို့ရှင်ရင်2000တော့တကွင်းကိုမှ2000လေးပဲရှင်2 YouTube ပါ2 YouTube ပါနီလာတမအိတ်ပြောပိုင်းတာမျိုးမေ့တော့ဒါလေးကကြိုက်တယ်ဆိုလို့ရှင်2000လေးနဲ့ပဲယူပါတော့မမတို့မိုးကုန်းနီလာတဘာမှတွင်းနဲ့စစ်စစ်ကလေးရှင်မောကုံနီလာတဘာဝတွင်းတဆစ်စစ်ကလေးကတော့2000လေးပါပဲเนาะယူ2000လေးနဲ့ပဲယူပါရှင်မမတို့ရေဒီခရမ်းဆက်လင်းခရမ်းဆက်လေးဘယ်လောက်လဲမာကြီးဖွဲ့ဒါလေးတန်တန်လေးရောင်းဒါလေး2000ရောင်းပေး2000 YouTube 2000လည်းပဲယူပါမမတို့ရေဟုတ်လားရောင်းပေးလိုက်တော့ပြောပြသားလေးဖြစ်သွားလို့ပြောပြဆက်လေးနံပါတ်1ကဲဒါလေးက2000လေးရှင်2000လေးနဲ့ပဲယူပါကျူ2000လေးပဲနော်ကိုမတို့ရေမမလင်္ကာဟိုင်းမရှင်မမလင်္ကာမင်္ဂလာပါရှင်မမရေကဲဒါလေးကကြိုက်တယ်ဆိုလို့ရှင်2000လေးနဲ့ပဲယူပါနော် YouTube လေးပါတူလေးကကြောက်လေ hashtag ပုံစံလေး hashtag ပုံစံလေး2000တော့ YouTube လေးပါပဲရှင်အစ်စမေဒီမှာမုန်းနေလားယုံလေ YouTube တောင်းလေးအော်ခါနဲ့လေးရောရှိရလားခါနဲ့လေးမော်လေးချလိုက်တော့အတူတူလားအော်သူရောင်လေးကတာပလာလေးကဲမမတို့ဒီမှာသူရောင်ကတာပလာနော်တာပလာလေးနော်ဒါလေးရှင်နော်လောကကြီးကြီးပြပေးပါရှင်နော်လောကကြီးကြီးတဲ့ဟုတ်ကဲ့ရှင်ရှင်နော်လောကကြီးကြီးပြပေးမယ်ပြပေးမယ်နော်ရှင်နော်လောကကြီးကြီးလေးပြပေးပါမယ်ကဲဒီမှာသူရောင်လေးလည်းအတူတူရောင်လိုက်တော့2000ခါနဲ့လိမ်မော်လေးလည်း2000ခရမ်းစလေးလည်း2000ကဲမမတို့တိုင်းနှစ်တရာကိုယူလို့ရပါတယ်ရှင်ယူ2000လေးတွေနဲ့ပဲယူပါနော်2 YouTube ပါရိုရင်းယားဖရိန်ထဲလေးတွေနဲ့ပါရှင်ရိုရင်းယားဖရိန်ထဲလေးတွေနဲ့နော်မမတို့2000 2000 2000 2000 2000 2000ကိုမရ2000နဲ့ပဲယူပါ
တူးယူယူတူးသူလေးဆိုလို့ရှင်သူရောင်လေးကိုတာပလာသွေးထားတာမှာနော်တလင်းစိမ့်ပြရတယ်တလင်းစိမ့်မထိုက်ပါသေးလားတလင်းစိမ့်လေးဟုတ်ကဲ့ရှင်ဒီလေးပြပေးမယ်နော်ဒီလေး2000 2000 2000နဲ့ပဲယူပါရှင်တခုမှ2000တော့မမတော့အရန်တန်နေနော်တွင်းထက်စစ်စစ်လေးတွေပါတဘာမှတွင်းထက်စစ်စစ်လေးတွေ2000လေးပါပဲရှင်ယူ2000လေးနဲ့ပဲယူပါနော်တူးယူယူတူးလေးတွေပါမမတို့ရယူ2000နဲ့ယူပါရှင်ကတိလေးတလင်းစိမ့်လေးရတော့ဒီလိုလေးရှိမယ်ယုံကလေးနဲ့ဒါလေးမမထိုက်ဘယ်လောက်လဲတတောင်းခွဲလက်စွပ်လေးရတဲ့တတောင်းခွဲအဲ့လိုလေးရှိမယ်အော်ရွှေရောင်နဲ့ငွေရောင်ကြီးလားစမ်းကြည့်မဖြစ်နေအောင်တိလေးလက်စွပ်လေးကရွှေရောင်စွဲတီးလေးကငွေရောင်ကတခုမှတတောင်းခွဲပဲရှင်တလင်းစိမ့်လေးနော်ချက်စီတော်နီတလင်းစိမ့်လေးပါဒါလေးကကြိုက်တယ်ဆိုလို့ရှိရင်တသိန်းခွဲနဲ့ပဲယူပါရှင်ယူ15လေးနော်15ယူယူ15ပါရှင်တိလေးရေ wifi နဲ့ပဲယူပါတလင်းဆိုင်လေးပါရှင်အောက်ကပြရတယ်အောက်ကအောက်ကပြတလင်းအောက်မှာကချက်စီနဲ့ပတ်သက်တာရှိဘူးနော်တလင်းရဲ့တလင်းတင်မအောက်မှာကလေချက်စီတို့တင်ခင်းမထားအောင်နော်ဒီလေးဒါလေးကမြစိမ့်လေးဒါလေးတော့မမြင်အောင်အောက်မှာဝင်နေလို့ချက်စရာလေးတွေဟုတ်တယ်မမလင်ကချက်စရာလေးတွေကကိုမတိုက်တယ်ဆိုလဲအားပေးပါအောင်ရှင်ဒါလေးကကြောက်ရောင်စုံများစိမ့်လေးနဲ့ဒီလေးတင်မအောင်မှာကရှိဘူးနော်ဒီလေးအောင်မှာချက်စီတော့ခင်းထားဦးဒီလေးရေဖရနဲ့မားနေရလဲမသိဘူးနော်ဖုန်းထဲကနေဆိုတော့လေနော်ကိုမမတို့ကိုတီလီတို့ဒီဒါလေးတာတခုမှတသားငွဲလေးပဲနော်မမတို့ချက်စီတော်ဒီတလင်းစိမ့်လေးပါမမတို့ရေဒါလေးကတော့1ဖိုင်လေးနဲ့ပဲယူပါတခုမှတသားငွဲလေးပဲရှင်း15ယူယူ15ပါ15ယူယူ15နော်မမတို့ဒါလေးကတိုက်နေတက်တယ်ဆိုလို့ရှိရင်တသားငွေလေးနဲ့ပဲယူပါရှင်ရင်တို့ဆွဲသည့်အကိတ်ထရပြပေးမယ်ကိုမတို့ရင်တို့ဆွဲသည့်အကိတ်ထဒီခရံဆွဲလေးကတော့9000နဲ့ပဲယူပါနော်ရင်တို့ဆွဲသည့်2way 3လေးရှင်ရင်တို့ဆွဲသည့်2way 3လေးပါဒါလေးကတော့ငါဘေးခတဲ့ဘေးခဆိုတော့ဘယ်လိုပါလဲဘေးခဆိုဒီအစိမ့်ပေါ်နေတာလေးလားမသိဘူးဒီလေးဒီအစိမ့်လေးပေါ်နေတာလားမသိဘူးဒါလေးကဒီလေးရေမြာစိမ့်လေးနော်ဒီလေးတမောဒါလေးကညာစင်းကိုငွေတယ်ဟမ်းမိတ်တယ်အလယ်မှာကဆလင်းဝါလေးနဲ့ငွေချိုးလေးဟုတ်ဘူးဒီလေးအဲ့ဒါတိတိမြင်ရအောင်ငွေချိုးလေးနဲ့ဒါလေးကတော့လေဒီလေးညာစင်းလေးနော်ညာစင်းလေးရှင်မိုးကုံးမြတိုင်အောက်ဆိုင်ကလေးပါမိုးကုံးမြတိုင်အောက်ဆိုင်ကလေးပါနော်ဒီလေးရေဒါလေးကငွေရဟမ်းမိတ်ထဲလေးနဲ့ဒီကကျိုးလေးကလည်းငွေချိုးလေးပဲမှရွှေချိုးလေးတိုင်းပဲဝရမယ်။သူလေးကတော့တစ်ဆက်စာလုံးဒီကကျိုးလေးရထဲလေးရောမှလေး3သိန်းခွဲပဲရှင်။ခုနာချတာဆိုဘယ်ရချ။ပြီးတော့ညာသိန်းလမ်းသိ။ဖြစ်နိုင်။အာမရလည်းမသိဘူး။ညာလေးလေးမထားရည်ချက်စီလေးပဲရှိရတာ။ဒါလေးဟုတ်ဘူးအဲ့ဒါမဟုတ်ဘူးလို့ပြောနေတာဒီလေးက။အော်ဒါလေးချလိုက်တာထင်တယ်။ဒီအလေးဖြစ်မယ်ဒီကြောက်ရောင်ဆောင်လေးဖြစ်မယ်ဒီလေးရေခုနကဒါလေးကောက်ပြီးချလိုက်သေးလေဒီလေးသူလေးကလေပြောင်ကောင်းစိမ့်လေးရေခါနဲ့ဟာခါနဲ့ပန်းခရံလေးရေခရံဆွဲရေအလေမာကညာစိမ့်လေးရေချထားပေးတယ်ဒါလေးကလေဒါလေးကတန်လေးရောင်းပေးလိုက်တွန်းတပွင့်ကိုတကရဆိုင်လေးတွေ1 2 3 4 5 6 9 10ပွင့်10ကရပါမယ်နော်သူက10ကရပါပါမယ်10ကရကြောက်ရောင်ဆောင်ဆွဲဒီလေးကြောက်ရောင်ဆောင်ဆွဲဒီလေးကိုဒါက10ကရတန်လေးရောင်းပြရိုရီယာဖရိန်တွေနဲ့ဒါလေးကလေ4000လောက်ရောင်းပေးမလား4000 U4 ကဲမမတို့ဒါလေးကကြိတ်နှစ်တက်တယ်ဆိုလို့ရှိရင်4000နဲ့ပဲယူပါရှင်ကြောက်ရောင်ဆုံးဆွဲတီးလေးနော်ယိုရီယာထည့်လေးနဲ့မမတို့နောက်တစ်ခုတဲ့နောက်တစ်ခုဆိုတော့ဒါလားမသိဘူးကဲဒီလေးသမီးတော့ပြန်တော့ပြပေးလိုက်မယ်ပြန်ပြပေးလိုက်အဲ့ဒီအေးပြန်တော့ပြပေးလိုက်မယ်နော်ဒီလေးကြိတ်ရဲကြိတ်တော့လည်းမတ်ပေါ့ကဲဘယ်သူကြိတ်ရဲကြိတ်တဲ့သူယူလို့ရတယ်ဒါလေးကကြိတ်နှစ်တက်တယ်ဆို4000နဲ့ပဲယူပါရှင်မမတို့ကြောက်ရောင်ဆုံးဆွဲတီးလေးပါကြောက်ရောင်ဆုံးဆွဲသည့်ယူရီးယားဖရိန်နဲ့လေးနဲ့နော်သူကတော့ရွှေရောင်လေးနဲ့မတွေယူရီးယားထည့်လေးကရေစိုးခံချွေးစိုးခံတန်းတန်းခံပါတယ်ကဲပိုးချိုးလေးနဲ့တစ်ခါလေးပါပီးသားလေးလည်းကတင်းတက်တက်ဆိုလို့ရှိရင်သူလေးကတော့4000နဲ့ပဲယူပါရှင်4ယူယူ4ပါ4000ယူယူ4000 4000ယူယူ4000ရှင်မမတွေလည်းကကြိုက်တယ်ဆိုလို့ရှိရင်4000နဲ့ပဲယူပါရှင်ယူ4000လေးပဲနော်ရောင်ဆုံးဆွဲသည့်လေးကြောက်ရောင်ဆုံးဆွဲသည့်လေးကတော့4000ပါပဲရှင်မမတွေ4000နဲ့ပဲယူပါနော်အစိမ့်ခုနကဟာပြဆိုတာဖြစ်မယ်ဒီဟာလေးမြစိမ့်သူလေးကတော့မြစိမ့်ကိုလွတ်တော်ပုံစံเนาะလွတ်တော်ဆိုတာတော့ဘယ်တော့မှမယူတဲ့ဒီဇိုင်းတော့မမတို့ရေဒီမှာလွတ်တော်ဆွဲသေးလေးဒါလေးကကြိုက်တဲ့ဆိုမမရေတသိန်းနဲ့ပဲယူပါရှင်ယူတသိန်းလေးပါမနော်မိုးကုံမြတိုင်အောင်ဆိုင်ကြောက်သားလေးကိုလုံးဝပွင့်ဆူတာလေးတွေလုံးဝရေချင်းမဲချင်းမရှိပါဘူးရှင်ရေချင်းမဲချင်းမရှိပါဘူးเนาะမြစိမ့်လေးပါမိုးကုံမြတိုင်အောင်ဆိုင်ပါရှင်မိုးကုံမြတိုင်အောင်ဆိုင်ပါယူရီးယားဖရိန်ထဲလေးနဲ့เนาะမမတို့ရေယူရီးယားဖရိန်ထဲလေးနဲ့ပါဒါလေးကကြိုက်တဲ့ဆိုလို့ရှိရင်တသိန်းနဲ့ပဲယူပါเนาะယူတသိန်းလေးပဲရှင်1 U U 1เนาะ
ဝမ်ယူယူဝမ်လေးပါမမတို့ရေဒါလေးကတော့ယူဝမ်သိမ့်နဲ့ပဲယူပါယိုရီယားထည့်လေးနဲ့လှတော်လေးမမတို့ရေအများသိမ့်နဲ့ယူဝမ်နဲ့မမမင်းနဲ့ယူသားရေဟုတ်ကဲ့ရှင်မမမင်းရယ်ကျေးဇူးများတင်ပါတယ်နော်မမရေယနာရီတို့ပါပါပါစေရှင်ဒီတမကဖို့တဲ့ယနာရီလည်းဝင်ရလိုက်ပါစေမတူယူသားလဲအော်မဆီယနာကလည်းယူဒါလေးလည်းရှိသေးတယ်ကဲနှစ်ယောက်လုံးရမယ်နှစ်ယောက်လုံးရမယ်ရှင်နှစ်ယောက်လုံးရမယ်နော်ကဲနှစ်ယောက်လုံးရပါမယ်ကျေးဇူးအများကြီးတမတော်မဆီယန်နိုင်ကလူဟောင်းလားလူတစ်လားသူညီမလေးကိုလူတစ်လေးဆိုတော့လေမစင်ညာမလာပေးကြအောင်တော့မမတို့ရေဒီဟာကလည်းယူတယ်ဒါကလည်းယူတယ်ဟုတ်လားအေးတပြေးခါလေးကလည်းယူထားအောင်နော်ပြီးဆိုပေးအေးဒီဟာလည်းဟုတ်โอเคဖရာတို့ကြွဒါလေးပလားလေမာကြီးဖွေဒါလေးကတသိန်းလေဒါလေးကတသိန်းရောင်းပေးမမတို့ဒီမှာတော့ခရမ်းဆွဲကိုလေတူကတပြက်ခိုင်လေးအရန်လာတော့ထက်ထဲလေးဒါလေးတနည်းတက်တက်ဆိုလို့ရှိရင်တော့လေဒါလေးကတော့လေမမတို့ရေတသိန်းနဲ့ပဲယူပါရှင်ယူတသိန်းလေးပဲတော့1ယူယူ1ယူ1သိန်းနဲ့ပဲယူပါမမတို့ရေတသိန်းယူယူတသိန်းလေးရှင်တသိန်းယူယူတသိန်းလေးပါဒါလေးကတသိန်းနဲ့ပဲယူပါနော်တပွင့်ငိုသူလေးတွေကနှစ်ကရက်ဆိုင်လေးတွေမမတို့ရေနှစ်ကရက်ဆိုင်လေးတော့အရန်လာတော့ဒီဇိုင်းလေးမောင်းထက်ထဲဝါးဝါးရေးဝေးရမယ်ရှင်ထက်ထဲဝါးဝါးရေးဝေးရပါမယ်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်တော့လေဒါလေးကတော့တသိန်းနဲ့ပဲယူပါနော်ယူတသိန်းလေးပဲရှင်1 you you 1မမတို့ရေ you 1သိန်းလေးပဲတော့တသိန်းနဲ့ပဲယူပါမမတို့ရေတသိန်းယူယူတသိန်းရှင်ဒါလေးချင်းချင်းတက်တက်ဆိုလို့ရှင် CV ကြည့်ပေးအောင်ကလေးတော့ဟုတ်ကဲ့မမ CV ကြည့်ပေးမယ်ရှင်မမလေး CV ဝင်ပေးပါအောင်ကဲဒါလေးကတော့ခရမ်းဆွဲလေးတော့အရန်လာတာမမတို့ရေတထဲဝဝကြီးနဲ့ဒီမှာဝေးရမှာရှင်ဒါလေးကချင်းချင်းတက်တက်ဆိုလို့ရှင်တသိန်းလေးနဲ့ပဲယူပါအောင်ရှင်မမတို့ရေ1 you you 1မှာ you 1သိန်းလေးနဲ့ပဲယူပါကဲရှင်မထောင်ထားလိုက်မယ်ကိုမတို့ကြိုက်တယ်ဆိုလဲကြည့်ကြတာပေါ့နော်ဒီမြဆိုင်လေးကပယ်လေးပြပေးမယ်မိုးကုံးများတာအောင်ဆိုင်ကပယ်လေးဘလောက်လဲជីကြီးရေကပယ်လေးက3000 3000နဲ့လုံးမယ်ဒါလေးကလက်ကြောင်းဝင်းလေးက3000လေခုနကရောင်စုံဆိုဒါလားမသိဘူးခုနကရောင်စုံပေးဆိုဒီလေးသမီးပြတော့ပြပေးလိုက်မယ်အစုံပြပေးလိုက်မယ်နော်ဒီလေးဒီဟာလေးကလေဒီလေးပြောင်းကောင်းစင်းဒီပြောင်းကောင်းစင်းလေးရော1 2 3 4 5 6 9 10ပွင့်ပြောင်းကောင်းစင်းလေးဒါလေးကလည်းတန်တန်လေးရောင်းပေးလိုက်တော့ဒါလေးလေ4000ရောင်းပြတော့4000ကဲဒါလေးကြည့်တယ်ဆိုဒီလေးရေ4000နဲ့ပဲယူပါ तू ကပြောင်းကောင်းစိမ့်လေးအလယ်မှာကညာစိမ့်လေးထပ်ထားပေးပါတယ်ရှင်နေထွယ်ပိတ်တော့ပြောင်းကောင်းစိမ့်လေးတော့မမတို့ရေနေထွယ်ပိတ်တော့ပြောင်းကောင်းစိမ့်လေးပါဒါလေးကကြိတ်နှစ်တက်တယ်ဆိုလို့ရှိရင်4000လေးပဲတော့ယူ4နဲ့ပဲယူပါ4ယူယူ4 4000ယူယူ4000လေးရှင်4000ယူယူ4000လေးပါမမတို့ရေဒါလေးကကြိတ်နှစ်တက်တယ်ဆိုလို့ရှိရင်နှကက်ပြပေးပါဟုတ်ကဲ့ရှင်မမနှကက်လေးပြပေးမယ်နော်4000လေးနဲ့ပဲယူပါရှင်မမတို့ရေယူ4000လေးပါနော်ကောင်းလေးပေးလာစေဦးဖောက်ပေးမှာပါရောက်မှာလည်းပေးလေယူယူလေးပါ4000ယူယူလေး4000လေးတော့4000ကျရင်ယူပါကဲဒီရောင်စုံလေးကတလဲပြပေးတော့မယ်ဒီကြောင်ရောင်စုံဆွဲတီးလေးကအလဲမှာငါအတူငါဒါအာဖရိကမဟုတ်ဘူးတော့ဒါဝိုင်းတော့ချက်ချက်ပဲအာဖရိကမဟုတ်အရောင်ပါအထည်ရပါတယ်ဟုတ်တယ်မလားမလဲရတယ်နေ့တော့တယ်မအဲလုံချောအနီလေးတဲ့ဒီလေးလုံချောအနီလေးတဲ့ငါဒီလေးရတယ်ပြောချတယ်တော့ဒီထောင်းများလားမသိပါဘူးဒီလေးရဲ့ဒီထောင်းလေးလားဒီလေးရဲ့လုံသူကအာဖရိကလုံချောပါမယ်ခရမ်းဆွဲသူကတော့ဟိုလဲပြောင်းကောင်းစိမ့်ခါနဲ့ဘေးမှာကကြတော့သူကဟိုဟာလေးတွေသူရောင်လေးတွေထည့်ထားပြဒီလေးဒါလေးကကြိုက်တယ်ဆိုဒီလေးရေ9000နဲ့ပဲယူပါရှင်ယူ7လေးပါ7 you you 7တော့ရင်တို့ဆွဲတိလေးလည်းပြပေးအောင်မယ်တောင်းနေတဲ့လောပိုင်းကြီးနေတော့ကဲဖြည်းဖြည်းလေးပြောပေးတော့ဓာတ်နဲ့ဟုတ်တယ်ဒီလေးနောက်ဆုံးတော့ဓာတ်လေးဖြစ်သွားပြီကဲဒီလေးရေဒီမှာဒီလေးဓာတ်လေးက6-9000နဲ့ပဲယူပါတော့တတိရေတူတော့ရိုးရိုင်းထည့်လေးနဲ့ရှင်ပြောင်းကောင်းစိမ့်လေးပါမယ်ခရမ်းဆွဲပါမယ်ခါးနဲ့ပါမယ်ညဆွဲဟွာလေးပြောတော့မယ်အတူရောင်လေးပါမယ်ရှင်ဓာတ်လေးဆိုအာဖရိကပြည်များလေးကဲဒီရောင်စုံလေးကဒီလေး9000လေးပါပဲရှင်ရိုးရိုင်းထည့်လေးနဲ့တော့ရိုးရိုင်းပရိန်ကလေးနဲ့ပါ7 you you 79000ယူယူ9000ရှင်မမတို့ဒါလေးကကြိတ်နေတက်တက်ဆိုလို့ရှင်ဒီလေးဒါလေးကြိတ်တယ်ဆိုသမီးကို9000နဲ့ပဲယူပါနော်ယူ9000လေးပဲရှင်ခွန်ယူယူခွန်မဒေါအသေးကအနီနဲ့မရှိလားတဲ့ကြောက်က6ထားတယ်ဒီလေး6ကရဘူးဒီလေးမှာအာဖရိကတစ်ပွင့်နဲ့ဆိုတော့မလေးဒါလေးဆိုအနည်းဆုံးမှ2000ဝန်းမှရောင်းလို့ရပစ္စည်းလေးပါတယ်ဒီလေးသူကပြောင်းကောင်းစိမ့်လို့တော့မို့လို့နော်ဒီလေးကြိတ်တယ်ဆိုသမီးကိုယူပေးနော်တတိရေဒါလေးကတော့6000လေးပဲရှင်ဒါလေးတွေက6000လေးတွေပါပဲနော်ဒီလေးသမီးကိုစိုက်ရလိမ့်မယ်နော်ဒီလေးပါလေမမမင်းတွေကဓာတ်အသေးအနီနဲ့မရှိလားကြောက်ကားလေမမရေခေါင်းအသေးအနီနဲ့ကလေဟွာလေမမဒီလိုလေးရှိရလေမမမင်းတွေဒီလိုလေးရှိရဒါလေးမကြိုက်ဘူးလားဒါလေးကလည်း9000ပဲမမမင်းတွေဒါလေးကလည်း9000ပဲမမဒီမှာသွားတော့ခါးနဲ့လေးဇီးရီကိုကြောက်သားလေးကိုပွင့်နေတာလေးပဲခါးနဲ့ဇီးရီလိုကြောက်သားပွင့်လေးမမထားကလေးခေါင်းကလေးဟိုလိုမျိုးလေး
ထောင်လေးကအရန်လာဟုတ်တယ်ဒီလေးထောင်လေးအရန်လာတော့လေးဒါလေးတိတ်တယ်ဆိုရင်မမမင်းနဲ့ဒီလိုလေးရတော့ခုနှစ်တောင်းနဲ့ပဲယူပါရှင်ပြန်ကောင်းသေးလေးရှိမယ်ပြန်ကောင်းသေးလေးတစ်ခုရှိမယ်ခွန်ယူတယ်ဟုတ်ကဲ့ရှင်ဒီလေးတင်မော်ကျေးဇူးတင်ပါတယ်နော်ဒီလေးရေဒီနေ့တို့ကောင်းကြီးများတဆောင်လာပါစေရှင်ယတနာရှိရယတနာစုယတနာတွေအများကြီးဝင်ရောက်လာပါစေလို့ညီမလေးဆုမကောင်းတောင်းပေးပါတယ်ရှင်ပလဲနက်ကရှိလားရှိတယ်မအန်ဒီလေးပလဲနက်ကလေးရှင်မူလေးပါလားကဲဒါလေးကမမမင်းရယ်ဒါလေးကြိုက်တယ်ဆိုခုနှစ်တောင်းနဲ့ပဲယူမမအမြပြန်ကောင်းသေးလေးလက်တစ်ခုရှိမယ်ပြန်ကောင်းသေးလေးလက်ခုနှစ်တောင်းပြန်ကောင်းသေးလေးလက်ခုနှစ်တောင်းခါနဲ့လေးရွှေရောင်ယူချင်တာတဲ့မမရွှေရောင်လိုချင်တာလားရွှေရောင်လိုချင်ရင်မမအထည်ချင်းပေးမယ်အေးရွှေရောင်ကထည်ချင်းပေးလို့များဦးခင်နဲ့မမငွေရောင်ပဲရှိရတော့မမငွေရောင်ကတော့အရောင်တော့တင်လို့ရတယ်ဒီမှာညာစိမ့်လေးလက်ရှိတယ်ကိုမတို့တစ်ခါလဲကြက်ရယူရအောင်ပြန်ကောင်းသေးလေးလက်ခုနှစ်တောင်းညာဟိုတောင်ကောင်းစင်းတောင်ကောင်းစင်းလဲ9တောင်ခါနဲ့ဇီးရီလေးလဲ9တောင်ညာစင်းလေးကတော့10တောင်ညာစင်းလေးကတော့10တောင်နဲ့ယူပါနော်မိုးကုန်းမြထိုင်အောင်ဆိုင်လေးကတော့10တောင်ပါတောင်ကောင်းစင်း9တောင်ခါနဲ့ဇီးရီ9တောင်ညာစင်းလေးက10တောင်သူလေးကတော့လေရိုးရရထဲလေးဒီနဲ့မမမင်းနဲ့ရွှေရောင်လေးကရှိဘူးတော့ကိုမမရေရွှေရောင်လေးကမရှိဘူးမမရေအနီကငွေရောင်နဲ့လိုက်တယ်ဒီလေးကဟုတ်တယ်ဒါလေးကလေသူကကြောက်သားလေးပေါ်ပေါ်လေးနဲ့ပေါ့နော်ကိုမမကရွှေရောင်ကြိုက်တာဆိုတော့မမရဲ့ရွှေရောင်လေးကတော့မရှိဘူးဖြစ်နေတယ်မမရဲ့အဲ့လိုလေးဖြစ်နေလို့နော်ကဲဘယ်သူလေးကြိုက်ကြိုက်ကြိုက်တဲ့သူယူလို့ရသေးရဲ့နော်ဘယ်သူကြိုက်ကြိုက်ကြိုက်တဲ့သူယူလို့ရပါတယ်ကဲဒါလေးကတော့တစ်စုံကို9,000 8,000လေးနဲ့လှတယ်တကယ်ကလေဒါလေးတော်တော်လေးလှတယ်ရှင်နှခိုင်းတော်မနှကလေးပြပေးလောက်မယ်ဟုတ်နီအနီခါနဲ့ထရားခါနဲ့ထရားလို့ရှင်းတာမမင်းနဲ့ကပလဲလေးတွေပါပြီမမနီလေးဒီမှာရှိရင်ဒါလေးတွေတစုံကို15နဲ့ပါကြောက်အတားပေးလေးတွေပါစင်ရံလေးနဲ့ရောကြောက်သားပေးနဲ့တစုံကို15နဲ့ပဲယူပါ15ရိုးယူ15 15ရိုးယူ15တဲ့ရွှေရောင်လေးနဲ့ကြောက်သားပေးလေးနဲ့ငွေရောင်လေးနဲ့ကြောက်သားပေးရှိတယ်အဲပလဲလေးကိုစင်ရံလေးနဲ့လည်းကြောက်သားပေးလေးငွေရောင်ရွှေရောင်တရံစီရှိရကဲမမတို့တစုံကမှတသန်းခွဲပဲရှင်ယူ15နဲ့ပဲယူပါရေချိုမှာမွေးတဲ့မွေးပလဲနော်ရေချိုပလဲမွေးပလဲနှက်ကလေးတွေရေချိုပလန်းမွေးပလန်းနှက်ကလေးတွေပါတစုံကို15လေးပါပဲရှင်မမတို့15ယူယူ15တတောင်းခွဲယူယူတတောင်းခွဲပါမမတို့925ထဲနောက်ပိတ်ကတော့ဖောက်ဆုပ်နဲ့လာမယ်နော်925ထဲဖြစ်တဲ့နောက်ပိတ်လေးကတော့ဖောက်ဆုပ်ကလေးနဲ့လာပါမယ်ရှင်ဒါလေးကကျိနေတက်တက်ဆိုလို့ရှိရင်တစုံကမှတတောင်းခွဲလေးနဲ့ပဲယူပါရေချိုမှာမွေးပဲမွေးရမွေးပလဲမမတို့ဥစ္စာမြဲပလဲဆောင်တော့ပလဲကြီးမှာလှလိုက်တယ်လေဖောက်ဖောက်ကြီးနေနော်မမတို့ဒီမှာအလုံးဖန်လေးအရန်လာတယ်အလုံးဖန်လေးအရန်လာပါတယ်ဒါလေးကတစုံကမှလေးတတောင်းခွဲလေးပဲရှင်မမတို့ရေ15ယူ15နော်15ယူယူ15ရှင်ဒါလေးကကျိနေတက်တယ်ဆိုလို့ရှိရင်တတောင်းခွဲလေးနဲ့ပဲယူပါမမတို့ရေယူ15လေးပါပဲရှင်ယူတတောင်းခွဲလေးနော်မမတို့ရေဒီမှာကျိတက်ဆိုမှန်ပြီနော်ယူ15လေးပါရေချိုမွေးတဲ့မွေးပလဲလေးပါရေချိုမှာမွေးတဲ့မွေးပလဲလေးရှင်ရေချိုပလဲမွေးပလဲမမတို့ရေရတနာ90ထဲမှာတပါးပါဝင်နေနော်မမတို့ဒီပလဲလေးကကျိတက်ဆိုလို့ရှိရင်ဒါလေးကတော့တတောင်းခွဲလေးပဲရှင်15လေးနဲ့ပဲယူပါဟိုလေခရီးဆွဲနှက်ကက်ကလေးပြပြတော့ဒီခရီးဆွဲနှက်ကက်လေးအောင်လေးဒါလေးပြလောက်လေအော်ဆလင်းဝါပြောတာပါဆလင်းဝါလေးကပြလောက်လေနင်ငါ့ကိုရွေးမယ်ဆိုတယ်အော်နိုင်ရန်ရှိရပါဘောအော်အေးဆလင်းဝါလေးကိုခရီးဆွဲလောက်အေးတရံ5000လောက်နဲ့တရံကို3000တစုံကို3000ကဲမမတို့ရေယူရီးယားဖရိန်လေးနဲ့လှလိုက်တာလေတစုံကို3နဲ့ပဲယူပါ3ယူယူ3ဟုတ်ကဲ့ជីជី3000နဲ့ပဲယူပါရှင်လားជីជីလား3000ယူယူ3000တော့3000ယူယူ3000လေးပါမမတို့ရေဆလင်းပါလေးနဲ့3000ခရမ်းဆက်လေးနဲ့3000သူကတော့လေပင်ကိုးကာလာလေးနဲ့ရှင်ကာလာလေးကတော့ပင်ကိုးကာလာလေးနဲ့လာပါမယ်ဒါလေးကကျိနေတက်တယ်ဆိုလို့ရှိရင်3000နဲ့ပဲယူပါတော့မမတို့ရေ2ပွင့်ကိုသူဆိုလို့ရှိရင်9ကရက်မှရှိမယ်နော်2ပွင့်ကို9ကရက်တင်မှရှိမယ်ရှင်မတို့ရေယူ3000လေးနဲ့ပဲယူပါ3ယူယူ3ရှင်3ယူယူ3လေးပါမမတို့ဆလင်းပါလေးနဲ့3000ခရမ်းဆက်လေးနဲ့3000ယူ3000နဲ့ပဲယူပါအောင်ရှင်ကလေးရတော့3000လေးပဲနော်မမတို့ရေ3000နဲ့ပဲယူပါအလေးရတဲ့ဆိုမမတို့3000လေးပဲနော်ယူ3000လေးပါဆလင်းပါလေးရောခရံသွဲလို့လှရတော့ဒါလေးတွေလေးမမတို့မှာတွဲလေးပုံစံကနှကွင်းကနောက်ကဒီလိုမျိုးလေးဒီလိုမျိုးလေးနော်နှကွင်းနှက်ကက်လေးပေါ့နော်တွဲနှကွင်းနှက်ကက်လေးသူလေးကတော့နှကွင်းနှက်ကက်ကလေးပါရှင်နှကွင်းနှက်ကက်ကလေးနော်3000လေးနဲ့ပဲယူပါတခုမှ3000လေးပဲရှင်ဒီကနေကြည့်ကြည့်ဒီစုံလေးပလာရောင်းပေးမလဲတူကညာစင်းလေးနဲ့ကပယ်လေးပေါ့နော်အเจ้าဝလေးနဲ့ကြည့်ကြည့်ဒါလေးကအလဲတက်တက်မှာပေါက်နေရောအင်းဒ
တော်လေးက3000ရောင်းပေးလိုက်လေကြည်ကြီးရဲ့အများသိလေး3000ကဲမိုးကုန်းများတန်အောင်စားလေး3000နဲ့ပဲယူပါဖာကြီးလေအော်ဆလေးဝဟန်ကျင်းလေးပြေပြန်ပြပေးမယ်ဆလေးဝဟန်ကျင်းလေးကတိုးပဲရှိရတီးလေးနဲ့လားအော်ဒီလေးတင်းတင်းမော်ဒီလေးသူပြန်ကြည့်ချင်တာတင်းနေပေးဝင်ပေးပေးမောဟာလေးကကြိုက်တယ်ဆိုလို့ရှိရင်မမတို့ရေးတယ်လေးတင်းတင်းတက်တက်ဆိုလို့ရှိရင်တကွင်းကို3000နဲ့ပဲယူပါနော်ညာစိမ့်လေးကိုမှ92ပါထက်လေးနဲ့ပါပါမယ်ကြောက်တာမပီလေးပေါ့နော်သူကကြောက်တာပီစိတ်မပါဘူးလေက3ယူယူ3လေးရှင်3000ယူယူ3000လေးနဲ့ပဲယူပါမိုးကုံများထိုင်အောင်ဆိုင်လေးမမတို့မိုးကုံများထိုင်အောင်ဆိုင်လေးရှင်ဒါလေး3000မမခွေမီးလေးဖွင့်ပေးပါလေးလေးလာနေဒါလေးကြိုက်တယ်ဆိုရင်3ယူယူ3လေးပဲနော်မမတို့3000နဲ့ပဲယူခုံမတင်နိုင်နေဒါလေးကိုခုံယူပြီးတော့ထောင်လေးပုံပို့ပေးပါလားအနီကလေးလေဟုတ်ကဲ့ရှင်မမထောင်လေးပုံပို့ပေးမယ်နော်ဒါလေး3နဲ့ယူပါမမတို့ရေအာထောင်ထောင်းမြပြန်ပြဟုတ်ကဲ့ရှင်တီလေးထောင်းမြလေးပြန်ပြပေးမယ်ရှင်တီလေးရေကဲဒါလေးကြက်တယ်ဆိုရင်မားရေ3000လေးပဲနော်သူက3ကရက်ဆိုင်လေးရှင်925ထက်လေးနဲ့ပါဒါလေးက3000လေးပါပဲနော်မမတို့ရေ3ယူယူ3လေးပါရှင်တီလေးဒီမှာဒါလေးရန်လာတယ်တီလေးတစ်တစ်မော်မြစိန်လေးကိုမှထောင်းလေးနဲ့ဒါလေးက3ဒါလေးက8000ရှင်တီလေးရေဒါလေးကတော့8000ပါ8000နဲ့ပဲယူပါနော်ယူ8000လေးပဲရှင်ကဲတီလေးဒီမှာသမီးကြောက်လဲထားပေးရနော်ဒီလေးဒီမှာဆလင်းဝါလေးကိုကြောက်လဲပေးရနော်ဒီမှာဆလင်းဝါလေးကြောက်လာကြောက်လဲထားပေးရနော်ဒီလေးတင်မော်ဒါလေးကတော့ဒီလေးယူတဲ့ဟာလေးနော်ဒါလေးဒီလေးယူထားတဲ့ဟာလေးရှင်ခင်ဗျဆလင်းဝါလေးကတော့ဒီလေးဒါလေးကြိုက်လားဒီလေးရေကျူကတော့မြာစိန်လေးတပွင့်ကိုတက်ကလဲဆိုင်လေးတွေပေါ့နော်တပွင့်ကိုတက်ကလဲဆိုင်လေးတွေအရန်နှာတော်လေးတွေပါရန်လာတော်လေးတွေပါရှင်15 8000လေးနဲ့ပဲယူပါနော်8000လေးပါပဲရှင်ယိုရီးယားထည့်လေးနဲ့ဒီလေးယိုရင်ယာဖိန်ထည့်လေးနဲ့ပါလုတ်တီလေးကကြည့်ရတာထောင်းလေးတွေကြိုက်တယ်ထင်တယ်နော်ကဲဒါလေးကရှစ်ယူယူရှစ်ပါမယ်နော်ကြိုက်တဲ့ဆိုတမီကိုမန်းခဲ့ပေးနော်ဒီလေးဒါလေးက8000လေးနဲ့ပဲယူပါရှင်ဟုတ်ခရမ်းဆွဲပြားကြီးပါလေဟောဒါလေးလားဒီခရမ်းဆွဲလေးရောဒါလေးကမမဖွေဒါလေး9000ရောင်းပေးလိုက်လေဟာမထိုက်ဒါလေးက7နဲ့ယူပါခရမ်းဆွဲလေးရယ်သူကကြောက်ပြောင်းကောင်းသိန်းလေးရယ်ဒီအလေထိုင်မှာခါးနဲ့လေးထည့်တာပြဒါလေးကတော့9000ယူ9000နဲ့ပဲယူပါနော်ခွန်မထားတီလေးခွန်ကမရဘူးတီလေးသူကလေပြောင်းကောင်းသိန်းနေမြသိန်းနေနဲ့ကလေမတူဘူးတီလေးပြောင်းကောင်းသိန်းလေးက9000ရောင်းနေသမီးကလေခါးနဲ့ရယ်ပြောင်းကောင်းသိန်း9000ရောင်းရယ်ဒီမြသိန်းကကြောက်တကရက်ကိုလေးဒါလေးတရားလေးပို့ဝယ်ရတာသူ့ဈေးထက်ကိုပို့ဝယ်ရလို့နော်တီလေးဈေးနှုန်းလေးကမတူလို့နော်တီလေးအဲ့ဒါကြောင့်လို့ပါရှင်ဆလင်းဝါနဲ့ဆွဲလေးပြန်ပြပါလေဟုတ်ကဲ့ရှင်ဆလင်းဝါနဲ့ဆလေးပြန်ပြပေးမယ်ကဲဒါလေးကြိုက်တယ်ဆိုရင်9000နဲ့ပဲယူပါနော်ဒါလေးကတော့ယူ9000ပါခါးနဲ့လေးကတပွင့်ပါမယ်ပြောင်းကောင်းသိန်းပါမယ်ခရမ်းဆွဲပါမယ်ရှင်ဒါလေးကြိုက်တယ်ဆိုရင်9000လေးပဲနော်7ယူ7 9000ယူ9000လေးပါထောင်းဆွဲဒီလေးကိုမတို့ရေထောင်းဆွဲဒီကြောက်ရောင်စုံလေးပေါ့နော်3ကာလာလေးပေါ့နော်3ကာလာဆလေး3000ပါပဲ9000လေးပါပဲနော်ဒါလေးပြဒီခရမ်းဆွဲနဲ့ဆလင်းဝါလက်ဆွတ်လေးကဘယ်လောက်လဲမမတဝင်းကို9000နဲ့လုံးနဲ့ဒါလေးကလေတန်တန်လေးပြန်ပြဒါလေးတဝင်းကို15လာတဝင်းကို1000ဝယ်ရိုးတရားထည့်လေးနဲ့ဆလင်းဝါလေးရမယ်ခရမ်းဆလေးလေးရမယ်နော်တခုကိုဒါလေးကကြိုက်တင်တက်တက်ဆိုလို့ရှိရင်9000နဲ့ပဲယူပါနော်ယူ7အာ1000ဝယ်1000ဝယ်ယူ15ပြောတာဒါလေးတရားတစ်စုံကို1000ဝယ်လေးပဲနော်အမောင်တွေဆလင်းဝါလေး1000ဝယ်ခရမ်းဆလေး1000ဝယ်တဝင်းကိုသူလေးဆို2ကရက်ဆိုင်လေးရိုးတရားထည့်နဲ့လာမယ်နော်ရိုးတရားဖရိန်ထည့်လေးနဲ့ပါရှင်တကွင်းကိုဒါလေးတွေက1000ခွဲလေးပါ U15 နဲ့ပဲယူပါနော်15ယူယူ15ရှင်15ယူယူ15ပါတကွင်းကို15နဲ့ပဲယူပါမမတို့ရေ15နှစ်ခုယူတယ်ဟုတ်ကဲ့ပါရှင်တလေးတမောကြီးကျေးဇူးတင်ပါတယ်နော်တလေးရေရနေတို့ပါပါပါစေရှင်ဒီတမကဖို့တဲ့ရနေတွေလည်းဝင်ရောက်လာပါစေရှင်နှုတ်တို့ဇေဦးဖောက်ပေးတော့မယ်မောင်လေးဒီကမဟုတ်ရလေးတခုပလာရောင်းပေးမယ်925ထဲအကိတ်လေးကုရှင်လေးတွေဒါလည်းတန်တန်လေးချက်တခု4000တကူလေးတောင်းရောက်ပြီကဲမမတို့ရေမဟုရလေးနော်အန်ဒီယကင်းဘေးရှင်းစေသောအဆောင်ကြောင့်အန်ဒီယကင်းဘေးရှင်းစေသောအဆောင်ကြောင့်လေးပါလားလေးကကျိနေတက်တက်ဆိုလို့ရှင်တကူမှာလေးတောင်းမျက်နှာပြင်လို့ရှင်းတန်းနေရလေးပဲမမတို့ရေမဟုရဆွဲတီးလေးတကူလေးတောင်းနဲ့ပဲယူပါ925ထဲနဲ့ခတ်ထားပေးရရှင်းကုရှင်ွက်လေးနော်ကုရှင်ွက်လေးတွေပါလားလေးကကြိုက်တယ်ဆိုလို့ရှင်ရင်နော်လေးလေးတောင်းတကူကိုလေးတောင်းတော့မမတို့ရေ4ယူယူ4လေးတောင်းယူယူလေးတောင်းလေးရှင်းလားလေးကကြိုက်တယ်ဆိုလို့ရှင်ရေလေးတောင်းလေးနဲ့ပဲယူပါမမတို့ရေမဟုရလေးနော်မဟုရကြောက်လေးပါရှင်မဟုရကြောက်လေးလေးတောင်းလေးပါပဲနော်ယူလေးတောင်းလေးနဲ့ပဲယူပါအောင်နော်မမတို့ရေလေးယူယူလေးနော်လေးတောင်းယူယူလေးတောင်းလေးရှင်မဟုရနော်မဟုရကြောက်လေးပါအန်နီရဲ့ကင်းဘေးရှင်းစေတော့အဆောင်ကြောင့်မမတို့ရေသူကတော့မဟုရလေးညနေပြေလေးကိုတန်းနေတာပဲနော်မမတို့ဒီမှာအ
အဆက်ရှိယူရဒီမြားသိလေးဟောကရှိတိလေးတင်မော်ကျေးဇူးတင်ပါတယ်ရှင်တိလေးရေရနဲ့တို့ကောင်းကြီးများနဲ့ဆောက်လာပါစေရှင်ယရနာရှိရယရနာစုယရနာရဲ့အများကြီးကိုရောက်လာပါစေလို့သမီးအဆုပ်ငေါတောင်းပေးပါတယ်ရှင်အဲ့ဒါလေးအဆက်โอเคပါနော်ကဲဒါလေးအဆက်ရှိယူလေးရလာပြီတင်တယ်နော်ကဲဒီမှာဟူရလေးမကြောက်ရင်ကြော်ပေးလိုက်မယ်နော်မဟူရလေး၈000ကလေးတကယ်တန်တယ်တော့ရှစ်မှာတစ်ခုချထားပေးလို့မတန်လို့ရောင်းပေးလောက်မယ်ကိုမမတို့ဒီအနှက်ကလေးကပြန်ပြခိုင်းနေတာနော်ဒီရဟာလေးကလေးဒါလေးကမမ3000ဒါလေးကတော့2000ခွန်းနော်မမမြင့်မို့ယရနာမမမြင့်မို့ယရနာညီမလေးကိုပြောခဲ့ပြောင်းရှင်ဒါလေးကတော့3000ဒါလေးကတော့ဒါလေးက3000ဒီဘက်ကအသေးလေးကတော့2000ခွန်းအဲ့ဒီမှာနော်ဒီဇိုင်းကတော့အတူတူပဲပုံစံတူတယ်ဒီမှာကြောက်ကလက်ချက်ရင်းကကွာတယ်ကြောက်ကလက်ချက်ရင်းကွာတယ်နော်ဒါလေးကတော့2000ပဲဒါလေးကတော့3000ကဲမမမြင့်မို့ယန္တနာဒါလေးကြိုက်လားရှင်ဒါလေးကြိုက်လားမမရေဒါလေးကြိုက်လားမမမြင့်မို့ယန္တနာရေမြရေလေးလားတယ်ဟုတ်တယ်ဒီလေးမြရေလေးလားတယ်ဒီလေးကဲဒါလေးကြိုက်တယ်ဆိုလို့ရှင်နှစ်ဆွဲပါတဲ့ဩနှစ်ဆွဲလားဒီမှာရှိရ3000ဝဲတန်လေးဒါလေးက5000ဒါလေးက3000ခွဲကဲမမကြိုက်ရကိုယူဒီဘက်ကဟာလေး92ဖတ်ထည့်လေးရော92ဖတ်ထည့်လဲ5000ပဲရောင်းပြတဲ့5000နဲ့နှစ်ဖက်ကနှစ်ခုကဒီဘက်ကိုပို့ပေးလိုက်မယ်ကဲဘလို့လေးကြိုက်မလဲမမတို့ရေဒါလေးကကြိုက်တဲ့ဆို5000သူကတော့ရွှေရင်းကကာလာလေးနဲ့နဆွဲကိုပြောတာဟုတ်ကဲ့တိလေးဒါလေးကတော့3ဒါလေးက5000တော့ तू က925ထည့်ပြတ်တဲ့5000 तू ကတော့ရိုးရဲလက်ပရိနဲ့အသေးလေးက5000ဒါလေးကတော့3000ခဲ့ကဲမမမြင့်မို့ဗျာလေးကြိုက်မလဲရှင်မမမြင့်မို့ဗျာလေးကြိုက်လေမမရေဒါလေးက3000ခွဲဒါလေးကတော့5000ဒီဘက်ကဟာလေးလည်း5000 तू က925ထည့်လေးနဲ့ကျန်တဲ့ဟာကရိုးရဲလက်ပရိထည့်လေးနဲ့ကျန်တဲ့ဟာလေးကရိုးရဲလက်ပရိထည့်လေးနဲ့ပါမမရေငါကရှော့အောင်နဲ့မမငါကရှော့လို့မရတော့ဘူးမမရေစိတ်ချပါမမရွယ်ကြည့်ပါနော်ညီမလေးတို့ပုံမှန်ဈေးပဲရှင်အလူတစ်ပဲနေနေလူဟောင်းနေနေညီမလေးတို့ကလေပုံမှန်ဈေးပဲရောင်းပြတာမမတို့မများစေရဘူးနော်ကိုယ်တိုင်ဝှစ်ချလို့ပဲဖြစ်ဖြစ်မမတို့ပြန်ရောင်းချင်တဲ့အတွက်ပဲဖြစ်ဖြစ်နော်ညီမလေးတို့ကအတင်ဈေးတော့အတင်ဆုံးလေးကိုဈေးဖြတ်ပေးထားပါတယ်ရှင်အ ਨੇ ဆုံးဈေးကိုဈေးဖြတ်ပေးထားပါနော်ဒါလေးကတော့5000ဒါလေးကတော့5000ဒါလေးကတော့3000ခွဲဘယ်လိုလေးကြိုက်မလဲမမကြီးကြိုက်နှစ်တရာကိုယူလို့ရတယ်နော်ဘသူပဲကြိုက်ကြိုက်ကြိုက်တဲ့သူယူလို့ရတယ်မမတို့ကြိုက်နှစ်တက်တဲ့သူယူပါဘသူလေးပဲကြိုက်ကြိုက်နော်ကြိုက်တဲ့သူယူလို့ရတယ်ရှင်မမတို့ရေကြိုက်နှစ်တက်တဲ့သူယူလို့ရပါတယ်ရှင်အပွင့်ယူဆိုတော့အော်ဒီအပွင့်လေးယူသားတာဆလင်းဝါ20အပွင့်လေးဟုတ်ကဲ့ရှင်မမရေအဆက်โอเคယူပေးပါအောင်နော်မမရေကျေးဇူးများတင်ပါတယ်ရှင်မမရေယနာရီတဝိုက်ပါပါစေရှင်ဒီတမကဖို့တဲ့ယနာရီလည်းဝင်ရောက်လာပါစေမမကလူတစ်လေးတော့မမမြင့်မို့ကလည်းလူတစ်လေးဆိုတော့ညီမလေးကိုပို့ရမယ့်လိပ်စာဖုန်းနံပါတ်ကိုမက်ဆေ့ချာမှာလာပေးပါအောင်ရှင်မန်လေးမြို့ဆိုရင်ငွေချေရပါတယ်တခြားမြို့တွေနဲ့တွေဆိုရင်တော့လေငွေချိုလဲပေးရပါတယ်ရှင်ငွေချိုလဲပေးရပါတယ်မမတို့ရေជីជីဒီရဒီရချင်ဆွေးဒီလေးတရားပါជីជីရေအဲ့ဒီတန်တန်လေးချမလားသမီးတို့နှစ်ထက်ချက်လေးတခုလားလေးရ2000လေးနှစ်ခု2000ညာသိန်းလေးရတော့2000ခွဲရောင်းပေးလိုက်အော်ဒီအပေါ်ကလည်းညာသိန်းလေးပဲနော်ဟုတ်တယ်ညာလေးတရားဟိုကတခုကပါလို့ဒါညာမဟုတ်ဘူးជីជីဒါပါတော်ကြီးထက်တာလေជីជីစပင်နေရပါလားဆိုရင်ဒါစပင်နေနေမဟုတ်ဘူးជីជីဒါကဒီကြောက်ရသမီးမကြက်ဘူးဒီရဖျဲဥလေးဖျဲဥလုံးချောလေးနဲ့မြာသိန်းလေးနဲ့ជីជីဒါလေးတန်တန်လေးချလိုက်တာလေး2000ဒီဟာလေးကတော့2000ခွဲရောင်းပေးလိုက်တော့ជីជី तू ကမြာသိန်းလေးနဲ့မလို့တူလေးကမြာသိန်းလေးနဲ့အပေါ်မှာစပင်နယ်လေးထည့်ထားပေးပါလေဒါလေးကကြိုက်တယ်ဆို2000ခွဲ तू ကဖျဲဥလေးနဲ့အပေါ်မှာကမြာသိန်းလေးဒါလေးကကြိုက်တယ်ဆိုလို့ရှိရင်2000ကဲဗျာလေးကြိုက်မယ်မမတို့ကြိုက်ရကိုယူပါချဲဆွဲတီးလေးနော်နှစ်ထက်ချဲလေးပေါ့နှစ်ထက်ချဲကို तू ကနိုင်ရိုရီယာဖရိန်လေးနဲ့ရှင်းနှစ်ထက်လက်စုကောလေလိုက်တာရှိတာမအိခွေလက်စုလိုက်တာပြပေးလိုက်တော့မအိခွေတဲ့လဆုမရှိဘူးလားလဆုမရှိရင်မင်းရှိလားနည်းနည်းချွေရင်းဝါကြီးပဲနည်းနည်းဆန်တာလေးဒါလေးရောရောက်ရှော့လော့ကကတော့ရှိနေတာပြတ်ကဲဒါလေးတိုက်တဲ့ဆိုရင်မမတို့ရေဒါလေးတိုက်နေတက်တဲ့ဆိုလို့ရှိရင်ယူပါတခုရွှေရောင်ကြီးဖြစ်မွေရောင်ကြီးဖြစ်နေကဲဒီလိုလေးဒါလေးကြိုက်တယ်ဆိုလို့ရှိရင်မတခု2000ဒါလေးက2000ဒါလေးက2000ငွေနှစ်ထက်ချဲလေးနဲ့နော်နှစ်ထက်ချဲလေးဒါလေးကတော့2000ဒါလေးကတော့2000ငွေရိုဒီယားထဲလေးနဲ့ပါမြာစိန်းလေးနဲ့စပင်နယ်လေးရတခုပြောင်းပါလေသူကကျတော့ဖျဲဟူရောင်စုံပေါ့နော်ဖျဲဟူဖျဲဟူပန်းရည်လေးနဲ့သူကအပေါ်မှာကမြာစိန်းလေးနဲ့တခုကဲမမတို့ဗျာလေးကြိုက်မလဲကြိုက်နှစ်တက်ရကိုယူလို့ရပါတယ်ဗျာလေးကြိုက်ဗျာလေးယူလို့ရရယ်နော်ရိုဒီယားထဲလေးနဲ့မအရန်လာတော့ကြောက်သားပေးလေးတွေပေါ့နော်သူလေးကတော့ကြောက်အသားပေးရိုးရိုးရှင်းရှင်းလေးပါလော့ကက်ရောအော်လော့ကက်ရှိတယ်ပေးမမလော့ကက်ရှိတယ်အပြပေးမ
ယ်လောကလည်းရှိပါလေရှိလားမြန်မာတွေပါလေကဲဒါလေးကကြိုက်တဲ့ဆိုရင်တကူ200000ဝယ်မမထိုက်ပါပြမလဲပြလေအဲ့ချင်မတူနဲ့မင်းညာလည်းအရင်နဲ့ငိုင်းလာလားတဲ့ရောင်းရင်းနဲ့ငိုင်းအော်ရောင်းရင်းနဲ့ငိုင်းတောင်းရင်းနဲ့ငိုင်းလာပြောတော့တလဲပြောနေကဲဒါလေးကြိုက်ပြဆိုလို့ရှိရင်ဟာတကူ200000ဝယ်လေးနော်200000ဝယ်လေးနဲ့ပဲယူပါရှင်ဒါလေးမကြိုက်ရင်ကြော်ပေးလိုက်မယ်ဆလင်းဝါလော့ကက်လေးပြပေးမယ်နော်ဟုတ်ပါလားခင်ရန်ဆိုရင်ကဲစနေမှာလော့ကက်လေးကိုမမတို့စိုက်ရာကိုရွေးရအောင်လို့ပါရှင်ကဲဘလိုလေးစိုက်မလဲစိုက်ရာကိုယူပါဒါ5000ကဲမမဈေးနှုန်းလေးပြောပြမယ်ဒါလေးက5000ဒါလေးက3000 5000 3000ဒါလေးရောဒါလေးလည်း5000ဒါလေးလည်း5000ဒါလေးလည်းတွန်းတန်းလေးချလိုက်တော့25နဲ့ပဲရောင်းလိုက်တော့ဒါလေးက25ဒါလေးရောအလေးနှစ်တောင်းအေးအဲ့လိုချ။ကဲဈေးနှုန်းလေးရပြောပြမယ်နော်ကိုမမတို့ဈေးနှုန်းလေးတကယ်တစ်ဖက်ထက်ကတ်ပေးလိုက်မယ်။အစင်လိုက်လေးတော့ပေးလိုက်မယ်ဒါလေးက2000ဒါလေးက2000ပဲဒါလေးကတော့3000ဒါလေးကတော့5000ဒီဘက်ကဟာလေး5000ကဲဒီဇိုင်းလေးဟွာရှိမယ်ဒီဇိုင်းလေး5မျိုးရှိမယ်နော်လက်ထဲမှာကမဆန်းတော့ဒီဇိုင်းလေး5မျိုးရှိမယ်ရှင်ဒီဇိုင်းလေး5မျိုးရှိပါမယ်မမတို့ရေဒီဇိုင်းလေး5မျိုးရှိမယ်နော်ဒါလေးက2000ဒါလေးက2000ခွဲဒါလေးက3000ဒါလေးက5000ဒါလေးလည်း5000ကဲမမပြန်လေးကြိုက်မလဲအားလုံးကယူရီးယားဖရိတ်နဲ့တူကာလာလေးတွေနဲ့တူကာလာလေးတူကတော့925ထဲ1ကာလာပဲလာမယ်နော်925ထဲပါငွေရောင်းနဲ့အဲ့ဆိုဒါလေးငွေရောင်းလေးက2000နဲ့ထည့်ပေးရမှာလားမမဒီငွေရောင်းလေး2000ထည့်ပေးရမှာလားမရေအမတော့ကင်းစင်းလေးဒါလေးထည့်ပေးရမှာလားမငွေရောင်းလေး2000တော့โอเคပေးအောင်ရှင်ဒါလေးဆိုโอเคပေးပါအောင်တော့မမရေဒါလေးဆိုโอเคပေးပါအောင်ရှင်မမရေ925ထဲကလေးနဲ့ပါ925ထဲလေးနဲ့တော့မမလူတီလေးလားမဒီငွေရောင်လေးဆိုရင်အားလုံးကအပေါ်ရမှာငွေရောင်လေးတွေနဲ့တော့ဈေးနှုန်းလေးတော့ညီမလေးကိုမှန်ပေးလိုက်ဈေးနှုန်းလေးကွဲပြားသွားအောင်လို့ဒါလေးက2000 2000ဝယ်3000 5000 5000ကဲဘယ်လိုလေးယူမလဲမမငွေရောင်ကဟုတ်တယ်မမငွေရောင်နဲ့မျက်နှာပြင်မှာအားလုံးကငွေရောင်တွေပဲဖြစ်နေရဆိုတော့ဘယ်လိုလေးယူမလဲခဏလေးနဲ့ပြောပေးလိုက်နော်အကိတ်ထဲကရှိဦးလားတဲ့ငွေရောင်အကိတ်ထဲရတယ်မောင်လေးဆလင်းဝါငွေရောင်ကိတ်ထဲရှိတယ်မောင်မဒါလေးပြလိုက်ရောင်းပေးမလဲအိုးမလေး6000ပါဟဲ့ဒါလေး6000ရောင်းပေးကလချင်းနဲ့ဆက်ချောချလိုက်တော့ဈေးဝပေါက်သေးဦးမောင်လေးတန်တန်လေးရောင်းကဲဒါလေးကချင်းနဲ့တက်တက်ဆိုရင်6000နဲ့ပဲယူပါ925ခဲလေးနဲ့မမရေလက်စွပ်ကြည့်အောင်မယ်တဲ့ဟုတ်ပြီလက်စွပ်ကြည့်အောင်မယ်ဆိုဒါလေးဖယ်ထားလိုက်တော့မယ်ဒါလေးတိုက်တက်ဆိုရင်6000နဲ့ပဲယူပါမမတို့ယူ6000လေးပဲရှင်6ယူယူ6ပါနော်ဆလင်းဝါလောကအကိတ်ငွေရောင်လေးနဲ့ကဲမမရေဒီမှာလုံးဝအကိတ်မှအကိတ်လှတော်လေးရှင်လှတော်လေး925ထဲနဲ့လည်းဖြစ်ပါတယ်သူလေးကတော့ဘေးမှာကစိန်ရံလေးတွေနော်ဒီဇိုင်းလေးကတော့စိန်ရံလေးတွေနဲ့မှကြိုက်တယ်ဆိုရင်ကိုမတို့တက်တော့အဆင်ပြေရရှင်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်တော့လေဟိုဟာနဲ့ပဲယူပါလေး6000နဲ့ပဲယူပါရှင်တစ်စုံကိုတစ်ခု6000တော့ကရက်ချိန်တာဆိုလို့ရှိရင်25ကရက်တင်မှရှိမယ်နော်ကရက်ချိန်25ကရက်တင်မှရှိပါမယ်မတက်ကရက်ကို3500ဈေးပဲတွက်ကြည့်အောင်နော်မတို့ရေဒါလေးကြိုက်တယ်ဆိုလို့ရှိရင်6000လေးပဲရှင်ယူ6000လေးနဲ့ပဲယူပါ6ယူယူ6ပါဆန်လင်းဝါလော့ကက်လေးကတော့6000ပါပဲနော်ယူ6000လေးပဲရှင်ကဲလက်စွပ်လေးတွေပြမယ်ဆန်လင်းဝါလက်စွပ်လေးတွေဒါလေးတရားတစ်ခု4000 4000 4000အိုက်ဖို့ဒါလေးကဘယ်လောက်လဲ3000ဒါလေးက3000ကဲမမသူကယူရီးယားပရိန်နဲ့လက်တိုင်းတိုးလျှော့ရမယ်ဒါလေးကလည်း3000 3000နဲ့နှစ်ခုကဒီပဲလာကြလားဒီ4000နဲ့3000ကဒီပုံမှာရှိသေးလားနင်းသိကဲမတို့ကြိုက်ရကိုရွေးရအောင်လို့ဒါလေးရောဒါလည်း25 2000လားညာတကူမမကအားလေအရှင်းလိုက်ရစေထားတာကားလေပစ္စဆာရအောင်လို့တဲ့မမအဲ့ဒါလေးမကြိုက်ဘူးလားရတယ်နော်ကိုမတို့ကြိုက်မယူကြိုက်မမနော်ကြားပါတယ်ကြိုက်မပဲယူပါကြိုက်မပဲမမဒါလေးက2000ဒါလေးက3000 3000 4000 4000 4000ကဲမမပြရလေးယူမလဲမမမြင်မို့ယူရီးယားထဲလေးတင်နေနော်ဒါကလက်တိုင်းတိုးလျှော့မရဘူးလက်တိုင်းတိုးလျှော့မရဘူးဒီအပေါ်က3ဝင်းကလက်တိုင်းတိုးလျှော့ရမယ်အောက်က3ဝင်းကလက်တိုင်းတိုးလျှော့မရဘူးဒီ3ဝင်းတန်းကလက်တိုင်းတိုးလျှော့ရမယ်အောက်က3ဝင်းကလက်တိုင်းတိုးလျှော့မပါဘူးနော်ကိုမတို့လက်တိုင်းတိုးလျှော့မရဘူးရှင်ကဲမမတို့ရေလိုင်းလေးမကောင်းကြတော့ဘူးလားလိုင်းလေးကြည့်ကြသေးလားရှင်ပြောခဲ့ပေးအောင်နော်လိုင်းလေးမကောင်းကြတော့ဘူးလားလိုင်းလေးကြည့်သေးလားပြောလာပါအောင်ရှင်အဲ့ပေါ်လေးဒီသမီးကိုဘောင်ချလေးပြန်ပေးအောင်နော်
ကဲမမမြင့်မော်ရေကြိုက်လားကြိုက်တယ်ဆိုရင်လည်းမန့်ပေအောင်နော်ကြိုက်တယ်ဆိုရင်လည်းမန့်ပေအောင်ရှင်3,000 4,000 4,000 3,000 3,000 2,000 4,000 4,000 4,000 3,000 3,000 ကဲမကြိုက်ရင်ကြော်လိုက်တော့မယ်နော်တခြားဟာလေးဆက်ပြပေးမယ်ရှင်မကြိုက်ရင်ကြော်ပါတော့မယ်ရှင်ဟိုင်းပါတယ်မန်းတော့တက်တယ် line တော့ကောင်းတယ်ထင်တယ်နော်မန်းတော့တက်တယ် line တော့ကောင်းတယ်သုံးကအလေတိုင်းဘလောက်လဲအမတဲ့သုံးကအလေလားလို့ပြောလေ14 15 14 15 ตะกวิน 14 15อีเวมะม่าเอ่ย 14 15ဝတ်မယ်ဆိုတော့ညာเนาะညာမှာကြောင်းတက်ပါမယ်ဒါပေမဲ့ကဲမမလက်တိုင်းလေးက73ဆက်လေးပါရှင်လက်တိုင်းလေးတွေက73ဆက်လေးတွေเนาะတိတ်ကြွားတယ်ဘုရားကွာကွာဒီရမှာနေများကွာမှာဒါမှမဟုတ်အာဘာသာကမတွက်တော့ငိလေးစကားတက်လာဆိုအင်္ဂလိပ်စကားလည်းမတက်ဘူးเนาะကဲမမတို့ရေဘယ်လိုလေးကြိုက်မလဲမမလက်တိုင်းလေးက73ဆက်လေးမမလက်တိုင်းကဘယ်လိုဆက်73မမ73တော့ဒါက14 15ဆိုရီ
ဒီလေခံရမလားဦးပြောထားပြည့်နော်ဒီလေရေခံကိုပြောထားပြည့်နော်ဒီလေအဲတရေနေလို့တရေလို့ဘာလို့ပါလဲအင်းဝရလေးလက်ကြီးနေလို့ဟုတ်ကဲ့မမဆိုကြော်ပေးလိုက်မယ်နော်ဒီလက်ဆိုအချိန်ရပြောင်းလဲဦးမလေးအဲ့ဟမ်မခံရတော့ကူတောင်းရအောင်ဆက်လေး6တောင်းညာသိမ်းမှာမဟုတ်တာညာသိမ်းပါငါသိန်းလေးမှ၄ဝင်နေပါငါသိန်းလေးမှ၄ဝင်နေရောင်းပြလိုက်တော့၆တောင်းကဲမမတို့ရေဒီမှာကြားရအောင်ဆုံးလဲဆိုအခြေလဲဆိုလေဒါလေးကကြိတ်လဲဆို၆တောင်းနဲ့ပဲယူပါ၆တောင်းယူ၆တောင်းလက်တိုင်းက၁၀ခွန်လား၁၃လက်တိုင်းက၁၃တိုင်းလိုက်ပါမယ်ဒီချောင်းဟုတ်တယ်မမတို့စနစ်၁၃ပဲရှိရလက်တိုင်းလက်စနစ်၁၃အရင်ကြီးမကြည့်ဘူးဟောသူတို့ကပြောင်းကောင်းသိပါမယ်ခါနဲ့ဈေးရပါမယ်ခရမ်းဆွဲပါမယ်ညာသိန်းပါမယ်မမတို့ကြောက်ရအောင်ဆုံးလေးကြောက်ရအောင်ဆုံးလဲဆုကလေးပါဒါလေးကကြိတ်တယ်ဆိုလို့ရှိရင်ခွန်းနာ6000နဲ့ပဲယူပါရှင်6ယူ6000ယူ6000မမတို့ရေဒါလေးတိုက်တဲ့ဆိုရင်6000လေးနဲ့ပဲယူပါရှင်မမတို့ရေ6000ယူ6000နော်6000ယူ6000လေးပါပဲရှင်မမတို့အခြေလက်စွလေးရိုဒီယာပရိန်ထယ်လေးနဲ့ရိုဒီယာပရိန်ထယ်လေးနဲ့ပါယူ6000လေးနဲ့ပဲယူပါရှင်သူလေးဆိုလို့ရှိရင်တပွင့်ကိုလေဟာနှစ်ပွင့်ကိုတကလက်ဆိုင်လေးနေနော်နှစ်ပွင့်ကိုတကလက်ဆိုင်လေးထည့်ထားပေးရမမတို့ကြောက်တွေကိုလည်းမြိုင်အောင်သုံးထားပေးရနော်ကြောက်တွေကိုလည်းမြိုင်အောင်သုံးထားပေးရတူကလက်တိုင်းက7314လက်တိုင်းက7314အရန်တန်တော်လေးမမရေမမတစရောင်းကမမစကမမဒါလေးက6000ပဲရှိမမရေဒါလေးကကြိုက်တယ်ဆို6000ပဲယူပါနော်အရန်လာတော်လေးမဒီလေးအဲ့ဒါလေးကညာကြောင်းဝင်းအဖြူကမလုတ်ခဲ့ဘူးရောကုန်တယ်ကမလုတ်လာဘူးဒီလေးရေညာကြောင်းဝင်းဖြူကဒီလေးမလုံးလာဘူးရှင်ရွှေရောင်လေးနဲ့ပဲပြန်ရောက်ခဲ့တာသူကမမတစရောင်ဒီမှာနော်မမလာလေးကြိုက်တယ်ဆိုရင်လေ6000နဲ့ပဲယူပါအရန်တန်တယ်ညာစိမ့်လေးလည်းပါမယ်ခါနဲ့ပါမယ်နော်ခါနဲ့စည်းလေးဆိုကြောက်ရည်လေးကိုပွင့်နေတာလေးပဲခါရဲ့စည်းလေးဆိုကြောက်ရည်လေးကပွင့်ပွင့်လေးနဲ့ပါသူကခရမ်းဆွဲလေးရောပြန်ကောင်းစိမ့်လေးရောနော်ညာစိမ့်လေးရောမရေလုံးဝအခြေပေါ့နော်အခြေလက်ဆွဲလေးတောက်အသားပေးရိုးရိုးရှိရှိလေးနဲ့ရှင်အရန်လာတော်လေးလက်တိုင်းလေးကလည်းအရန်ကြီးမကြည့်ဘူးကိုမမတို့ရေလက်တိုင်းကစနစ်73ပဲရှိပါတယ်လက်တိုင်းလေးကတော့စနစ်73တော့အစုံညီမလေးတို့လက်ဆိုင်လေးပဲစနစ်73ဆိုကတိလေးပဲလက်တိုင်းလေးကစနစ်73အရန်လာတော်လေးတော့မမတို့ရေအရန်လာတော်လေးပါရှင်ကြောက်အသားပေးရိုးရိုးရှိရှိကလေးနဲ့ပါကြောက်အသားပေးရိုးရိုးရှိရှိလေးနဲ့ဝေးရမယ်နော်မမတို့လေးကကြိုက်တယ်ဆိုလို့ရှင်6000လေးနဲ့ပဲယူပါရှင်6ယူ6ပါ6000ယူ6000တော့6000ယူ6000ချင်းလုတ်ပြီမဲ့ဆိုတီလေးဟုတ်တယ်ကုံတယ်ကလေမလုတ်လာတာတီလေးရေမလုတ်လာတာជីជីငါမလေးဘောအဲ့ဆိုင်ကြောင်မလေးလာခဲ့တာမိသားစုဆက်လာမလေးလာတာဟောင်းနဲ့တမီးကိုပြောင်းခဲ့ပေးမလားជីជីရေပြောင်းခဲ့ပေးမယ်လို့မေးတာ
ဘူးလေမမမမောကလေရွှေနဲ့လာညီမရွှေနဲ့မောက်ဘူးလေမမက तू ကလေယိုရီယာထဲတွေနဲ့ယိုရီယာထဲတွေ9 to 5ထဲတွေမမရွှေနဲ့ဒီစိမ့်နဲ့မရဘူးလေမမရေရွှေနဲ့တော့ဒီစိမ့်မရဘူးလေနော်ဒါလေးတွေကကြိုက်တယ်ဆိုတကို2000ခရမ်းဆွဲလေး2000လောက်ပင်တော့လေယူမကွဲတဲ့ဟုတ်ကဲ့မမရေဟုတ်ကဲ့ကြည်ကြည်ယူမှာနော်ကြည်ကြည်ခင်ဒါလေးတွေတကို2000နဲ့ယူပါ तू ကယိုရီယာထဲလေးနဲ့ကြောက်အသားပေးယိုယိုရှင်းရှင်းလေးနေနော်တဘာကသူနဲ့စစ်စစ်လေးတွေပါယိုယိုရှင်းရှင်းကြောက်သားပေးလေတကွင်းကို2000 YouTube လေးနဲ့ပဲယူပါရှင်တူယူ YouTube ဟာလေအစပဲအသေးပေါ်ဟာကြီးလေးရောယူသေးရလားလို့လေဘသူလဲနင်ကပြလေကြောင်ကောင်းသိလေအေးထထလိုက်တော့အမနနာမင်္ဂလာပါရှင်မမရေဟဲ့ line ကောင်းတော့ပြန်စင်းပြီးပြန်တိုင်းမကင်ဆိုင်နေမမတို့ line ကြလို့ရှိရင်လေအမမမြင့်မော်ရတနာညီမလို့ messenger လာပြီးတော့အရင်ကဝယ်ဘူးလားတော့မသိဘူးရင်ဟောက်ဝယ်ဘူးလားတော့မသိဘူးเนาะအခုတော့ညီမတို့မက်ဆေ့ချာမှာပြန်ဟိုင်းပေးပါအောင်ရှင်မမရေမက်ဆေ့ချာမှာဟိုင်းပေးအောင်တော့မမမက်ဆေ့ချာမှာဟိုင်းပေးအောင်ရှင်ကဲဒါလေးတက်ခုနှစ်တာအရန်လာတော့ခုရှင်ကလေးနေမမတို့ဒီမှာကြောက်လေးတွေကလေချက်ဖို့ကောင်းလိုက်တာเนาะဖန်သားမှန်သားလေးတွေရှင်ဖန်သားမှန်သားလေးတွေပါဒါလေးကတိတ်နေတက်တယ်ဆိုလို့ရှိရင်တော့လေ2000နဲ့ပဲယူပါเนาะတခုကို2000ပဲရှင်တူးယူယူတူးပါ2000ယူယူ2000တော့မမတို့ရေ2000ယူယူ2000ပါရှင်တခုကို2000လေးနဲ့ပဲယူပါเนาะမမတို့ရေ YouTube 1000လေးပါ2000လေးနဲ့ပဲယူပါမမတို့ရေ YouTube 1000လေးပဲရှင်မမတို့ line လေးကြွားရလေညီမလေးပြန်တက်ခတ်မှာနော်မမတို့ line လေးကြွားရရင်ပြန်တက်လာမှာနော် line လေးကြွားရရင်ပြန်တက်လာမှာနော် line ဟိုပါလေစနုတ်ကနက်ရှင်နေပြနေလို့နော်ဒီခရံစလင်းဝနံကလေးဘလောက်လဲမလေးအာအင်းဒီ3000ချလိုက်တော့လောက်ရောလောက်ပါမမရေဂျိုရီယာထဲလေးနဲ့လားဂျိုရီယာထဲလေးနဲ့လေ2000ဝရပေး2000ဝ YouTube 5ပါမမတို့ရေ25ယူ25ရှင်25ယူယူ25ပါเนาะယိုရီယာထဲလေးနဲ့2000ခွဲလေးနဲ့ပဲယူပါမမတို့ရေ YouTube 5လေးပါပဲเนาะ2000ခွဲယူယူ2000ခွဲရှင်ယိုရီယာဖရိန်နဲ့မြောင်းဝတ်တူကိုပို့လာတယ်ပို့တယ်မမမြောင်းဝတ်တူကိုအခုချိန်ပို့လို့ရလားမသိဟေးမြောင်းဝတ်တူပို့လို့ရလားအခုချိန်ရရเนาะမမမြောင်းဝတ်တူကိုပို့တယ်เนาะမမတို့ပို့လို့ရတာမှန်တယ်များနေရအားလုံးကိုပို့တယ်ရှင်ညီမလေးတို့ပြည်ရင်းပြပါအားလုံးပို့ပေးရเนาะတိုက်တယ်ဆိုယူလို့ရပါတယ်မမတို့ရေဝါလေးငွေလေးတော့ကြိုလွှဲရပေးရဲ့เนาะငွေလေးတော့ကြိုလွှဲပေးလေးပါရှင်ကဲဒီစလင်းဝါလေးကတော့2000ဝဲတူကတော့လေယိုရီယာထဲလေးနဲ့ချဲ့ပုံစံပေါ့เนาะရွှေရင်းဝါရေဘက်ကိုသွားမဲ့ကာလာလေးရှင်ရွှေရင်းဝါရေဘက်ကိုသွားမဲ့ကာလာလေးပါဒါလေးကစိတ်နှစ်တက်တယ်ဆိုလို့ရှိရင်2000လေးနဲ့ပဲယူပါเนาะ sorry 2000ဝဲပြောတာ YouTube 5 25ယူ25 25ယူ25ရှင်ဒါလေးကစိတ်နှစ်တက်တယ်ဆို2000ဝဲနဲ့ယူပါတပည့်နဲ့တပည့်ကြောက်စိလုံးနဲ့ဆိုအဖြူလို့ရှင်နေ။အော်ကြောက်စိမ့်အဖြူ9 to 5ထဲကပါလား။အဖြူ။ကြောက်စိမ့်၊ခွင်းအဖြူ။ဟုတ်တယ်၊ခွင်းအဖြူ။အာဒီမြန်မာကဘာလဲ။ဒါလေးရတယ်။မမရက်တော့ကြာမယ်ထင်တယ်တော့မ။ရက်တော့ကြာလောက်တယ်။ရက်တော့လေအနည်းဆုံးတစ်ပတ်လောက်တော့ကြာမယ်နော်။မမမြောက်ဝတီပဲကြာတယ်။အဲ့တော့တစ်ပတ်လောက်တော့ကြာမယ်နော်။မမမြောက်ဝတီပဲကြာတယ်။တစ်ပတ်လောက်တော့ကြာမယ်ရှင်မမရေပို့လာတော့ညီမလေးတို့ပို့ပေးရင်နော်။အဖမရဲ့ဝယ်တဲ့သူတွေရှိရမမြောက်ဝတီကိုပို့ပေးရတဲ့သူတွေရှိရရှင်။အာညီမလေးတို့ပို့ပြရတဲ့သူတွေဆိုမြောက်ဝတီရလေသူတို့ဝယ်ရောင်းလောက်ကြတာဝယ်ရောင်းပြန်လောက်တာညီမလေးတို့ရင်တဆင့်ပဲတဆင့်ပြန်ဝယ်ပြန်သူတို့ပြန်ရောင်းကြတာနော်အဲ့လိုမျိုးပြန်လောက်တဲ့သူရှိရဲ့ဒီလေးဒီမှာညာသိမ့်ဥပါဦးကြောက်စိမ့်လေးရှိတယ်ဒီကြောက်စိမ့်လေးမလားလဲတန်တလေးချလိုက်တော့ surprise လေး15နဲ့ပဲယူပါကြောက်စိမ့်စည်းရည်လေးတောင်းဝင်းနဲ့ပဲယူပါရှင်925ထလေးနဲ့နော်လက်တိုင်းလေးတိုးလျှော့ရမယ်ရှင်လက်တိုင်းလေးကတိုးလျှော့ရပါမယ်ဒါလေးကချိန်နဲ့တက်တယ်ဆိုလို့ရှင်တောင်းဝင်းလေးနဲ့ပဲယူပါရှင်မမတို့ရေ15ယူယူ15နော်35ယူယူ35လေးရှင်ဒါလေးကတတန်းခွဲလေးပါ U15 ကလေးနဲ့ပဲယူပါမမတို့ရေ U15 လေးနော် 925 ထဲလေးနဲ့ပါရှင် 925 ထဲလေးနဲ့ပါဒီလေးဒီလိုလေးကြိုက်လာသူကလုံးဝဇိမ့်ရည်လေးဇိမ့်ရည်လေးဖားကန့်ကြောက်စိတ် AJ စစ်စစ်လေးပါနော်ဒါလေးကဇိမ့်ရည်လေးကတတန်းခွဲလေးပဲရှင် U15 လေးနဲ့ပဲယူပါနော်ကြောက်ဖြူအော်ကြောက်အသားပေးဟုတ်တယ်ကြောက်သားပေးလားရှိဘူးဒီလေးဒါလေးပဲရှိအောင်ပါရှင်ဒီညသိန်းလေးရောမိုင်းဖွဲ2000လား YouTube ကဲဒါလေးကြိုက်တယ်ဆိုရင်2000လေးနဲ့ပဲယူပါမမတို့ရေညသိန်းလေးက925ထလေးနဲ့နော်မောကုံးများတိုင်အောင်ဆိုင်မောကုံးများတိုင်အောင်ဆိုင်လေးပါကြောက်အသားပေးလေးဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင်2000ယူယူ2000ရှင်2000ယူယူ2000ပါဒါလေးကကြိုက်တယ်ဆိုရင်2000လေးနဲ့ပဲယူပါအောင်နော် YouTube 1000လေးပါYouTube 1000လေးနဲ့ပဲယူပါမမတို့ရေ2000လေးပါပဲရှင်မိုးကုံးများတိုင်အောင်ဆိုင်လေးနော်မိုးကုံးများတိုင်အောင်ဆိုင်ကို925နဲ့ခဏပေးပါတယ်
ဟဲ့လက်တိုင်းတို့ချော့ရောက်သွားလေသူမပါဘူးလားထမလေးအပေါ်ကနေတို့ချော့လုပ်တာလေဩဒီလာတွေကနေဩဒီလိုလေးအမလေးဒီဇိုင်းလက်မိုက်တာနော်ဒီလိုလေးနော်ဒါလေးကတို့ချော့အပေါ်မှာပါတာဒါလေးကတော့2000လေးနဲ့ပဲယူပါနော်ယူ2000လေးပဲရှင်2ယူယူ2လေးပါမမတို့ရေ2000လေးနဲ့ယူပါနော်ယူ2000လေးနဲ့ပဲယူပါအောင်ရှင်ဟုတ်ကဲ့ဒီလေးအဲ့လေးလေးဟွာလေးမှာပေးမယ်မပေးမယ်မြာစိမ့်လေးကတော့မနဲ့တေချာအောင်ရနိုင်တယ်တော့အကြောက်ကရှိပြီးသားအထဲပဲလဲယုံမယ်ဆိုတော့အထဲပဲလဲယုံမယ်ဆိုတော့လေလဲပြလက်တော့တော့ဒီလေးအဲ့ဒါလေးဒီလေးကလေးကြာလာပြီမှနေတာအဲ့ဒါကြောက်ဆိုင်ကအပေကြီးတာတိတ်မရှိလို့ဖြစ်နေတာကြီးကြီးဒါလေးမြာစိမ့်ဆွဲကြည့်လေးရတော့ကြီးကြီးရေရိုးရထဲလေးနဲ့နှစ်သိန်းခွဲနဲ့လုံးနေတာလေးကတစ်ကရက်နှစ်ကရက်သုံးကရက်လေးကရက်မှပါမယ်လေလေးကရက်လေးကရက်ငါတာလေးတောင်ခွက်ရောင်းလိုက်ဒီလေးလေးကရက်ခွက်မှာပါမယ်နော်လေးကရက်မှာပါမယ်ဒါလေးကြိုက်တဲ့ဆို45နဲ့ယူပါမမတို့ရေယူ45လေးတောင်ဝဲယူယူလေးတောင်ဝဲဒါလေးကလေးတောင်ဝဲနဲ့ပဲယူပါမမတို့ရေယူ45လေးပါပဲနော်လေးတောင်ဝဲယူယူလေးတောင်ဝဲပါမိုးကုံးများထိုင်အောင်ဆိုင်လေးမောကုံးများထိုင်အောင်ဆိုင်ယူရီးယားဖရိန်ထလေးနဲ့ပါရှင်းနာလေးကကြိုက်တယ်ဆိုရင်လေးတောင်းခလေးနဲ့ပဲယူပါနော်မမတို့ရေလေးတောင်းခွဲယူယူလေးတောင်းခွဲရှင်းလေးတောင်းခွဲယူယူလေးတောင်းခွဲလေးပါလေးကကြီးတင်းတင်းတက်တက်ဆိုလို့ရှင်ရင်လေးတောင်းခွဲလေးနဲ့ပဲယူပါနော်မြာစိမ့်လေးမအရန်လာတော့လေးမောကုံးများထိုင်အောင်ဆိုင်လေးရှင်းမောကုံးများထိုင်အောင်ဆိုင်လေးပါဒါလေးကတော့လေးတောင်းခွဲလေးနဲ့ပဲယူပါနော်မမတို့ရေယူ45ယူယူ45ပါဒါလေးကတော့လေးတောင်းခွဲလေးနဲ့ပဲယူပါနော်ယူရီးယားထဲလေးနဲ့ပါရှင်းပလဲဟန်းချင်းလေးကြာနေပြီပလဲဟန်းချင်းလေးပလလည်းမ1235ခွင့်5ခွင့်ဟိုဒါလေး5တောင်း3000လားအလေး3000ရမယ့်3000ရေချိုမှာမွေးနဲ့မွေးပလက်ခရင်ကာလာလေးနေတော့မမတို့လေးကကြိုက်တယ်ဆိုရင်3000နဲ့ပဲသူစိတ်မပါဘူးမမတို့စိတ်လုံးဝမပါဘူးအတဲလေးတွေရေဝုံဝုံလေးတွေရေနော်အဲ့လိုမျိုးလေးကြောက်ပြက်လက်ပြက်ပုံစံလေးဝေးရမယ်ရှင်ကြောက်အပြက်လက်ပြက်ပုံစံလေးဝေးရပါမယ်ဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင်3000နဲ့ပဲယူပါနော် 3 ယူယူ 3 3000ယူယူ3000ရှင်3000ယူယူ3000လေးပါပဲเนาะမမတို့ရေလေးကတစ်ခုကို3000နဲ့ပဲယူပါရေချိုမှာမွေးနဲ့မွေးပလဲဥစ္စာမြဲပလဲဆောင်လေးတွေပါမမတို့ရေဥစ္စာမြဲပလဲဆောင်လေးတွေเนาะ3000လေးပဲရှင်ဒါလေးကြိုက်တဲ့ဆိုရင်3000လေးနဲ့ပဲယူပါเนาะမမတို့3ယူယူ3ဟုတ်ကဲ့ဒီလေးမှပေးမယ်ကြောက်သားပေးလေးနော်ဒီလေးကကြောက်သားပေးလေးလိုချင်တာဟုတ်ကဲ့ရှင်ဒီလေးမှပေးမယ်နော်အဲကြောက်စိမ်းတမောင်းမှပေးမယ်နော်ဒီလေးဒီဒါလေးကတော့တောင်းတောင်းလေးပဲနော်ယူ3နဲ့ပဲယူပါဒီကနီဖရံများလေးရောမလေးရေဖရံများလေးနှားလိုက်တာလေးရဲခဲနဲ့လေးမိုးကုတ်တော်ဘာဖရံများလေးတောင်းတောင်းဒီလေးတောင်းတောင်းရောင်းပေးလိုက်ရေတောင်းမလို့တော့နဲ့တောင်းတောင်းမိုးကုတ်တော်ဘာသွင်းတဲ့စစ်စစ်လေးဒါလေးကချိန်နေတက်တက်ဆိုလို့ရှိရင်မမတို့တောင်းတောင်းနဲ့ပဲယူပါနော်3ယူယူ33ယူယူ3လေးပါ3000ယူယူ3000ရှင်3000ယူယူ3000လေးတော့မမတို့ရေ3000လေးနဲ့ပဲယူပါနောက်ပိတ်ကကြောက်မူလီရေးလာပါမယ်မူလီရေးလေးမှာကြောက်အသားပေးလေးတော့ယောက်ျားလေးပဲဝင်းမင်းကလေးပဲဝင်းလာတော့လေးပါရှင်မမတို့ရေရိုးရင်ရောက်ဖရိန်ထလေးနဲ့ပါဒါလေးကတစုံကို3000နဲ့ပဲယူပါရှင်3ယူယူ3ပါ3000ယူယူ3000တော့မမတို့ရေဒါလေးကချိန်နေတက်တက်ဆိုလို့ရှိရင်3000လေးနဲ့ပဲယူပါအောင်ရှင်ယူ3000လေးပဲเนาะ3ယူယူ3လေးပါ3000နဲ့ပဲယူပါယူ3ပရံများလေးလှလိုက်တာเนาะသူလေးရတော့လေပန်းနီဘက်ကိုသွားมาပေါ့เนาะ3လုံးစီလေးပန်းနီဘက်ကိုသွားမယ်3လုံးစီလေးပါရှင်3လုံးစီလေး3000နဲ့ပဲเนาะမမတို့အရန်တိုင်ပြီးအရန်လာတော့လေ3ယူယူ3လေးပါပဲเนาะ3000လေးနဲ့ပဲယူပါဒီကနေထက်တရလေးတွေရောကြီးကြီးတဝင်းကိုဒါ supply ချတာတဝင်းတသားရောက်ပေးမောကုံးစိန်မောကုံးထက်တရစိန်ချိုးလေးတွေအရန်လာတော့ယူရီးယားထည့်လေးနဲ့ခတ်ထားပေးရှင်ဒါလေးကကြိုက်တယ်ဆိုရင်1000နဲ့ပဲယူပါမမတို့မိုးကုတ်စိန်မိုးကုတ်ထက်ပြလေးနော်စိန်အစားတို့ဝစ်လေးပေါ့ဒါလေးကတော့1000 1 you you 1မမတို့ရေရောင်းပါကြီးကြီးရလေးကတော့1000နဲ့ပဲ1000နဲ့ပဲယူပါမမတို့ရေယူ1000လေးပဲရှင်ကျဒါလေးက1000နဲ့နော်မမတို့ရေชัวร์ดิชูชัวร์ดิลงไลซัพพลายดิโอเคเอาหยุดได้แก3000เลยไม่จ่ายหรอกไปแล้วมั้ยเนาะแกมามารู้ญีนดัวปะปะมีบาเลยหลุจินซิได้ยาจินซิได้ရှင်
လိုချင်တာရချင်တာလေးကြည့်လဲပြောခဲ့တော့ဒီလင်မိုကစလင်းပါလေပြောလဲမလေးအဲ5000ဘယ်လဲ4000လင်မိုကလည်း4000ရောင်းပေးတတ်တော့မလေးရဲ့ယူ4လေးပါပဲနော်မမတို့4000ယူ4000လီမွန်ကစလင်းဝါလေးပါလီမွန်ကစလင်းဝါလေးပါနော်ဒါလေးက4000နဲ့ပဲယူပါမောင်ရီယိုရီယာဖရိန်ကလေးနဲ့နော်လှလိုက်တာလေးပြောင်းကောင်းသိန်းလေးတိုင်းပဲပြောင်းကောင်းသိန်းလေးလိုပဲနော်မိုးကုတ်ရေသားမိုးကုတ်ပြောင်းကောင်းသိန်းဆိုဒီလိုမျိုးလေးပဲနော်ဒါလေးကြိုက်တဲ့ဆိုရင်မမတို့ရဲ့အစားထိုးဝိလေးပေါ့သူလေးကလည်းကြိုက်တဲ့ဆိုရင်4000နဲ့ပဲယူပါနော်သူလေးကတော့စလင်းလီမွန်လေးပါစလင်းလီမွန်လေးကတော့3000အပေါ့ sorry 4000နဲ့ပဲယူပါရှင်ယူ4လေးပါပဲနော် 4 ယူ4ဒီထက်ရန်လာတော့ဒီလာမမတို့ဒီထက်ဒီဇိုင်းလေးတအားလာတယ်တတွဲလောင်းလေးကလာအဲ့လိုမျိုးဒီဇိုင်းလေးတော်တော်လှတာအဟန်လေးလှတာပေါ့နော်သူလေးကအဟန်လေးလှတယ်ကြောက်လေးကလည်းလုံးဝဖန်သားမှန်သားလေးပဲကြောက်လေးကလည်းလုံးဝဖန်သားမှန်သားလေးပဲနော်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်တော့လေ4000နဲ့ပဲယူပါယူ4လေးပါပဲနော်မရီ4000ယူ4000ယူ4000လေးပဲရှင်ဒါလေးကကြိုက်နေတဲ့ဆိုလို့ရှိရင်4000လေးပဲနဲ့ယူပါအောင်နော်မရီယူ4လေးပါ4ယူယူ4ရှင်လေယူယူလေးနော်ကိုမတို့ရေ4000နဲ့ပဲယူပါလီမွန်ကွက်စလင်းဝါလေးကို4000လေးပဲနော်4000ယူယူ4000လေးပဲရှင်ရောင်းထားလေဒါလေးတွေတကွင်းကိုဝမ်ဖရောင်းပြလိုက်တဲ့စပင်နယ်လေးတွေစပင်နယ်ရောင်းဆုံးတန်းကွင်းလေးတွေဒါလေးကကြိုက်တဲ့ဆို4000နဲ့ပဲယူပါနော်မတို့ရေယူ4000လေးပဲအာကြီးကြီးတမီးတို့ရဟားလေးပေးပါအောင်အဲ့ဒီကသပင်လေးတွေအဲအားလေးတအားချစ်လို့ဒါလေးကစပင်နယ်လေး1000ဝန်းနော်မမတို့ရေ15ပါ15နဲ့ပဲယူပါနော်စပင်နယ်လေး1000ဝန်း1000ဝန်းယူ1000ဝန်း तू က925ထဲလက်တိုင်းတို့ချော့ရပါမယ်925ထဲကိုလက်တိုင်းလေးကတို့ချော့လေးရအောင်မယ်ရှင်ဒါလေးကချိန်နှစ်တက်တယ်ဆိုလို့ရှိရင်1000ဝန်းနဲ့ပဲယူပါနော်15ယူ15ရှင်15ယူ15နော်ကိုမမတို့ရေဒါလေးကချိန်တက်ဆိုရင်15နဲ့ပဲယူပါနော်ယူ1000ဝန်းပါပဲရှင်1000ဝဲယူ1000ဝဲလေးပါမမတို့ရေဒါလေးကြိတ်နေတက်တက်ဆိုလို့ရှိ1000ဝဲလေးနဲ့ပဲယူပါနော်စပင်နယ်ရောင်ဆောင်လေးစပင်နယ်ရောင်ဆောင်လက်စုကလေးတွေပါ1000ခွဲကဒီသပင်လေးတွေပြပေးမမကြောက်ရောင်ဆောင်လေးဒါလေးတခုကမှ2000ခွဲတခုကမှ2000ဝဲလေးမမတွေခါနဲ့လေးပါမယ်ပြောင်ကောင်းစိမ့်ပါမယ်ခါနဲ့ပန်ခရံစည်းရေမြားစိမ့်လေးဒါလေးတွေကအိုးဒီဟာလေးတခုကြောက်လေးပန့်နေရောဒါလေးချင်းနေတက်တယ်ဆိုလို့ရှိရင်မမတို့ရေတက်ခုကိုဒါလေးကတော့2000ခွဲနော် U25 လေးပါပဲရှင်25ယူ25 2000ခွဲနဲ့ပဲယူပါမမတို့ရေ U25 ပါကြောက်ရောင်ဆုံးလော့ကက်လေးတူကလေအောက်မှာကအိမ်လေးနော် 25 ယူ2ကွင်းနဲ့ပေးဦးမမကြီးခွဲခုနှစ်ခါဟာလေးဟုတ်ကဲ့ပါမမရေကျေးဇူးအများကြီးတင်ပါတယ်ရှင်မရေရနာရီတို့ပါပဲပါပါသိနော်ဒီတည်းမကဖို့တဲ့ရနာရီလည်းဝင်ရောက်လာပါစေရှင်ဒါလေးကတော့2000ခွဲလေးမမအရန်လာလို့ချက်ဖို့ကောင်းလို့လာပြီးတော့ချက်ဖို့ကောင်းလို့ဒါလေးကကြိုက်တယ်ဆိုတော့ဒီခုမှ2000ဝဲလေးနဲ့ပဲယူပါနော် 25 ယူ25လေးရှင်း 2000 ဝဲယူ2000ဝဲလေးပါကြီးကြီးဟွာဇံပြီးရ2ဆွဲလေးလားဟုတ်တယ်ဟုတ်တယ်ဟိုကတော့ပြည့်ဩကဲဒါလေးကြိုက်တယ်ဆို25လေးပဲနော်မမတို့ရေကြောက်ရောင်ဆော်လေး25လေးနဲ့ပဲယူပါ2000ဝဲလေးပဲရှင်း 25 ယူ25လေးပါမမတို့ရေ2000ဝဲလေးနဲ့ယူပါအောင်နော်ယူ25လေးပါပဲရှင်းပြန်ပါကြပါလိမ့်ခေါင်းလေးနော်အေးဒီခရမ်းဆွဲလေးဘယ်လောက်လဲခရမ်းဆွဲလေး925ထဲလက်တိုင်းတို့ချောရမယ်ဒါလေးကတက်တက်လေးချလိုက်လာတာဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ဒါလေးကလေဟိုပါလဲ925ထဲလေးနဲ့တော့လက်တိုင်းလေးကတို့ချောရမယ်လက်တိုင်းလေးကတို့ချောရမယ်မောင်လေးဒါလေးကတက်တက်လေးချမလား5000 sorry ဒါလေး5000ရောင်းပေးမောင်လေး5000ဒါလေးကြိုက်တဲ့ဆိုရင်5000နဲ့ပဲယူပါနော်5ယူယူ5000ယူ5000ရှင်းသွားတော့925ထဲလေးနဲ့နော်ဟဲ့လာလိုက်တာလေးနော်မမတို့ဖန်ခရမ်းဆွဲလေးရှင်း EB ရတစ်ဆက်စာလုံးမှာ5000လေးပဲနော်လက်တိုင်းလေးကလည်းတိုးချော့ပါပါအောင်မယ်ခရမ်းဆွဲဖန်ခရမ်းဆွဲမမတို့ရေတဘာဝတွင်းထက်စစ်စစ်လေးပါနော်တဘာဝတွင်းထက်စစ်စစ်လေးဒါလေးကကြိတ်နေတက်တယ်ဆိုလို့ရှိရင်နော်လေ5000နဲ့ပဲယူပါ5ယူယူ5လေးရှင်းYou 5000လေးเนาะ5000 you 5000လေးပါဒါလေးကကြိုက်တယ်ဆိုလို့ရှိရင်5000လေးနဲ့ပဲယူပါဟုတ်တော့မမထိုက်အာမပြောပဲနဲ့ဝယ်ပြီးမှပြောရတယ်ကြည့်အောင်ငါကနေဝယ်ခဲ့ခိုင်းတာဗာမဟုတ်ခဲ့တာအဲ့တော့မိုးကြိုက်တဲ့ပောက်လေဆိုင်းကြဆိုင်းနေဆိုပြီးမိုးရတာဩမိုးကြိုက်လာတဲ့ကလေးတွေပေါ့ကဲဒါလေးကြိုက်တဲ့ဆိုရင်5000လေးနဲ့เนาะမမတို့ဖန်ခရမ်းဆွဲရှင်းဖအံခရံဆွဲလေးပါ5000လေးနဲ့ပဲယူပါနော်ယူ5000လေးပါပဲရှင်ဖအံခရံဆွဲဒ
တူလေးရတဝင်းကို2ကရက်ဆက်လေး2 4 6 8ကရက်မှာပါမယ်နော်တဝင်းကိုမှ2ကရက်ဆက်လေးမမလေးလည်းရတာငါတောင်းလေးမကြမ်းရင်ကြော်ပြလိုက်မယ်နော်ဒီကလေးဟိုမှာလေးပြပေးမလို့အာဖရိကဗရက်များ2ဆွဲလေးအာဖရိကနိုင်ငံကထွက်တယ်အာဖရိကဗရက်များ2ဆွဲလေးဒါလေးကကြိုက်တယ်ဆိုလို့ရှိရင်မမတို့တန်တန်လေးနဲ့ရမယ်ဒီနေ့ရှော်သေးရောင်းပြတတ်မလဲရှော်သေးရောင်းပြတတ်ရှော်သေးမလောက်နဲ့9000ချောက်ကွာ7000လောက်တော့နဲ့9000ရောင်းလိုက်တော့ U7 supply ရောက်တာဒီနေ့မိုးရတယ်မိုးအေးတယ်ဒါလေးကြိုက်တယ်ဆိုလို့ရှိရင်9000နဲ့ပဲယူပါနော် U7 လေးပါမမတို့ရေ9000ယူ9000ဖယဲဦးရောင်စုံ925ဟောပါဦးအာဖရိကဗရန်များကို925တဲ့အပေါ်မှာကစပင်လေးထည့်ထားပေးရနော်ဒါလေးကြိုက်နေတက်တက်ဆိုလို့ရှိရင်9000နဲ့ပဲယူပါယူ9000လေးပါပဲရှင်မတို့ရေ7ယူ U7 7ယူ U7 တော့မမတို့အာဖရိကဗရန်များနှစ်ဆွဲကလေးအာဖရိကဗရန်များနှစ်ဆွဲလေးလည်းကြိုက်တယ်ဆိုလို့ရှိရင်ရောင်းပြလိုက်တော့လည်းက9000လေးနဲ့ပဲအထူးလျှော်စေး surprise လေးဒီနေ့ချလိုက်တော့တန်တန်ကလေးနဲ့မလူနိုင်ဈေးရတဲ့ဒီနေ့မိုးအေးနဲ့ဈေးရောင်းပြလိုက်တော့ဘူးရိုင်းလေးရာဘူးရမယ်လို့တော့ဟိုင်းလိုက်မရဒီအာဖရိကလာជីជី3000ရောင်းပေးလေជីជីရေဒါလေး3000ရောင်းပေးလိုက်ပါជីជីရေအာဖရိကပြည်ညာလေးမမတို့ရေဒီမှာလှလိုက်တာလေရဲခဲနဲ့အသေးလေး hash shake လေးနဲ့နော်လက်တိုင်းလေးကလည်းတိုးချော့ရအောင်မယ်ယိုရီးယားထည့်လေးနဲ့ရှင့်သူလေးကတော့ယိုရီးယားထည့်လေးနဲ့နော်ဒါလေးကတိတ်နေတက်တယ်ဆိုလို့ရှိရင်နော်လေ3000နဲ့ပဲယူပါ3ယူယူ3ပါ3000ယူယူ3000ဆောင်ပေးဖို့ပြောပေးပါတဲ့ဒီကဟုတ်ကဲ့ရှင်ဒီလေးဟုတ်ကဲ့ပါဒီလေးဒီမှာဒီကပို့လို့ရှိရင်လက်ဆောင်လေးပါထည့်ပေးလိုက်မယ်နော်ဒါလေးက3000လေးနဲ့ယူပါရှင်မမတို့အာဖရိကဗရန်များလေးနော် 3 you you 3 ရဲခဲနေရလေးပဲမမတို့ယိုရီးယားထည့်ရင်လှလိုက်တာလေးလှတော့လေးကိုမတို့လှတော့လေးရှင်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်3000 sorry you 3လေးနဲ့ပဲယူပါနော် hash shake ကလေးရဲခဲနေရလေးမိုးကုတ်တဘာဝဗရန်များလေးတိုင်းမယ်နော်အရေးသားကမိုးကုတ်ရေးသားတိုင်းမယ်သူကတော့အာဖရိကထွက်တဲ့အာဖရိကဗရန်များပေါ့နော်မိုးကုတ်ဗရန်များတော့မဟုတ်ဘူးရှင်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်3000နဲ့ပဲယူပါနော် you 3လေးပါဒါလေးကြိုက်တယ်ဆိုရင်3000နဲ့ပဲယူပါနော် you 3000လေးပဲရှင်3 you 3လေးပါအမလေးဒီကပြပါလေဒီလေးဒီကပြပါဆိုသမီးကအဲ့ဒါလေးတရားမျိုးလေးထည့်ပေးရမှာဒီလေးရေတမီးရဝယ်ပြီးထည့်ပေးရမှာတော့ဒီလေးရေတမီးရဝယ်ပြီးထည့်ပေးရမှာနော်ဒါလေးကြိုက်တယ်ဆိုလို့ရှိရင်တော့လေအစင်ညာပဲပြလိုက်မှာ3 you တယ်ပေးအောင်ဒီလေးဒီကြီးဟောပါဒါလေးက3000 you သွားပြီဟုတ်ကဲ့ရှင်မရေကျေးဇူးများကြီးတပါတယ်နော်ရန်နာရီတို့ပါပါစေရှင်ဒီမကဖုတ်တဲ့ရန်နာတွေလည်းဝင်ရောက်လာပါစေရှင်ညာဘက်ကပြောင်းကောင်းစင်းလက်ကောက်လားညာဘက်ကပြောင်းကောင်းစင်းလက်ကောက်လားဟုတ်ဘူးမမပြောင်းကောင်းစင်းလက်ကောက်မဟုတ်ဘူးရှင်ရှိလားတောင်ကောင်းစင်းလက်ကောက်ပေးလားတောင်ကောင်းစင်းလက်ကောက်ဟုတ်ဘူးနော်ဒီနားမှာတောင်ကောင်းစင်းလက်ကောက်ကချမထားဘူးနော်တောင်ကောင်းစင်းလက်ကောက်ချမထားဘူးသူကတလင်းစင်းချက်စီတိုနီတလင်းစင်းလေးပါဒါလေးကတော့4000မထက်ချက်စီတိုနီလေးက4000နင်းညပေးထားလေ35နော်4000မဟုတ်ဘူးလားလေနင်းညပေးထားသေးရဲ့35နဲ့ယူပါချက်စီတိုနီတလင်းစင်းလေး3000ဝယ်ပေးတောင်ကောင်းစင်းဒါလေးကြိုက်တဲ့ဆိုရင်35လေးနဲ့ပဲယူပါရှင်မတို့ယူ35ပါချက်စီတွနီတလင်းစိမ့်လေးတော့မတို့တလင်းစိမ့်လေးဒါလေးကြိုက်တဲ့ဆို3000ခွဲဒီအကြီးလေးရောជីជី။အိုမလေးအကြီးလေးက5000မရလိုက်တာជីជី။ချက်စီတွနီလေးချက်စီတွနီတလင်းစိမ့်လေး5000တော့ယူ5000လေးနဲ့ပဲယူပါ။ဒါလေးက5000ဒါလေးက3000ခွဲ5000 3000ခွဲမမတို့ဘယ်လိုလေးကြိုက်မလဲ။ကြိုက်ရကိုယူလို့ရပါတယ်ရှင်ချက်စီတွနီလေးတွေနော်တလင်းစိမ့်ပေါ့နော်သူလေးကတလင်းစိမ့်လေးပါตุลีก็ตะลิ้นไส้เลยပါရှင်ဒါလေးကကြိတ်နေတဲ့ဆို3000ခွဲ5000ဒါလေးက3000ခွဲဒါလေးက5000เนาะချက်စီလေးတွေပါရှင်မကြိုက်ရင်ကြော်ပြလိုက်မယ်เนาะချက်ရင်ကြော်ပါရှင်ဒီ EPS 14ဘလောက်လဲမိုက်ဖွဲ့ရေလက်ကောက်ခရမ်းဆွဲမီးโอ้ရှိတာဗောမမရဲ့လက်ကောက်ခရမ်းဆွဲလေးတွေရှိပါတယ်ပြတ်ပေးမယ်ရှင်တသိန်းခွဲလောက်နဲ့ဒါလေးကလေတန်တလေးအောင်လေးဖျားတကိုကြွတန်တလေးရောက်ပြလိုက်ဟဲ့နေကတစ်ဖက်35လာတောင်းတောင်းဝဲရောင်းခါနဲ့စီးလေးကြောက်သားလေးကိုပွင်းနေတာလေးပဲမောင်ရယ်လေးကြိုက်တဲ့ဆိုတော့တောင်းတောင်းခွန်းနဲ့ပဲယူပါနော်ယူ35လေးပါပဲရှင်35 you you 35 35 you you 35နော်မောင်ရယ်ရေဒါလေးကကြိုက်တဲ့ဆိုလို့ရှင်တောင်းတောင်းခွန်းနဲ့ပဲယူပါ you 35ပါပဲရှင်တောင်းတောင်းဝဲလေးပါခါနဲ့စီးလေးကြောက်သားလေးကိုပွင်းနေရပဲလက်တိုင်းလေးကလည်းအတိုးလျှော့ရအောင်မယ်နော် 925 ထဲလေးတွေပါ EP ရတဲ့ဆက်စလုံးကိုလေးမောင်ရယ် 925 ထဲနေပဲခတ်ထားပေးရနော်ဒါလေးကကြိုက်တဲ့ဆိုလို့ရှင်နော် 35 နဲ့ပဲ
အကြီးကိုခရင်ဆွဲရခြင်းနဲ့တဲ့နော်ဆလင်းဝါလေးတွေပြပေးပါဟုတ်ကဲ့ရှင်အမစင်စင်ဆိုပြပေးမယ်ရှင်အကြီးလေးရလဲလက်ကောက်ခရင်ဆွဲမရှိဘူးလားလက်ကောက်အကြီးလေးရထင်တယ်မပြပေးမယ်နော်ပြပေးမယ်ခရင်ဆွဲလေးရှိတယ်ဆလင်းဝါလေးလည်းတစ်ခုချင်းပြပေးမယ်နော်35ရေဟုတ်ကဲ့ရှင်အမ3000ဝက်လေးယူတိုင်းကျေးဇူးတင်ပါတယ်နော်အမရေရနာရေတို့ပါရေပါပါသေးရှင်ဒီတမကဖို့တဲ့ရနာတွေလည်းဝင်ရောက်လာပါသေးရှင်ကဲမမဒီမှာခရင်ဆွဲကိုလေလုံးဝတပွင်နဲ့လေးပဲလုံးဝအကိတ်ပေါ့နော်တပွင်နဲ့လေးပဲအကိတ်ဒါလေးကတော့6000ဒါလေးကတော့6000ခွဲခဲ့ဒီမှာနော်သူကပဲရွယ်မတူဘူးဒီဇိုင်းမတူဘူးဒါလေးက6000ဒါလေးကတော့6000ခွဲဆက်လင်းဝါလေးလည်းရှိတယ်ကိုမတော့ကြိုက်တဲ့ဆိုယူရအောင်ဆက်လင်းဝါလေးကတော့9000လုံးဝတပွင်နဲ့လေးနော်ရိုးရရထဲသူကနှစ်လမ်းမနဲ့နှစ်စိတ်သုံးစိတ်ပုံမှန်ဆိုင်လေးတွေပဲနှစ်လမ်းမနဲ့နှစ်စိတ်သုံးစိတ်ဒါလေးက6000 6000ခွဲ9000ခွဲမမဘယ်လိုလေးကြိုက်မလဲကိုမတို့ဆက်လင်းဝါလက်ကောက်နော်ရိုးရရထဲလေးတွေနဲ့အကိတ်ကြီးတွေအကိတ်ကြီးတွေပါအကိတ်ကြီးတွေပါရှင်မမတို့ရေအကိတ်ကြီးတွေဘလို့လေးကြိုက်မလဲကြက်ရောက်ကိုယူလို့ရပါတယ်ဒါလေးက6000ဒါလေးက6000ခွဲဒါလေးကတော့9000ခွဲမမဆက်လင်းဝါရောခရမ်းဆွဲရောတောင်းပြပေးလိုက်မယ်ဆက်လင်းဝါရောခရမ်းဆွဲလေးရောကြက်ရောက်ကိုယူလို့ရအောင်လို့ပါရှင်တိတ်နှစ်တရာကိုယူလို့ရအောင်လို့ပါနော်မမတို့ရေဘလို့လေးကြိုက်ဘလို့လေးယူပါကြက်နှစ်တရာကိုယူပါ6000 6000ခွဲ9000တော့ခရမ်းဆွဲလက်ကောက်ကြီးတွေမမတို့ရေအခြေပေါ့နော်သူကတော့တပွင်နဲ့လေးတပွင့်နဲ့လေးလှတယ်သူလေးကကဲဒီမှာနော်မတော်ဒီမှာအဲ့လိုမျိုးဝတ်တာအခုဆိုလို့ရှိရင်အဲ့လိုအခြေလေးတွေပေါ့နော်တပွင့်နဲ့လေးတွေပဲထိထိတွေဝတ်ကြတာနော်ဒါလေးကတော့6000ခွဲလေးရှင်းဒါလေးကတော့65လေးနဲ့ပဲယူပါယူ6000ခွဲလေးပါပဲနော်မတော်ရေဘေးကြအလိန်လေးရှိသေးရဲ့သူကရိုးရိုးလေးလိန်လေးဒါလေးကကြိုက်တယ်ဆိုရင်မတော်ရေဒါလေးတန်တန်လေးရောင်းပေးမယ်5000အမလေးဒါလေး5000အရှိကဆက်လင်းဝါလေးတွေပြတ်ပေးပါ။အော်အရှိကဆက်လင်းဝါလေးဟုတ်ကဲ့မမဆက်လင်းဝါပြောင်းလေးပြတ်ပေးမယ်နော်။ဒါလေးကတော့5000ဆက်လင်းဝါလက်ကောက်လေးက5000။အော်ခရီးဆက်လေးက5000ပြောတာ။ဒီတပွင်နဲ့လေးကဒါလေးက3000နဲ့ပဲယူပါ။ဒီတပွင်နဲ့လေးက3000ဒါလေးကတော့5000ကဲမမခရီးဆွဲလေးပြတ်ပေးရနော်။တိုက်ရဆိုလဲမန်းခတ်ပေး။ဒါလေးက3000ဒါလေးက5000သူကအလိန်လေးပေါ့နော်။အဆောင်လေးအဆောင်အလိန်လေးဒါလေးက3000ဒါလေးကတော့5000တိုက်ရကိုယူပါရှင်။ပြားလေးကြိုက်ပြားလေးယူလို့ရပါတယ်။အောက်ဖက်ကလည်းအဖကပြောင်းနဲ့စိတ်နဲ့လှုပ်ထားတာတဲ့ဘလို့လဲခဏကလက်ကောက်ငွေရောင်အကြီးတယ်ဟုတ်တယ်မမခွေရောင်ငွေရောင်ကြီးလေးမမဩခဏနဲ့ကြီးကြီးလိုဟာရေဒါရီလားဟုတ်ဘူးကြီးကြီးအော်လေး5000ယူသွားပြီဟုတ်ကဲ့ရှင်မမရေကျေးဇူးများကြီးတင်ပါတယ်နော်ရန်နိုင်တို့ဝယ်ပါပါစေရှင်ဒီတမကဖို့တဲ့ရန်နာလေးလည်းမမလည်းမမကလူတစ်လိုက်မလို့မမကြည့်ပြပါလူဟောင်းနဲ့တူရင်ကစိတ်ထဲမှာတော့ဟမ်လူဟောင်းတော့ဒီအခက်ရဒီဆလင်းဝါလည်းမမအခြေလေး9000တော့မမရေမကင်ဇူလင်းဒါလေးကတော့9000လေးနဲ့ပဲယူပါနော်သူကတော့ငွေရောင်လေးရှင်းငွေရောင်လေးကတော့9000လေးပါ7နဲ့ပဲယူပါနော်ယူ7လေးပဲရှင်း9000ယူ9000လေးပါမမရေ9000လေးနဲ့ပဲယူပါအောင်နော်ယူ9000လေးပါပဲရှင်းကဲဒီမှာဆလင်းဝါအခြေလက်ကောက်လေးပါနော်ဆလင်းဝါအခြေလက်ကောက်လေးကြိုက်တဲ့ဆိုရင်9000လေးနဲ့ပဲယူပါနော်မမတို့ရေယူ7လေးပါပဲရှင်းတိမှုခုလိုမိုးထုံးမလည်းညာရောင်းရတာ3နိုင်ခွဲမှနားလာလိုက်တော့ဟောင်းမိုက်လားကျွန်တော်ဗာပြမလို့အရှင်ကခရမ်းဆွဲလေးဆလင်းဝါလေးပြခိုင်းနေတာဒီကအရှင်ကဆလင်းဝါလေးတွေကလေမတ်ဒါလေးတွေကတစ်ခုကို9000လက်စွပ်လေးလည်း9000ဆွဲသီးလေးလည်း9000တစ်ဆိုင်ထဲတစ်ဆိုင်ထဲဒီလိုအီးပြလေးရချင်းနဲ့ဆိုဆွဲငကဆွဲလေးဆိုရင်3000ခွဲနတ်ဆွဲလေးဆို3000ခွဲကဲမမကြီးဘယ်လိုလေးကြိုက်မလဲမမကြိုက်တယ်လို့ယူလို့ရရင်တော့9000ယူရဒီကလေးဆလင်းဝါလေးဟုတ်ကဲ့ရှင်မမကြီးကျေးဇူးများကြီးတပါတယ်နော်ယန္တနာတွေတို့ပါပါသေးရှင်ဒီတမကဖို့တဲ့ယန္တနာတွေလည်းဝင်ရောက်လာပါသေးရှင်လုံးဝအခြေအကိတ်ကဲဒါလေးကတော့9000နဲ့ဆွဲလေးက3000ခွဲ EPR လို့တစ်ဆက်လေးလုံးမယ်ဆိုလဲရတယ်မှာလုံးဝကြောက်အသားပေးချွတ်ချင်းကလေးတွေပေါ့နော်ချွတ်ချင်းတုံးလေးတွေဖြောင်းကလေးတွေပါခရမ်းဆွဲဒီဘေးကြောက်ကကလေးဘေးအောက်ကကလေးတဲ့ခရမ်းဆွဲဒီဘေးအောက်ကဘေးအောက်ကဩဒီဟာလေးဘေးအောက်ကဒါလေးဟုတ်ကဲ့မမပြတ်ပေးမယ်နော်မသူလေးကဒါလေးက9000ဒါလေးကတော့3000ခွဲလေးနဲ့ဆွဲလေးက3000ခွဲလက်စွပ်လေးလည်း9000ဆွဲဒီလေးလည်း9000နဲ့ဆွဲလေးက3000ခွဲတော့ကဲမမတို့ဒီမှာချိုချင်းတုံးကြောက်အသားပေးလေးတွေပါနဲ့ဆွဲယူလေမမအုံမာတန်ဒီဟုတ်ကဲ့ရှင်မမအုံမာတန်ဒီဒီထက်မကပို့တဲ့ရန်တာတွေလည်းဝင်ရောက်လာပါသေးရှင်ဘယ်သူလဲမသူဖုန်းခေါ်လာတော့မာတော့ဒီဒါလေးမကြိုက်ရင်ကြော်ပေးလိုက်မယ်နော်ဒီဟာလေးဖြစ်မဲ့မမသူလေးကရင်တို့ဆွဲစီတူဝေ3လေးမမတွေဒါလေးကတော့9000လေးနဲ့ပဲယူပါယူ9000လေးပဲရှင်9ယူယူ9ပါရင်တို့ဆွဲစီ8913668463 ਨੇ 8913668463 ကဲမမဒါလေးကကြိုက်တဲ့ဆိုရင်ခရမ်းဆွဲလေးနော်ကရက်ချိန်သူဆိုလို့ရှိရင်လေဟိုလောက်ရှိမယ်12ကရက်ကျော်မှဟုတ်ဘူးတဲ့တော့ဟောညာပဲ
ဒီဓာလေးလားမသိဘူးဒီဖြောင်လေးလားမမဒီဖြောင်လေးလားမမရေဒီဖြောင်လေးဆိုတသိန်းနဲ့ပဲယူပါရှင်ယူတသိန်းလေးပါပဲနော်1ယူယူ1လေးပါ1သိန်းနဲ့ပဲယူပါမမရေယူတသိန်းလေးပဲရှင်ကြောက်အသားပေးလေးနော်သူလည်းလားကြောက်အသားပေးရိုးရိုးရှင်းရှင်းလေးဒါလေးကတသိန်းဒါလေးကတော့တသိန်းလေးပါပဲရှင်1သိန်းနဲ့ပဲယူပါ तू က14ဝါကရက်ချိန် तू ဆိုလို့ရှင်ကရက်ချိန်ဝင်40ဝင်ချင်းမှာသွားမယ်နော်ကရက်ချိန်40ဝင်ချင်းမှာသွားမယ်ရှင်ဒါလေးချိန်နေတဲ့ရောင်ကိုပြောတာမမဒီမှာဖြောင်လေးလေးဖြောင်ကိုပြောတာတဲ့အဲ့တုံးတောင်းဝင်ဖြောင်ကိုပြောတာတဲ့ကျွန်တော်ကြည့်ပေးလိုက်ပါအောင်မယ်ဖြောင်ကောင်းသိန်းကဘယ်ဟာရှိရပါလိမ့်ပြောင်ကိုပြောတာမမပြောင်ကောင်းသိန်းကအောက်မှာမရှိဘူးနော်ဒီဟာလေးလားမသိဘူးဒီဟာလေးကဒေါင်းကလေးဒီဟာလေးကပြောင်ကောင်းသိန်းဒေါင်းလေးကမမဒါလေးကတော့9000ဒီပြောင်ကောင်းသိန်းဒေါင်းလေးက9000နော်အလဲမှာတော့ခါးနဲ့လေးတပွင့်ထည့်ထားပေးသေးတယ်ဒါလေးကတော့9000နဲ့ပဲယူပါနော်ယူ9000လေးပဲရှင်7ယူယူ7မှာမမတို့ရေ9000နဲ့ပဲယူပါတူလေးကတော့ယူရီးယားထည့်လေးနဲ့ရှင်ယူရီးယားဖိန်လေးမှာ1ယူကအော်ဒီတသိန်းလေးခရမ်းဒါလေးကိုယူသွားတာဟုတ်ကဲ့ပါမမရေကျေးဇူးအများကြီးတင်ပါတယ်ရှင်မမရေယနေ့တို့ဝိုင်ပါပါစေနော်ဒီတမကဖိုးတဲ့ရေဒနာတွေလည်းဝင်ရောက်လာပါသေးရှင်မမဒါလေးကတော့9000လေးပဲနော်ယူ9000လေးနဲ့ပဲယူပါမမရေ7ယူယူ7လေးရှင်ဒါလေးအောက်မှာချထားပေးလိုက်မယ်နော်ကဲကြိုက်တယ်ဆိုလည်းမန်းခဲ့လို့ရပါတယ်ရှင်အပေါ်ကနီလာဆက်လေးစိတ်မပါတာလေးပြပါတဲ့ဟမ်အော်စိတ်မပါတာလေးဟိုထိတ်ကဟုတ်ကဲ့ရှင်မမဒီလေးပြပေးမယ်နော်ကဲဒီဆက်လေးကလည်းစွန့်ပါလာမလို့ရေ7ယူတယ်အော်ဒီပြောင်းကောင်းသေးလေး9000ယူသားရေဟုတ်ကဲ့ရှင်မမကျေးဇူးတင်ပါတယ်နော်မရေကဲဒီရတနာတွေဝင်တဲ့နေ့ရစပြီအားလုံးပဲနော်ရတနာတွေတိုးပါရေပါပါသေးရှင်ဒီတက်မကောက်ဖို့တဲ့ရတနာတွေလည်းဝင်ရောက်လာပါသေးရှင်ဟိုင်းမမမဇလဲဝေဟိုင်းမရှင်ဒါလေးကလေလက်စွပ်ဖယ်ရောက်သွားတယ်ငါမေးရမေးသွားဟမ်သွားလေရောလားလေပလောက်လည်းနဲ့ဆွဲနဲ့ဆွဲဒီပဲဒီလိုလေးအသိန်းလုံးပါနဲ့တတန်းလေးချမလားအသိန်းတော့မတန်သေးဘူးလားအသိန်းမကြိုက်ဘူး8000လောက်ချမလားဟုတ်လေ8000ချလိုက်လေ8000မရဆွဲဒီပဲဆွဲဒီပဲဟိုတန်တယ်မမဒီမှာဆွဲဒီနဲ့ပေါ့ကောက်ပေါက်လောက်မူးမေသွားလောက်တယ်နော်ဒီမှာကြည့်အောင်အကိတ်ကြီးငက်နဲ့ဆွဲဒီ9000ပါမမတင်းတင်းခါဟောပေါ့ဒါလေးကြိုက်တယ်ဆိုလို့ရှိရင်မမတို့ရေဒါလေးကြိုက်တယ်ဆိုလို့ရှိရင်8000နဲ့ပဲယူပါနော်ဆွဲဒီဆလင်းဝါဆွဲဒီနဂတ်ဆွဲဒီနော် EPR ပုံစံပေါ့တော့လက်စွပ်လေးကမရှိတော့ဘူးလက်စွပ်လေးကမရှိတော့ဘူးဒါလေးကြိုက်တယ်ဆိုရင်8000နဲ့ပဲယူပါနော်ဒါလက်စွပ်ကောရှိမှဆိုလို့ရှိရင်ဒါကဟွာရောင်းနေ3000လောက်3000လောက်မသိဘူးရောရောင်းနေဟာလေးတွေကဲဒါလေးကြိုက်တယ်ဆိုရင်8000လေးနဲ့ပဲယူမဟာဒီဆွဲဒီလေးတစ်ခုပဲဟို8000ကတော့တန်တယ်ရှင်ဆွဲဒီလေးတစ်ခုပဲဟို8000တန်ပါတယ်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်8000နဲ့ပဲယူပါနော်8ယူယူ8ပါ8000ယူယူ8000ရှင်8000ယူယူ8000တော့ကိုမတို့ရေဒါလေးကကြိုက်နေတက်တယ်ဆိုလို့ရှိရင်တော့လေ8000လေးနဲ့ပဲယူပါနော်သူလေးကတော့ယိုရီယာဖရိန်ထဲလေးနဲ့ရှင်ယိုရီယာဖရိန်ထဲလေးနဲ့ပါယေဆုခံချွေးဆုခံအကြမ်းတမ်းခံတယ်လေယေဆုခံချွေးဆုခံအကြမ်းတမ်းခံတယ်လေ8000လေးပဲနော်မမတို့ရေယူ8000လေးနဲ့ပဲယူပါရှစ်ယူယူရှစ်ပါ8000ယူယူ8000ရှစ်8000မကြိုက်ရင်ကြော်ပေးလိုက်မယ်နော်ဒီကနီလာလေးကလည်းမပြတော့ဘူးမိုးကုန်းနီလာတဘာဝတွင်းထဆစ်စစ်လေးမမရေကြောင်လေးတွေတုပ်ရအောင်ပါကဒီရနီလာလေးကဒီပါရေလေးမိုးကုန်းနီလာကြောက်သားပေးဒါလေးဘလားရောင်းမင်းမြန်မောင်လေးရေအဲ25 25တော့ပါလေဒါလေးတန်တန်လေးချလိုက်အဲ့ဒီတက်တက်လေးချလိုက်နော်ငွေရန်ဟမ်းမိတ်ထဲမြန်မာငွေရန်ဟမ်းမိတ်ထဲပါရှင့်မြန်မာငွေရန်ဟမ်းမိတ်ထဲမောင်လေးရေဒါလေး20အ20မဟုတ်တော့တက်အထက်လုံးနဲ့ထက်ပါမကြောက်သားလေးကလေမမတို့ရေကတိပါရေလေးနော်တော်တော်လေးလာပါတယ်ငွေရန်ဟမ်းမိတ်ထဲနဲ့ခတ်ထားပြရနော်မြန်မာငွေရန်ဟမ်းမိတ်ထဲကိုသူကပလက်တီနမ်ကုန်တင်လေးနဲ့ဒါလေးက15သိန်းလောက်ရောင်းမလားဒါလေး15သိန်းရောင်းပြလိုက်လေငွေရန်ဟမ်းမိတ်ထဲလေးမမတို့လုံးဝပြခင်းနေရရန်လှတော်လေးနော်မြန်မာငွေရဟမိတ်ထလေး15သိန်းနဲ့ပဲယူပါရှင်ယူ15သိန်းလေးနော်မြန်မာငွေရဟမိတ်နောက်ပိတ်ကဒီမှာမူလီနဲ့လာမယ်ရှင်ဒီလိုမျိုးမူလီလေးလာပါမယ်ဒါလေးကတော့15သိန်းပါပဲရှင်15သိန်းနဲ့ပဲယူပါနော်မိုးကုတ်တဘာဝနီလာလေးပါတွန်းထက်စစ်စစ်နော်မောရီမိုးကုတ်နီလာတဘာဝတွန်းထက်စစ်စစ်လေးပါဒါလေးကကျင်းတက်တက်ဆိုလို့ရှိရင်နော်15သိန်း EB ရတစ်ဆက်စာလုံးကို15သိန်းနဲ့ပဲယူပါရှင်ယူ15သိန်းလေးပဲနော်15ယူ15ပါမောရီန
ีลาลีก็ลาไล่ตาเฮ้ยเดี๋ยวมาดีลาลีก็ลาเด็กแกกูมาใจเด็ดสุดอยู่ท่าสังอาเต็มแม่งวยเทก้าเราเลยมาแล้วข้าไปกว่าเนี่ยต้องดีจะสั่งมาตรงอาเต็มวิ่งมาตัวเมย์อาเต็มวิ่งมาตัวเมย์เราแล้วข้าอีเวสโซลูชันมาเลยตัวเราลงว่าจะเอาตาบีบอนอ๋อจะเอาตาบีกระดีบายลีบามูกูจะบอกว่าดีลาลีนอลาลีก็ใจเด็ดสุดโซลูชันสังอาเต็มลีเนี่ยไปฟิวบาชิ่งไฮมิงกะลาบะตะมี้เอ๋อโอเคมะมะลินลินมิงกะลาบะชิมะมะมิงกะลาบะเนาะเกดาลีไจ้เตซอโลชิญองลีเปียนขอลาออดิมาไลฟ์ด้วยเนี่ยไลฟ์จัดตัวเลยเมอ่ะ1643เกดาลีไจ้เตซอโลชิตะซงโกดาลีอ่ะ15ตึ้งนี่เว้ยเนาะ9063 6 13 13ลง14เด้9063 13ลง6 Lego ก็เลยทำมายามากว่าสิ่งเดียวนี้กินอะไรไม่ใช่จอดทับไปเลยไหมเนาะอะไรเราสังอาเต็งลีเวตแกแต่มีลาตอเลยเนาะตัวเราหุ่ยเลยที่เดิมมาบารีแต่ตอนลงหุ่ยลุยเนี่ยตาเส้นมีเสบุลุยเนี่ยตัวเจ้าเลยอะไรสโลชินนับเป็นงูตะกระไซก็ต้องเป็นตะกระไซบ่เนาะอ๋อจอเลยนับเป็นตะกระไซต้องเป็นตะกระไซลีเนี่ยเนาะมารุยดีมาบ้างหุ่ยเนี่ยห้ามไม่เท่เนาะยามางหุ่ยเนี่ยห้ามไม่เท่อะไรเราสังอาเต็งลีบาเวชิ15ตึ้งนี่เนี่ยเว้ยอยู่อ่ะเนาะจิไลน์อ่ะหัวตะคาเด้หัวผิดตัวฮัลโหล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 ไม่ทันละที่เปียก็เอาไปเลยบลูทูธไปเลยเวลาเลยมาอีพ่อยตะเต็งไปเราป่านเนี่ยละเรียกตันนาลีชาไล่เลยมาอีพ่อยไอ้จุ่มพี่ว่าโอ้ตันจ้าหรอเป็นลิงอาตายาไล่เลยมาอีพ่อยงาตาบลูทูธไปกูชินี่ยาวไล่ป่างาตาเนี่ยไปอยู่งาตาละตันเนี่ยโตช่อยามเนาะงาอยู่อยู่งางาตองอยู่อยู่งาตองชื่อมะม่าโรเยดาลิกาใจเน็ดแต่เสร็จโซโลชิงงาตองนี่เนี่ยเวอยู่ป่ะเนาะอยู่5ป่ะเวชิ5อยู่อยู่5ป่ะดิอัจฉิเล่ปัจจิดิดาลิกาတော့งาตองนี่เนี่ยเวอยู่ป่ะเนาะบลูทูธแบ็คเลยบลูทูธแบ็คเลยงาตองมาชิดาลิงาตองดาลิจอกชูงาตองนี่เนี่ยเวอยู่ป่ะมะม่าโรเย5อยู่อยู่5ป่ะเวเนาะบลูทูธ925เทละต้ายเลี้ยแล้วโตช่อเลยยาวมั้ยชิละต้ายเลี้ยก็แล้วโตช่อเลยยาวมั้ยเนาะดาลิเต็นเด็ดๆဆိုရင်မမတို့ရေဒါလေးကတိုက်တယ်ဆိုလို့ရှိရင်9000နဲ့ပဲယူပါရှင်ဘလူးတိုးဘက်လေးเนาะ925ထဲလက်တိုင်းလေးကလည်းတိုးလျှော့လေးရပါအောင်မယ်လက်တိုင်းလေးကလည်းတိုးလျှော့လေးရပါအောင်မယ်ရှင်ဒါလေးကတိုက်နေတက်ဆိုလို့ရှိရင်9000နဲ့ပဲယူပါเนาะ9ယူယူ9000ယူယူ9000လေးရှင်မမတို့ရေ9000လေးနဲ့ပဲယူပါเนาะယူ9000လေးပါ9000မကြိုက်ရင်ကြော်မျက်နှာနေပါရောင်းမလဲပေးပြကြမရေးရတယ်ရတယ်ဖောင်းချားပြကြမဖြတ်ပေးလို့ရတယ်အိုးငွေထည်လေးလားดิดิดิฮะดิยั่วเลยสะเพคไข่แล้วก็คะแนนสลิงว่าใช่ล่ะอ๋อมะม่าสะเพคไข่ปองโกสลิงว่าတော့မရှိဘူးမဒါလေးပဲရှိမှာခရမ်းဆွဲလေးပဲရှိမှာမမဒီခရမ်းဆွဲလေးရတော့လေဒါလေးကြိုက်တယ်ဆိုတသိန်းနဲ့ပဲယူပါเนาะယူတသိန်းလေးပါပဲရှင်1 u u 1လေးပါမမရိုးရေးဒါလေးကြိုက်တယ်ဆိုလို့ရှင်တသိန်းနဲ့ပဲယူပါเนาะသူကတော့ယိုရီယာဖရိန်ထဲလေးနဲ့ရှင်ယိုရီယာဖရိန်ထဲလေးနဲ့ပါဒါလေးကတော့ယူတသိန်းလေးပါပဲเนาะอยู่ตะเต็งนี่เว้ยชิตะเต็งอยู่อยู่ตะเต็งนี่ป่ะตะเต็งอยู่อยู่ตะเต็งนี่ป่ะเอ้ไซมันคิ้นจ๋าบ่เล่นๆๆๆมาที่นี่ตรุโมยะนี่สมตั๋วတော့อูโอ้กะดาลิเต็งนี่ตะแต่ซะโลชิยะม้ารุยตะเต็งนี่เนี่ยเว้ยอยู่ป่ะเนาะสลิงหวานเนี่ยတော့ไม่ရှိဘူးมะม่าตั๋วတော့เลยขยันซ้วยนี่เนี่ยเว้ยရှိတာขยันซ้วยนี่เนี่ยจิจิดาลิอ่ะตันๆเลยชะไล่เลยดาลิ3 5เนี่ยยาวไปมาจิจิจองเราเลยฉันไล่တော့จิจิเลยละ3000กว่ายาวไปแล้วตัวอ่ะเลยตะซินหน่วยคัดลีโหลเว้ยเนาะตะซินหน่วยลีโหลเว้ยแกตะซินปั้นคัดลีไตมั้ยล่ะจောက်ตาไปเลยลีก็ได้ไปสู่3000กว่าเปียงกองซิ้งป่ามั้ยขาแน่ป่ามั้ยญาซิ้งลีย่อป่ามั้ยจောက်หยองส่งเลย35ลีเนี่ยเว้ยอยู่ป่ะอยู่35ลีป่าเว้ยชิ3000กว่าอยู่อยู่3000กว่า3000กว่าอยู่อยู่3000กว่าลีป่ามะม่ารุยอยู่35ลีเนี่ยเว้ยอยู่ป่าอ๋อเนาะมะรุย35อยู่อยู่35ลีชิ35อยู่แล้วโอเคชิมะม่าเยเจซุมายติมาเลยเนาะมะม่ายะนายโตวายบ้าบาดิชิดีแต่มะกะโพดแดนยะนาดิแลဝင်ยောက်ละบาดิชิไปสิโลละเดี๋ยวเดี๋ยวป่าวปันซีโอเคมะ
ဒီငွေထလေးပြပေးအောင်မယ်အရင်လာတော့ပြောင်းကောင်းသိငွေတယ်မောင်လေးဒါလေးပြလာရောက်ပြမလဲငွေတယ်ဟာမိတ်ထဲမြန်မာငွေတယ်ဟာမိတ်ထဲလေးပြောင်းကောင်းသိလေးအေးလက်သိမခွဲဦးတန်တန်လေးပြောရှောက်မပြောနဲ့တော့ငါ့ကိုငွေတယ်ဟာမိတ်ထဲလေးနဲ့တူကကြတော့ပြောင်းကောင်းသိလေးဘေးရန်ထားပေးတယ်နော်အားလုံးကအော်နေထွက်တယ်ပဲအားလုံးကအော်နေထွက်ပြောင်းကောင်းသိဒီအလဲတိုင်းမှာလေတော့လာလို့ရှိမယ်လေးကရက်ဆိုင်လေးတွေနော်လေးကရက်ဆိုင်လေးလည်းနှစ်သိန်းလုံးမရဘူးလားချလိုက်လေချပါငါជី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 ကသမီးပဲလိုက်တယ်အိုးလှလိုက်တာဟုတ်တယ်မမဒီမှာပြောင်းကောင်းသေးအញ្ញံလှတာမမမင်းနဲ့ဒါလေးလေချလိုက်လေနှစ်သိန်းလောက်မလေးချလိုက်လို့ကျုံဝေးတဲ့ဟမ်းမိတ်ထလေးနဲ့မြန်မာဝေးတဲ့ဟမ်းမိတ်ထလေးနဲ့ရောင်းမလားမလေးတိုက်ဆိုင်ဆိုင်လေးရောင်းပေးလိုက်ရောင်းပေးလိုက်ပါ surprise ချပေးလိုက်နှစ်သိန်းမမတို့ဒီမှာလက်ခဖို့ပဲရှိရတကယ်ပြောတာပြောင်းကောင်းသေးနှစ်ပွင့်ကိုဘေးမှာကတပွင့်ကို၄ကလပ်၄ကလပ်ဆို၈ကလပ်ပါမယ်ဘေးမှာရန်ထားတာကသူကတော့လေ2လေး5လုံးစီးလေး35ရသေးလားအော်တီတီခုနကနေဆယ်ရှိသေးလားအော်မမအဲ့ဒါလေးကတခုတည်းရှိတော့မှခါနဲ့လေးတွေ့သလားလို့မမထိုက်ပါနဲ့မဟုတ်မမအဲ့ဒါလေးကမရှိတော့ဘူးတဲ့နော်မမတယောက်ပဲရတော့မယ်ရှင်ဟဲ့ဒါလေးနှောက်လိုက်တာ2သိန်းရောက်လိုက်လေမောင်လေးရေငွေရဟမ်းမိတ်ထဲ23တော့ရောင်းခွဲကဲငါခုံတက်လိုက်တယ်ခုံနေတော့ခုံတက်လိုက်တယ်23ပြေးပြီလားနှစ်သိန်းသုံးတောင်းမရောင်းတော့နဲ့အပေါ့ဘူးမရောင်းမပြေးတော့ဘူးပြောတာနှစ်သိန်းသုံးတောင်းမမမင်းရယ်ဒါလေးမကြိုက်ဘူးလားညညာပါလားရှိနေညညာပါကြလားမောင်လေးမာကြီးတို့အေးမမတင်းတင်းမတန်တန်းဒါလေးကလေမမတို့ရေဒါလေးကတော့နှစ်သိန်းသုံးတောင်းနဲ့ပဲယူပါမမတို့ရေသူကတော့လေပြောင်းကောင်းသိအော်နေထွက်နော်ပြောင်းကောင်းသိကိုပြောင်းကောင်းသိမဲ့ရန်ထားပေးရရှင်နှစ်ဆွဲတူက92ငွေတယ်ဟမ်းမိတ်ထဲမှာလက်ခနဲ့လက်ခဘိုးပဲရောင်းထားပေးတာလက်ခဘိုးပဲရောင်းထားပေးပါတယ်ဒါလေးကကျိန်းနေတက်တယ်ဆိုလို့ရှိရင်နှစ်သိန်း3000နဲ့ပဲယူပါရှင်ယူ23လေးပါငွေတယ်ဟမ်းမိတ်ထလေးလှလိုက်တာဟိုပါလေများပြားကမပါသေးဘူးတော့မမရေများပြားလေးကတော့မရှိသေးလို့ပါနော်ဒီပန်းစီလေးလှလိုက်တာလေလေးပလောင်းလေမမပန်းစီလေး7000 7000နဲ့5000ဒါလေး4000လာမရေလေးတောင်ဖကန်းကြောက်စိအေဂျင်စီစစ်မမတွေလှလိုက်တာလေရောင်းပါလေးလေးတောင်အများကြီးဝင်တယ်အများကြီးပါတယ်လှတော့လေးရင်နိုးဆွဲစီ2ဝေး3လေးတော့မမတွေတို့ရင်နိုးဆွဲစီ2ဝေး3လေးရမယ်ရှင်ဒါလေးစိတ်နဲ့တက်တယ်ဆိုလို့ရှိရင်တော့လေဒါလေးကတော့4000နဲ့ပဲယူပါမမတွေအေဂျင်စီစစ်တော့ရရဆက်ဆက်လှတော့လေးရရဆက်ဆက်လှတော့လေးပါတဘာဝသွင်းတက်စစ်စစ်တွေကိုမမတို့အစင်သက်တစ်ခါတည်းကောက်ဝေးလိုက်ရုံပဲအစင်သက်တစ်ခါတည်းကောက်ဝေးလိုက်ရုံပဲနော်ဒါလေးကစိတ်နဲ့တက်တယ်ဆိုလို့ရှိရင်ဒါလေးကတော့4000 4UU4လေးတောင်းယူယူလေးတောင်းနင်ပန်းလေးပြန်သားမငါ့ကိုနင်ဖားလေးဖွတ်ထားလဲစပင်းနဲ့ငွေထန်နဲ့နဲ့ဆွဲလေးလုတ်ပေးပါလားလက်အော်မမမင်းနေမလေးအော်ဒါမှပေးမယ်23000ငွေတဲ့အစ်စ်လားဟုတ်တာပေါ့မမရဲ့ငွေထဲအစ်စ်ပဲဟုတ်တိုင်းလဲ23000မရဘူးရှာမမဒါက23000ငွေတဲ့အစ်စ်အရန်တန်တဲ့ကိုမလက်ခဖို့ပဲရှိတယ်ကြောက်ကလုံးဝ free ငွေတဲ့အစ်စ်စစ်နော်အဲယောက်ျားလေးဝင်းနီလာလက်စုပ်ရှိလားတဲ့ယောက်ျားလေးဝင်းနီလာလက်စုပ်ရှိတယ်မမရှိတယ်ရှင်ရှိပါတယ်ဒါလေးကလေမမရေအကျက်ပါတယ်မကန်တိုင်းဒါလေးကတကယ်တန်တယ်23ကငွေတဲ့စစ်စစ်မှတ်ကြောက်တင်လို့နှစ်ထားမမနှစ်ကတော့မရအောင်တော့ဒါလေးကကုံတွေက3သိန်းပြောတာ3သိန်းပြောတာတော့နာညီမလေးက2သိန်း3000နဲ့ကိုခုံပေးလိုက်တာ2သိန်း3000နဲ့ပေးလိုက်တာနော်မမကုန်တယ်က3သိန်းပြောတာကညီမလေး2သိန်း3000နဲ့2သိန်းမရတော့2သိန်း3000နဲ့ပေးထားပေးပါမဟာရာက2သိန်း3000ကတော့တကယ်တန်တယ်မမဘာဖြစ်လို့လဲဆိုလေတူကလေတဘာဝသွင်းတက်အစ်စ်တော်ငွေတဲ့ဟာမိတ်ထဲနဲ့လဲခတ်ထားပေးတယ်ငွေအစ်စ်တော်မှာတိုက်တဲ့နေရာမှာမှတ်ကြောက်တင်လို့ရတယ်ငွေတဲ့အစ်စ်2သိန်း3000လေးပဲတော့မဒါကအရန်တန်လို့အရန်တန်တယ်မရဘူးလီရီလေးနဲ့လာမယ်နော်တစ်ဆက်ပြည်တစ်စုံအော်တစုံလုံးဝင်မှာတစက်ဆာလုံးပြည့်တစုံလုံးဝင်နေတာလဲမမမင်းဒါတစက်ဆာလုံးမထွက်ဘူးနော်မမဒါလေးကလေနကလေးပဲလောက်ထားတာဆိုတော့တစက်ဆာလုံးเนี่ยမထွက်ဘူးမမတို့ကြိုက်တယ်ဆိုနကလေးပဲယူထားကြအရင်ပစ္စည်းလေးတွေနဲ့အတူထက်ပေးခြင်းလို့လေးတယ်ဟုတ်ကဲ့မမအရင်ပစ္စည်းလေးနဲ့ဟုတ်တယ်မထည့်ပင်ဒါကလေ2သိန်း3000အောက်ကတော့မလုံးဝရှော့လို့မရတော့ဘူးဒါကလေလုံးဝတန်တယ်မ2သိန်း3000ကတော့လေအခုခေတ်ငွေစည်းနဲ့ကိုတကယ်တန်တယ်ရှင်ငွေတယ်နော်ငွေတယ်ဟမ်းမိတယ်လက်ခဖို့ပဲရှိရင်နှစ်ထားပေးပါတယ်မမ2000ကတော့မစစ်ခိုင်း3000လေးပဲกว่าล่ะมาปิสิกางเลยยาเสียจริงเนี่ยเอ23000ตัวเมไปเอามาเนาะมายามะยาก็ไม่ติดได้อูเนาะมะมาเยไฉ่แต่ซูอยู่ท้าไปมะมาปิสิกางเลยหมดงวยเล3000เนี่ยไม่มีเนี่ยดิมาเปียงกางซิงก็หมอดิมาปวงกางเนาะลงออกปวงกางเลยดิเนาะอ้อนี่ถွေมะมาเบ้มาแล้วเปียงกางซิงแม้ยันท้าไปอ่ะมา3000เลยเว้ยกว่าล่ะไม่มีเนี่ยอ่ะ3000เปล่าดาเลโกสิท้าไปดาရှင်
စိုက်တဲ့ဆိုယူထားကြမတော့ပစ္စည်းကောင်ပစ္စည်းမှန်လေးပစ္စည်းတန်လေးတွေเนาะအဲ့ဒါလေးတွေကကဲဒါလေးကစိုက်နှစ်တက်တဲ့ဆိုရင်4000နဲ့ပဲယူပါသူကတော့ဖားကန့်ကြောက်စိမ့်လေးပါရှင်ရင်ဒိုးဆွဲ2A 3A ရပါမယ်ရင်ဒိုးဆွဲ2A 3A ကတော့4000လေးနဲ့ပဲယူပါမမတွေ4ယူယူ4 4000ယူယူ4000ရှင်4000ယူကြည့်ကြည့်မှာမထိုက်ဘူးပိုင်ကလောက်ပြလိုက်ပါချင်းကိုက်အောင်မီးလာထွင်းလို့ရလေကြည့်ကြည့်ရတယ်ဗျပြို့ဟိုမှာမှောင်နေဟိုမှာဖြစ်လို့ရဒါလေးကြိုက်တယ်ဆိုလို့ရှိရင်ဒါလေးကြိုက်တယ်ဆိုလို့ရှိရင်4000နဲ့ပဲယူပါနော်ယူ4လေးပါပဲရှင်4ယူယူ4ပါဖားကန့်တောက်စိမ့်ပန်းသီးလေးမမတို့ရေဂျူလေးကတော့ရင်လို့ဆွဲသီး2ဝေး3လေးရှင်ရင်လို့ဆွဲသီး2ဝေး3လေးတော့4000လေးနဲ့ပဲယူပါရှင်ဒီနှစ်ဆွဲလေးဘယ်လောက်လဲမမအဖွေကားနဲ့ကလေးက5000လေဒါလေး5000နဲ့ယူပါမမတို့ရေယူ5000လေးပဲနော်5ယူယူ5ရှင်5000လေးနဲ့ပဲယူပါ5000ယူယူ5000ဒါလေးနှစ်သိန်းရမမေးကြည့်လိုက်ရရင်လဲရောင်းမရရင်လဲကြော်လိုက်တော့မမေးဘူးပေါ့ခေါင်းတို့ခါတက်နဲ့တွတ်ထွက်ကုန်ပြီဒါလေးကြိုက်တယ်ဆိုရင်မမတို့ရေခါနဲ့လေးနော်အရန်လာတော့လေဒါလေးကတော့5000နဲ့ပါခါနဲ့စည်းရေလေး5000ပဲရှင်5ယူယူ5ပါမမဝေဟိုင်းပါကျမငွေရတွေအယောင်တင်ပြီးပြီလားတဲ့ဟဲ့မမမင်းတွေဗျာလေးလေမောင်လေးမလေးမင်းကြည့်ရတဲ့ဒီလိုက်ကျိုးပေါ့ဆီမောင်လေးငွေရကျိုးလားဟာလည်းဖရာကြီးပါလေမမင်းနဲ့ဗျာလေးလမ်းသူမလေးကြည့်ပေးမယ်တင်ထားလားမတင်ထားဘူးလားတင်ထားရခိုင်းနိုင်ပေးရအောင်အော်မမအဲ့ဒါလေးကလေဖိုင်လေအက်ဆလင်းဝါဆလင်းဝါဘယ်လောက်လဲတဲ့အဲ့ဒါအပလိုကြီးလေအတဲဆလင်းဝါအော်အတဲအဲငါလည်းဖြည့်ကိုမဖတ်တတ်တာရောညာဖိုင်ညာဆရာကပြန်ပြပါညီမတဲ့ပထမပြုံးပြတဲ့ညာနဲ့ဆွဲလေးပြန်ပြပါညီမတဲ့ကျွန်တော်မပြလိုက်တာလေအောက်ကတဲ့ဟုတ်ကဲ့မမပြပေးမယ်နော်အောက်ကထောင်းကတဲ့ပြောင်းကောင်းသေးတဲ့အောက်ကထောင်းကပြောင်းကောင်းသေးတဲ့လေကဘယ်လောက်လဲတဲ့ဟုတ်ကဲ့မမပြပေးမယ်နော်ဒါလေးက5000မကျရင်ကြော်လိုက်တော့မယ်နော်5000မကျရင်ကြော်လိုက်တော့မယ်နော်နှစ်ဆွဲတဲ့ဟုတ်ကဲ့တဲဆလင်းဝါနှစ်ဆွဲလေးပြပေးမယ်ရှင်မမရေဒါလေးကတော့5000လေးပဲနော်ခါနဲ့လေးက5000နဲ့ပဲယူပါဒီမလေးရှိတယ်လေဒီဒီကြောင့်အသာပေးအရင်တစ်ခါကကြံနေတာလေဟုတ်ကဲ့မမမင်းနဲ့အဲ့ဒါလေးကလေခိုင်းကိုပေးထားပေးရခိုင်းကိုပေးထားပြီးရခိုင်းကိုပေးထားပြီးတယ်နော်အယောင်တင်ဖို့ပေးထားပြီးတယ်ရှင်ဒီအသေးနဲ့ဆွဲလေးကမမလာလေးကြိုက်တယ်ဆိုလို့ရှိရင်5000နဲ့ပဲယူပါအသေးကလေးပါရှင်အသေးလေးကတော့5000ယူယူ5000လေးနော်ဒါလေးကတော့ကြိုက်နေတက်တယ်ဆိုလို့ရှိရင်5000လေးနဲ့ပဲယူပါယူ5လေးပါပဲရှင်သူကတော့ယူရီးယားလက်ပရိန်တယ်ပေါ့နော်ယူရီးယားလက်ပရိန်တယ်ကြောင့်အသာပေးလေးရှင်ယူရီးယားလက်ပရိန်တယ်ကိုကြောင့်အသာပေးလေးပါဒါလေးကကြိုက်တယ်ဆိုလို့ရှိရင်5000လေးနဲ့ပဲယူပါရှင်5ယူယူ5ပါ5000ယူယူ5000သူကယူယူရှင်းရှင်းလေးနဲ့ခေါင်းနဲ့ဆွဲလေးနဲ့ယူယူရှင်းရှင်းခေါင်းနဲ့ဆွဲလေး5000ပဲနော်မမတို့5000လေးနဲ့ပဲယူပါရှင်5ယူယူ5ပါ5000ယူယူ5000နော်5000ယူယူ5000လေးပဲရှင်5000လေးနဲ့ပဲယူပါမမတို့ယူရီးယားလက်ပရိန်တယ်ပေါ့နော်တွားဟမ်းမိတ်ထဲတွေတော့ပဲအယောင်ပြန်တင်မြို့ဝုံမဲမမတို့အဲ့ဒါတော့အယောင်ပြန်တင်မြို့ဝုံမဲနော်မမတို့ဒါလေးကကျိနေတက်တက်ဆိုရင်5000လေးနဲ့ပဲယူပါရှင်5ယူယူပါနော်အတဲလေးအတဲလေးကိုမတို့နှစ်ခုရလေးဆိုလို့ရှင်လေ12ကရက်တင်မှာရှိမယ်နော်ဒါလေးဆိုတပင်းကို6ကရက်လေးတွေတပင်းကို6ကရက်လေးစိုက်လေးပါနော်12ကရက်တင်မှာရှိပါမယ်ဒါလေးကကျိနေတက်တက်ဆိုလို့ရှင်5000လေးပါပဲရှင်ဒီပြောင်ကောင်းသိန်းလေးပြောနေတာမမကဒီပြန်ကောင်းသေးထောင်းလေးရမမလားလေးရလဲ9000ရှင်ဒီထောင်းလေးရတော့9000နဲ့ပဲယူပါယူ7လေးပါပဲเนาะ7ယူယူ7ကြောင်ကောင်းသေးထောင်းလေးအလဲမောင်ကတော့သူရောင်ကလေးနဲ့ပါမမတို့9000ယူယူ9000လေးပါပဲရှင်ယူ9000လေးနဲ့ပဲယူပါအော်ကြောင်ဝင်နေလားလဲမင်းညာเนาะခွန်ယူယူခွန်7ယူယူ7တော့မမတို့ပြောင်ကောင်းသေးနေထွက်ပိတ်တော့ပြောင်ကောင်းသေးလေးယူရီးယားထည့်လေးနဲ့ဒူလေးကတော့အောက်ကခရမ်းလေးပြရတယ်အောက်ကခရမ်းလေးဟုတ်ကဲ့မမအောက်ကခရမ်းလေးကမမဆွဲသီးလေးလားနဲ့ဆွဲလေးလားပြတ်ပေးလိုက်မယ်နော်အောက်ကခရမ်းလေးပြတ်ပေးမယ်ရှင်ဒါလေးကြိုက်တယ်ဆိုလို့ရှိရင်9000လေးနဲ့ပဲယူပါနော်ယူ9000လေးပါမမရေပြောင်ကောင်းသိန်းဆွဲသီးလေးပါရှင်ပြောင်ကောင်းသိန်းလေး9000ကိုမဒါလေးကကြိုက်တယ်ဆိုရင်ယူထားပစ္စည်းကောင်းလေးပါမမရေ2000 3000မှဘာလောက်မှမကွာတော့ဘူးဒါကလေအရန်တန်လို့တပွင့်ကိုသူလေးဆိုပြောင်ကောင်းသိန်းလေးတွေကိုမလေးပွင့်ောက်လေးတပွင့်ကို၄ကရက်၄ကရက်လေးတွေနော်လက်ခဘိုးပဲရှိတယ်တကယ်ကတော့လေ2000 3000ကတော့မှလက်ခဘိုးပဲရှိရင်နော်တကယ်တန်တဲ့နှစ်ဆွဲတဲ့ဩဒါလေးဒီနှစ်ဆွဲလေးကမမဒါလေးကတော့4000ဆလင်းဝါလေးကုရှင်လေးဟိုဘဲဝိုင်းလေးပေါ့နော်ဘဲဝိုင်းလေးကတော့4000နဲ့ပဲယူခရံဆွဲ4000ခရံဆွဲလေးက4000နော်ခရံဆွဲလေးက4000ရှင်ခေါင်းနဲ့ဆွဲလေးနဲ့မမရေဒါလေးကတော့ခေါင်းနဲ့ဆွဲလေးနဲ့4ယူယူ4လေးပါလေ
လေးတောင်းလေးနဲ့ပဲယူပါနော်မမတို့ရေယူလေးတောင်းလေးပါပဲရှင်ရိုးရင်းအားပရိန်နဲ့လက်ပရိန်နဲ့ပေါ့နော်အရန်လာတော်လေးတွေပါဒါလေးကတော့လေးတောင်းလေးပဲရှင်လေးယူယူလေးပါလေးတောင်းယူယူလေးတောင်းနော်မမတို့ရေဒါလေးချိန်ချင်းတက်တက်ဆိုလို့ရှိရင်နော်လေးလေးတောင်းလေးနဲ့ပဲယူပါရှင်ယူလေးတောင်းလေးပါနော်ကဲတိုက်တက်ဆိုမှန်းခဲ့ပေးနော်မမတို့အဲဒီနီလာကြောက်ဝက်လေးမင်းတို့ဒီနီလာကြောက်ဝက်လေးဘလောက်လဲជីជីမိုးကုန်းနီလာတဘာဝသွင်းတဲ့စစ်စစ်ဒါလေး၅တောက်အောင်လေးယူမယ်တဲ့မကဟုတ်ကဲ့ရှင်မမမတင်နာရေးလေးတောင်းယူတော့ကျေးဇူးတင်ပါတယ်နော်မမရေရနာရီတို့ပါပါပါသေးရှင်ဒီတမကဖိုးတန်ရနာတွေလည်းဝင်ရောက်လာပါသေးရှင်အော်ဒါလေးပြနေနော်ဒါလေးជីជីအော်အင်ဒရီနီလာလားသူကအင်ဒရီနီလာဟုတ်ပါဦးမမရဲ့ဟုတ်တယ်ဖိုးကြည့်လားအော်ဟုတ်တယ်ခရမ်းရောက်လေးတန်းနေဒါလေးကအင်ဒရီနီလာလေးနော်ဒါလေးကအင်ဒရီနီလာအမေဒီမှာသူကအင်ဒရီနီလာလေးတကွင်းကနီလာလေးနော်နီလာလေးပါနီလာအင်ဒရီနီလာတကွင်းရှိမယ်နီလာလေးရွှေမြလေးဒါလေးဘလောက်လဲဒါလေးကြည့်ကြည့်ဘလောက်ရောင်းပေးမလဲဒါလေးက5တောင်းအောင်နှစ်ခုလုံး5တောင်းတန်တန်လေးနဲ့ချလိုက်တော့4တောင်းပဲအဲလုံးနေဒါလေးက2တောင်းပဲဒါလေးကရောအင်ဒရီနီလာလေးက3တောင်းရောင်းပေးလိုက်တော့အင်ဒရီနီလာလေးမို့3တောင်းမှသူကအင်ဒရီနီလာနော်3တောင်းအလေးက3တောင်းဒီရက်လေးနီလာလေးကတော့ရွှေရောင်လေးက3တောင်းငွေရောင်လေးကနောက်ထပ်နီလာရှိသေးလားလေမမနောက်ထပ်နီလာလေးရှိသေးတယ်ပြပေးမယ်နော်ဒါလေးက2တောင်းဝဲဒါလေးကတော့3တောင်းတော့သူကတော့နီလာလုံးချောလေးအရန်လှတော်လေးတွေပြောင်းတန်းတယ်ညနေပြင်းလေးတွေစတဲ့နော်သူကတော့အင်ဒရီနီလာလေးက3တောင်းအင်ဒရီနီလာလေးကဈေးကောင်းနေတော့ကိုမတို့ဈေးကောင်းနေတော့ဒါလေးရတဲ့3တောင်းဒါလေးရတော့2တောင်းခွဲကဲကြိုက်တယ်ဆိုရင်မန်းခဲလို့ရရင်တော့စိတ်နှစ်တက်ရောက်ကိုယူပါရှင်ဒီနီလာလေးကမနေ့ကကျွန်တော်ဒါလေးမဟုတ်ပါဘူးဆက်နောက်တစ်ခွင်းလေးမနေ့ကတည့်ပါမနေ့ကတည့်ပါလေအော်ဟုတ်တယ်ဒီလိုလေးနေဒါလေးကဘလောက်ရောင်းမလဲစိတ်အော်သူလေးလည်းအင်ဒရီနီလာလေးပဲနော်မီးလေးတစ်ချက်ပိတ်မနော်အင်ဒရီနီလာလေးဒီမှာမမတို့ရေရက်ခဲနေရပဲမမတို့ရေဒီမှာနော်နီလာကနေဗရံများဘက်ကိုပြောင်းနေပြီကိုမတို့ဒီမှာလုံးဝအင်ဒရီနီလာကဒါကဈေးအရန်ကြီးရေနော်မမတို့ရေဒီရဲ့အင်ဒရီနီလာတွေကရန်ဈေးကြီးရေရှင်မတို့ရေဒီမှာလုံးချောလေးရရဆက်ဆက်လာတာနော်သူကဒီခရမ်းမီးနဲ့ထိုးမှသူကအင်ဒရီနီလာလေးပေါ်တာရဲတာကိုပေါ်တာပေါ့နော်ဒီတိုင်းကြီးလိုက်လို့ရှင်သူကလေနီလာကိုမလေးသူကလေအဲ့လိုမျိုးရဲရဲလေးပေါ့နော်အဲ့လိုမျိုးလေးသူရဲ့ကာလာလေးကအဲ့လိုမျိုးလေးဖြစ်နေတာနီလာကိုမရဲရဲလေးမပြဘဲနဲ့နော်သူကအဲ့လိုမျိုးရဲရဲလေးဖြစ်နေတာပေါ့နော်အနီပေါက်လေးပေါ့နော်သူကအနီပေါက်လေးဖြစ်နေတာအင်ဒရီနီလာလေးဒါလေးတိုက်တယ်ဆိုလို့ရှိရင်တော့လေအဲခဲပုံစံပေါ့ပေါ့အနီတော့မဟုတ်သူကခဲပုံစံပေါ့နော်အဲ့လိုလေးကအင်ဒရီနီလာမဟုတ်ကြီးလိုက်တာနဲ့သူကတိတာတယ်အင်ဒရီနီလာလားယိုယိုနီလာလားဆိုကြီးလိုက်တာနဲ့တိတာတယ်ဒီမှာရှင်ပြပေးမယ်နော်ဒီလိုမျိုးကွာတယ်သူကနည်းနည်းဖြူတယ်ကွာသူကကြောင့်နည်းနည်းခရမ်းဘက်ကိုသွားတာပေါ့အဲ့လိုမျိုးလေးနော်အင်ဒရီနီလာကကြီးလိုက်တာနဲ့တိတာတယ်ဒါလေးကတော့တိုက်တယ်ဆိုရင်တန်တန်လေးရောင်းပေးတာဒါလေးက၄တောင်းရောင်းပေးတော့၄တောင်းအပယ်ရအကဲကြီးကဒီအင်ဒရီနီလာလေးကတော့၄တောင်းဒီလုံးချောလေးရော၆တောင်းပေးလုံးလိုက်ပါဒါလေးက၄တောင်းဒါလေးဘယ်တော့လဲဒါလေး၂တောင်းလားလုံးချောလေး၂တောင်းရောင်းပေးနိုင်သူဖိုက်တယ်သူကတော့မိုးကုန်းနီလာလေးမိုးကုန်းနီလာလေးလုံးချောဆိုမှညနေပြင်းလေးတန်းတယ်နော်ဒါလေးကတော့၂တောင်းဒါလေးကတော့၄တောင်းကဲအင်ဒရီနီလာလေးမမတို့ယူထားကြရှာရန်ခိုက်ကိုယူထားကြအရန်တန်ပြီးအရန်လာတော့ဒါလည်းဇွတ်တာလေးကဘလောက်လဲဇွတ်တာထားတာလေဒါကဇွတ်ပြီးမှတော့တာထားရတာဇွတ်တာလေဇွတ်တာလေးတနလေးရောက်လိုက်2ဖိုက်လား2တောင်းဝဲဇွတ်တာလေးက2တောင်းဝဲသူကမိန်ကလေးဝတ်သူလေးကယောက်ျားလေးဝတ်လေးတွေပါယောက်ျားလေးဝတ်လေးတွေနဲ့မိန်ကလေးဝတ်လေးက2တောင်းဝဲယောက်ျားလေးဝတ်က2တောင်းလားလေးရော4တောင်းခဲ့ဗျာလေးကြိုက်မလဲ2ယူတယ်ဒီဟာလေးယောက်ျားလေးဝတ်2တောင်းလေးယူသွားပြီဟုတ်ကဲ့ရှင်မမရေကျေးဇူးအများကြီးတပါလေနော်ရနာရီတို့ပါပါပါစေရှင်ဒီတက်မကဖို့တဲ့ရနာတွေလည်းဝင်ရောက်လာပါစေဟေးပိုင်စိုးပါနေနဲ့တူရနံကလေးပြပေးလာအောင်မယ်ဒီဆိုင်နော်စောက်ပိုင်ချင်လာပြီလေဒီရမောင်လေးဒီရပြောင်းအောင်လေးနံကလေးဘလောက်လဲမင်းဘာမှလည်းမတည့်သေးဘူးနော်ဟုတ်တယ်ဘာမှမရသေးဘူးစိတ်ထားကောင်းကောင်းထားဒါလေးဘလောက်လဲဒါជីជីလားအော်ជីជីဘလောက်လဲမိုးရေဆက်လေးပြောင်းကောင်းသေးမိုးရေဆက်လေးလေးယူတဲ့အင်ဒရီနီလာလေးရောယူသွားပြီလေးတောင်းကဲမမလေးရောထည့်ပြလိုက်မယ်နော်စေစုအများကြီးတပါတယ်မမရေရတနာတွေတို့ပါပါပါစေရှင်ဒီတမကဖို့တဲ့ရတနာတွေလည်းဝင်ရောက်လာ Bluetooth ပဲလက်စုရှိလ
ာမဝင်ရှိတယ်မမဘလူးတို့ပဲမဝင်လဲဆိုရှိတယ်ဒါလေးဒါလေးရင်ပြလိုက်မယ်နော်ဒါလေးက9တန်းဒါလေးကတော့9တန်းဒီဟာလေးကရောမလေးရေဒါလေးက2တန်းရောင်းပေးလိုက်ဒါလေးက2တန်း925တယ်လက်တိုင်းတို့လျှော့ရမယ်ဒါလေးကကျတော့ယူရီးယားပရိန်တယ်လက်တိုင်းတို့လျှော့ပါပါမယ်ဒူလေးကဒါလေးကျေဆို9တန်းသူလေးကတော့2တန်းကဲနီလာပေါ့ဘလူးတို့ပဲလေးဆွဲသီးနဲ့လက်စွပ်ဆို9တန်း9တန်းနှစ်ခုကို3000 4000ကြာ3000 3000 3000 3000နဲ့ပဲယူပါတသိန်း3000နဲ့ပဲယူပါရှင်တသိန်း3000နဲ့ပဲယူပါเนาะမမတို့ရေဖုန်းပေးထားလားဒါလေးက2တန်းဘလူးတိုးပတ်လေးကဒါလေးကတစ်ခုကို9တန်း9တန်းနှစ်ခုကိုတသိန်း4000နဲ့ပဲယူပါเนาะယူ14ပါပဲရှင်14ယူယူ14မမတို့ရေဘလူးတိုးပတ်လေးလှလိုက်တာလေးရေရေဆက်ဆက်တူလေးဆိုရင်စင်ရံလေးစင်ရံလေးနဲ့ကြိုက်တယ်မမတို့တက်ဆိုရင်လည်းအဆင်ပြေတယ်အော်စင်ရံမကြိုက်ဘူးဖြောင်လေးမှကြိုက်တယ်ဆိုလည်းအဆင်ပြေပါဖြစ်တာဘယ်လိုလဲ ကဗျာလေးကြိုက်လဲမမတို့ရေလိုချင်တာရချင်တာလေးရှိရင်ပြောပေးလိုပေးလိုက်မယ်ကဲဒီလိုလေးတော့ဒါလေးကကြိုက်အမလေးဖျားတို့ကြီးကြွားကဲဘလူလေးကြိုက်မလဲမမတို့ရေကြိုက်ရကိုယူလို့ရပါတယ်ဒါလေးက2000ဒါလေးက9000 9000ဆွဲသီးလေးနဲ့လက်စွပ်လေးနဲ့တွဲကြိုက်တယ်ဆိုရင်တသိန်း4000ကျတော့တသိန်း3000နဲ့ပဲယူပါယူ73လေးပါပဲเนาะနီလာလက်စွပ်ကလက်တိုင်းပလားလဲမမအတိုးလျှော့ရတယ်များများလိုချင်တာတယ်မစိစိခိုင်တော့ဘူးပါလဲများပြအော်အေးအဲ့ကြောင့်လည်းပဲထားဘူးကမမများပြပါလားမပါဘူးလားခိုင်တို့ပါဦးเนาะမမရေမြားပြလေးရမရှိမြားနဲ့ဆွဲလေးပြအောင်မမမြားနဲ့ဆွဲလေးပြပေးမယ်မြားနဲ့ဆွဲလေးတွေပြပေးပါမယ်ရှင်မြားနဲ့ဆွဲပြမယ်ပြမယ်ခင်ဗျာလေးမကြိုက်ရင်ကြော်ပေးလိုက်တော့မယ်နော်ဒါလေးမကြိုက်ရင်ကြော်ပေးလိုက်တော့မယ်နော်ဘလူးတူပဲလေးမကြိုက်ရင်ကြော်ပေးပါမယ်ရှင်ပြမှာပေါ့ဗားလေးလောနာခဏလေးမန်းရှင်းလေးအရင်ပြလိုက်မယ်လေနော်ဘာဖြစ်ဆိုမန်းရှင်းလေးခါနဲ့စင်ခါနဲ့စင်ရဲ့ငကရှိလားတဲ့ရှိတယ်မမခါးနဲ့ဆင်ရကရှိလားနေသိရှိလားမရှိရင်ပြတခြားသူပေးကဲအကုန်ပြပေးမယ်အကုန်ပြပေးမယ်အကုန်ပြပေးမယ်ဟုတ်ကဲ့ပါရှင်ကဲမမမြာသိန်းလေးကမန်းရှင်းလေးအရင်ပြပေးလောက်မယ်နော်ဒီမြာသိန်းလေးကမမဒါလေးကနှစ်ဆင်တွဲလေးက4000ဒီဟာလေးကတော့3000ခွဲ925ထဲက3000ခွဲယူရီးယားဖရိတ်တယ်လေးက4000ကဲမမတို့ဒီမှာမြာသိန်းလေးအရင်လာတော့လေးကိုမမမြာသိန်းလေးကိုအရန်လာတော့လေးပါဗရလေးကြိုက်မလဲရှိကြိုက်ရကိုယူပါလားလေးကရွှေရောင်လေးက3000ခွင်ငွေရောင်လေးကတော့4000နှစ်ဆင်လေးနော်သူလေးကတော့နှစ်ဆင်လေးပါနှစ်ဆင်နှစ်ဆွဲလေးက4000အတိတဆင်လေးကတော့3000ခွင်နော်ရွှေရောင်လေးက3000ခွင်ငွေရောင်လေးကတော့4000ကဲမမရေဘလိုလေးကြိုက်လဲရှင်ကြိုက်နှစ်တက်ရကိုယူလို့ရပါတယ်ကြိုက်နှစ်တက်ရကိုယူပါနော်မမတို့ရေမြာလေးကြိုက်ပြိုင်လေးယူလို့ရတယ်နော်3000ခွင်4000မြာသိန်းนี่လှတယ်ကိုမတို့ရိတ်ချင်းမင်းချင်းမရှိဘူးเนาะသူလေးကရိတ်ချင်းမင်းချင်းမရှိဘူးရှင်ဒါလေးက3000ခွင်4000 3000ခွင်4000လေးเนาะမမတို့3000ခွင်4000လေးနဲ့ပဲယူပေးရဗျာလေးကြိုက်ပြန်လေးယူလို့ရပါတယ်ရှင်မြာသိန်းနဲ့ဆွဲလေးတွေမကြိုက်ရင်ချထားလိုက်မယ်เนาะအောင်ပါပဲနှုတ်ခါနဲ့လေးပြတ်လောက်မယ်မန်းရှင်းလေးတွေမလို့เนาะငွေလေးကလော့ကတ်တွဲလို့ရလားအော်မမလော့ကတ်ငွေရောင်လော့ကတ်ငွေရောင်လော့ကတ်ကမမငွေရောင်လော့ကတ်ကဒီလိုလေးတရားတော့ရှိမယ်မမ तू ကတော့မြာသိန်းကတော့အပဲ့သေးတာလေးပဲရှိတော့မှာမမမြာသိန်းကဒီလိုအပဲ့သေးတာလေးဟောတော့ခရမဟောတော့ဒါလေးကတော့လေအပဲ့သေးတာလေးပဲရှိမယ်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်3000ခွင့်နဲ့ပဲယူပါ तू ကငွေရောင် 925 ထဲလေးနဲ့ငွေရောင် 925 ထဲလေးနဲ့ဒီလိုလေးပဲရှိမယ်မမလောလောဆယ်တော့ तू ကတော့တပုံစံနဲ့တော့မလောက်ဘူးမမ तू ကကြတော့လေဘာဖြစ်လဲဆိုတော့အဲ့ဒီပြတဆက်စာလေးမဟုတ်တတ်တော့ဘောနော်ကိုကတော့အတိုင်းလေးပဲဝေးရမယ်အဲ့လိုလေးပဲဝေးလို့ရမယ်နော်ဒါလေးကတော့3000ခွဲလေးပဲဒါလေးကတော့35လေးနဲ့ပဲယူပါနှစ်ဆွဲလေးကတော့4000နော်ဒီလိုလေးရှင်မြာသိန်းနှစ်ဆွဲလေးတွေမြာသိန်းနှစ်ဆွဲလေးတွေနဲ့ဆွဲတီးလေးနဲ့အဲ့လိုလေးပဲရမယ်နော်အမတပုံစံလေးထဲတော့မရဘူးရှင်ကဲခါးနဲ့လေးတွေခါးနဲ့စိတ်ရံလေးပြပေးမယ်ဒါလေးကခါးနဲ့လိမ်မော်လေးခါးနဲ့လိမ်မော်လေးကြီးကြီးဒါလေးဘယ်လောက်လဲဒါလေးကတနက်လေးရောင်းပေးလိုက်ဒါလေးက25ရောင်းပေးလိုက်နော်ခါးနဲ့လိမ်မော်လေးက2000ပဲဈေးရီလေးက2000ဒါလေးလည်း2000တွဲရီဘယ်လောက်ကြလဲတွဲရီဘယ်လောက်ကြလဲဆိုမမဒါလေးက4000 3000ဆိုတော့9000ပဲကြမယ်မမ4000 3000 4000 3000ပဲဆို9000ပဲကြမယ်နော်4000ရဲ့3000ပဲဆို9000ပဲလေးကြမယ်မမဒီလိုလေးကြမယ်နော်ဒီလိုမျိုးလေးကြမယ်မမကြိုက်လားရှင်ตุ๊กแกมากางเหรอช้อนลงเล็บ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 เล
စလင်းမှာလည်းဆွဲသီးလေးပေါက်ပါတယ်ကိုမန်အမဒီလိုလေးဆိုခုနတောင်းဝဲကြမယ်နော်ဒီလိုလေးဆိုရင်ခုနတောင်းဝဲလေးကြမယ်ရှင်အမတိုက်တယ်ဆိုညီမလေးကိုမန်းခဲ့ပေးနော်တိုက်တယ်ဆိုရင်လည်းယူပါရှင်မတိုက်ရင်လည်းရပါတယ်ကဲခါနဲ့စည်းရည်လေးတွေပြမယ်ခါနဲ့စည်းရည်လေးလည်းရှိမယ်ခါနဲ့လိမ်မော်လေးလည်းရှိမယ်ခါနဲ့လိမ်မော်လေးက2000ဝယ်ဒါလေးက2000ဒါလေးကတော့25အပယ်ကြီးလို့စက်ကြည့်မယ်နော်ဟုတ်ကဲ့မရတယ်ဒါလေးက2000ဝယ်ရောင်းပေးလိုက်နော်ခခိုင်လိမ်မာတယ်ဒုက္ခရဲ့လိမ်မာဆုံးအချစ်ရဆုံးကဲဒါလေးကကြိုက်တယ်ဆိုရင်2000ဝယ်ခါနဲ့လိမ်မော်လေးက2000ဝယ်ဒါလေးကတော့2000ဒါလေးကလည်း2000ဒါလေးကတော့2000ခွဲကဲခါနဲ့စည်းရည်စင်ရည်လေးတွေမှာကြိုက်တယ်ကိုမမတို့အတွက်ကာနာစီရေကိုစင်ရန်လေးတွေမှာကြိုက်တဲ့ကိုမမတို့တက်ကွာကြိုက်ရကိုယူပါ2000ဝဲကဲဘယ်လိုလေးကြိုက်မလဲရှင်2000ဝဲရဒီမှာ2ဆုံးဒီဘက်ကဟာလေ2000လေးရ2ဆုံးလေးနေပါတော့လို့လိုက်တာကဲလိုလေးကြိုက်လားမကြိုက်ရင်ကြော်လိုက်တော့မယ်နော်မကြိုက်ရင်ကြော်လိုက်တော့မယ်ဒီရဲ့ surprise လေးတစ်ခုရှိရထည့်ပေးလိုက်မယ်ဒါလေးက1000နဲ့ယူပါခါနဲ့စီလေး1000ဒါလေးက1000တော့ယူ1လေးပဲရှင်မမတို့ယူ1ယူ1 1000လေးနဲ့ပဲယူပါခါနဲ့ကလေးချဲကလေးတော့ချဲကလေး1000လေးပဲရှင်ကဲခုနကမန်ရှင်းခေါ်တာပြန်ပြပြတော့ဘာသူလဲမသိဘူးเนาะဒါလေးကြိုက်တဲ့ဆိုရင်ကဲ1000လေးပဲတော့ကဲကြိုက်နေတက်တက်တို့ယူလို့ရတယ်မန်ရှင်းခေါ်တဲ့သူမှမဟုတ်ကိုကြိုက်တွေ့ရင်မတ်ကိုမတို့ကိုကြိုက်တွေ့ရင်ယူလို့ရတယ်เนาะကဲကြိုက်မမတ်ကြိုက်မယူကိုမတို့ရတယ်စိတ်မဆိုးဘူးဒါမဲ့ကန်ဆယ်တော့မချနဲ့နော်ကန်ဆယ်ဆိုင်တော့စိတ်ဆိုးခြင်းနဲ့တော့ကန်ဆယ်ချရင်တော့စိတ်ဆိုးခြင်းနဲ့ကိုမတို့ဘန်ယူတယ်မတ်တီလေးနဲ့တင်းနေတာဟုတ်ကဲ့ရှင်မမရေဒီနန္ဒာရေကျေးဇူးတင်ပါတယ်နော်မမရေရန္နာရေတို့ပါပါပါရှင်ဒီတက်မကပို့တဲ့ရန္နာတွေလည်းဝင်လာရှိသေးလားလားလေးခိုင်ကဲပေးပေးမတ်ချန်ရတစ်ခုရမယ်ကဲနေရအောင်လို့ရမယ်နော်ဒီရအောင်ဆုံးနေလေးစပင်နဲ့လေးပလန်လေးပေါင်လိုက်ရဲ့စပင်နဲ့ရအောင်ဆုံးလေးတသိန်းနဲ့သားလုံးနဲ့ဒါလေးတက်တက်လေးရမလားအော်ယူသွားမှာပေါ့ယူသွားမှာပေါ့ဒီပဲရောင်းနေတာဘဲရောင်းဘူးငါတော့မရောင်းဘူးဒါလေးကနည်းနည်းဟိုပါဖြစ်တယ်လေတန်တန်လေးထားလိုက်လေးတောင်းလိုက်ရမှာမလားလေးတောင်းတော့မရဘူးလေးတောင်းရတယ်ရောင်းပေးမန်းရှင်းထားတာမမရတယ်နော်အမချမ်းပြက်လေးရတယ်နော်နှစ်ယောက်လုံးရမယ်နှစ်ယောက်လုံးရမယ်နော်ပေးပေးပေးနှစ်ယောက်လုံးရပါမယ်တကယ်ဒါလေးတောင်းနှစ်ယောက်လုံးရတယ်နော်ကဲဒီလိုလေးနော်နှစ်အောင်လုံးရတယ်ရှင်နှစ်အောင်လုံးရတယ်လေ5000တော့ရောင်းရင်ပိုတွေမပြောတော့နဲ့မလေးကဲကတော့ကတော့ဒါလေးတိုက်တဲ့ဆိုလို့ရှိရင်5000စပင်းနဲ့ရောင်းတော့တူတော့အခြေပေါ့နော်အခြေလက်ဆိုလေး5000နဲ့ပဲယူပါ5ယူ5ပါ5000ယူ5000လေးရှင်ဒါလေးချိန်နဲ့တက်တဲ့ဆိုရင်5000နဲ့ပဲယူပါစပင်းနဲ့ရောင်းဆောင်လေးမမတွေကြောက်အသားပေးယိုယိုရှိရှိကလေးနဲ့ကြောက်အသားပေးယိုယိုရှိရှိကလေးနဲ့ပါလေးကတော့5000လေးပဲနော်ယူ5000လေးနဲ့ပဲယူပါ5ယူ5ဘာလဲအဲ့ဒါနောင်းပါလို့ခင်ဗျာကိုကတော့အားကြီးနေတယ်ဒီကဆိုတော့ဒီလိုလိုလေးဟုတ်တာဒါလေးကြိုက်တယ်ဆိုရင်5000လေးပဲနော်စပင်းနဲ့ရောင်ဆောင်လေး5000နဲ့ပဲယူပါတူလီယာဒီလိုလေးနော်20အဲ့ဘာကြီးလဲ20 20 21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 ဒါလေးကတခွင်းငုံ5000ဒါလေးလည်း5000သွားတော့လေခရမ်းဆွဲပလဲခွင်းလေးတွေပါရှင်ခရမ်းဆွဲပလဲခွင်းအင်ဖရနီခွင်းလေးတွေနော်ဒါလေးကတင်းတင်းတက်တက်ဆိုလို့ရှိရင်5000လေးနဲ့ပဲယူပါနော်5ယူယူ5ပါ5000ယူယူ5000ရှင်5000ယူယူ5000လေးပါဒါလေးကကြိုက်တယ်ဆိုလို့ရှိရင်5000လေးနဲ့ပဲယူပါနော်သူကတော့ယူရီယာပရိန်နဲ့လေးနဲ့ပါယူရီယာပရိန်နဲ့လေးနဲ့ရှိ5ယူယူ5လေးနော်5000လေးနဲ့ပဲယူပါခရမ်းဆွဲလေးတပွင့်ကိုသူကနှစ်ပွင့်ကိုတကယ်ခွဲစားနောက်ပင်းကိုတကယ်ခွဲဆိုင်လေးရှင်ဒါလေးကတော့5000နဲ့ပဲယူပါရှင်5ယူယူ5လေးတွေပါ5000ယူယူ5000စိတ်စိတ်ပါပါလေးစစ်စစ်ဟုတ်မှန်ကြောက်စိမ့်နဲ့ဆွဲလေးကြောက်စိမ့်နဲ့ဆွဲလေးဟုတ်သားပဲကြောက်စိမ့်နဲ့ဆွဲလေးမင်းတရားဒါလေးတိုက်တယ်ဆိုလို့ရှိရင်5000လေးနဲ့ပဲယူပါရှင်တကွင်းကို5000ဟိုလေးများပြားလေးဒီလိုအဖွင့်လို့လေးရှိမှရှင်များပြားလေးကအဖွင့်လို့လေးရှိမှမမအဖွင့်လို့လေးကြိုက်မလားအော်စစ်ခက်ခါလေးထုတ်ပြီးသားလေးကရက်ချိန်က4ကရက်လေကရနာပိုင်း95ပိုင်းဒါလေးလေခက်တာလေးဘလောက်ရောင်းမဲမဲလားခိုင်းခိုင်းများများလေးဘလောက်လဲများများလေးကအဲ့ဒါလားဗျာတကယ်ကြီးတကယ်ကိုပဲသေးဟုတ်လားဟုတ်ကဲ့ဟိုးအလောင်းမလုံးတော့လေ5000အဲ့ဒါ5000ဆိုများကြောက်ရမ်းလာတယ်များများလေးကတန့်နေတော့ဘူးလို့ပဲဒီလိုအင်းကြီးကို
်ဒီမှာမမတို့အကွာမင်းများပြတယ်ဖွင့်လို့ရှိရနော်သူကတော့ EPI တစ်ဆက်စာလေးပါလုံးဝဖန်သားမှန်သားလေးလှလိုက်တာလေးဟာလေးကရက်ပဲရှိရလားဟာ65လေးလေးလေးလောက်လေးစစ်စစ်ကဘောဟုတ်လားမမတို့ဒီမှာအကွာရင်းများများအပွင့်လို့လို့ရှိရချင်းခိုင်လာပြီလားရဘလူးလေးလောက်ပြီလားခိုင်ရဲတဲ့ဒီကကဆွဲနေတော့လေအမလေးဖိချင်းတော့တော်တော်များတယ်ဒီလေးသွားလေခုမလည်းဟွာဆွဲတော့မရှိသေးရပါလေ 3D ဆွဲတော့မရှိသေးရဒီလေးသူကနည်းနည်းတော့ကြာတယ်နော်ဒီလေးတိတ်တော့မမြန်ဘူးသူက 3D ဆွဲရမယ်တစင်းကြီးလန်ရတာဆိုတော့နော်ဒီလေးအဲတစင်းကြီးလာရတာဆိုတော့နည်းနည်းလေးတော့ကြာမယ်ဒါလေးကအကွာမင်းများပြားလေးလှလိုက်တာဒါပါလေဘလူးတူပဲကြည့်လိုက်အေးဘလူးတူပဲအေးအဲ့ဒီရေရမယ်ကြည့်လိုက်အဲအဲ့လိုပြောဒီအကွာမင်းများပြားလေးအရေတော်တော်လာရင်တော့ဒီမှာသွားလေနံပါတ်စုံလေးကအပယ်နေနေသေးတော့အရေရော့တယ်လုံးဝတန့်တယ်ဖန်သားမှန်သားဆွဲဒီလေးနဲ့လက်စွပ်လေးကတော့လုံးဝအရေကအရေလာတာပေါ့နော်အရေလာတယ်ဒါလေးကလေခိုင်းတကယ်ကို5000စေး5000စေးဒါလေးနဲ့တိုင်းဝဲရောင်းလာနဲ့တိုင်းဝဲမမတို့ဒါလေးကြိုက်တဲ့ဆိုနှစ်သိန်းခွဲနဲ့ယူမှာနော်အကွာမင်းများပြားလေးစစ်ကက်ကော်တခါလေးထည့်ပေးမှာမမတို့လုံးဝဖန်သားမှန်သားဒီမှာအမုံဆန်ကိုမပါတာအမုံအဆန်ကိုမပါတာလေးကကြိုက်တဲ့ဆိုလို့ရှင်ထလာလေးလောက်ပေးတော့ခိုင်ရဲတဲ့တိတိကိုပို့ရမှာတဲ့ဟုတ်တယ်တိတိကလက်ဆောင်လေးပေးရမှာမမခိုင်နဲ့ကျမငွေချိုးလေးလေးရွှေရောင်တင်ပြီးထားပြီလားတဲ့တင်ထားတယ်တင်ထားတယ်ဘုရားညနေရမှာအော်မမမမင်းနဲ့အားလည်းတင်နည်းနည်းရပါတယ်နော်မအောင်ငွေချိုးလေးလေဟုတ်သားပဲတင်ထားတယ်နည်းနည်းဟုတ်ကဲ့ရှင်မညနေရပါတယ်နော်ခက်ခက်အကျွေးအရန်များနေတယ်ခိုင်လာပြီဆိုတော့တမ်းမေးကုန်တော့လာပဲဟာချစ်တာလေးကြီးကခိုင်ဆိုတာအဲ့လိုအဲ့လိုကဲဒါလေးကြိုက်တဲ့ဆိုနှစ်သိန်းခွဲမမအကွာမင်းများပြားလေးနော်အကွာမင်းများပြားလေးရှင်ဒါလေးကြိုက်တဲ့ဆိုနှစ်သိန်းခွဲနဲ့ပဲယူပါ EP ရတစ်ဆက်စာလုံးလေးနော်မတို့ကများပြားလေးမေးထားတယ်ကိုမတို့လေးနှစ်သိန်းခွဲလေးပါရှင်တွေးလောင်းလေးတွေထဲမှာလည်းဘလူးသေးလေးတွေထက်ပေးဟုတ်ကဲ့မဘလူးသေးလေးထွက်ပေးမယ်နော်ဒီလေးစိတ်ချနော်ညံ့ညံ့မရဘူးလားတဲ့နှစ်သိန်းကတော့မမတူကလေတူကလေမမဒီမှာကရက်ချိန်ကလေ4ကရက်နဲ့ .95 ပွိုင်ဆိုရင် .5 ပဲဆိုတော့လားဆို5ကရက်တွဲလို့ရပြီနော် 92 ပွိုင်ဂျိုးလေးတွေပါသေးလားတဲ့လောပိုင်းနောင်ရုပ်ရ 92 ပွိုင်ဂျိုးလေးတွေတဲ့ညံ့ပြလေးလာချက်ဟုတ်တယ်မမအရန်လာတာခိုင်းရလေးစာလေးပေးပါလားတဲ့ခိုင်ရလေးစာမမခိုင်ကညီမလေးနဲ့အတူတူပဲခိုင်နဲ့တွေ့တာနဲ့အတူတူပဲညီမလေးတို့နဲ့အတူတူပဲသူကညီမလေးတို့စီမှာအတူတူပဲဒီမှာပဲတတိုက်ထဲပဲနေတာအတူတူနေတာတတိုက်ထဲပဲရတယ်မွန်နီလာကြီးလာခိုင်ကြီးလာလို့ပဲခိုင်နဲ့တန်းတွေ့ပါဒါလေးကမမနှစ်သိန်းတော့မရဘူးဒါလေးနှစ်သိန်း3000လောက်ချလိုက်23000လောက်ရောင်းလိုက်ပြန်ပြီးတော့အဲ့လေ2သိန်း3000မမဒါလေးကြိုက်တဲ့ဆို23နဲ့ပဲယူအကွာမင်းများပြားနော်မလုံးဝဒီမှာဖန်သားမှန်သားလေးရှင်လုံးဝကိုဖန်သားမှန်သားလေးနော်ဖန်သားမှန်သားလေးပါဒါလေးကတိတ်နေတက်ဆိုလို့ရှိရင်နော်လေ2သိန်း3000နဲ့ပဲယူပါမမရေယူ23လေးပဲရှင်23ယူဟုတ်ကဲ့ရှင်မမရေကျေးဇူးအများကြီးတင်ပါတယ်နော်မရေရလေးနဲ့ဒုက္ခကောင်းကြီးရဲ့အများတက်ဆောင်လာပါစေရှင်ယရနာရှိရာယရနာစုယရနာတွေအများကြီးဝင်ရောက်လာပါစေလို့ညီမလက်ဆုမောင်းတောင်းပြပါတယ်ရှင်ဟိုပါလေးလောပန်းရင်တော်ယူတာလောက်ပိုင်းတော်ရတော့ကလေကျိုးလေးတွေနဲ့အဲ့လိုမျိုးဗရက်ကျိုးမျိုးလေးလိုချင်တာနော်925ဗရက်ကျိုးလေးတွေကလောက်ပိုင်းတော်ရတာတွေမပါတာနော်လောက်ပိုင်းခါရောက်ဒါလေးစီပေးလိုက်ရောစီပြီးမှရောစစ်ကတ်လေးနော်အေးပါလေးဝေး4000နော်မြေးကွေးလေး4000ကြီးပါဟုတ်လေလောပိုင်းတော်ရတာဘလို့ဟာလေးတွေလှုပ်ချင်တာလေလောပိုင်းညီမလေးကိုပြောပေးညီမလေးခိုင်းကိုတစင်းစင်ခိုင်းပေးမယ်နော်လောပိုင်းဒါအဲ့ဒါလိုချင်တဲ့ပုံစံလေးတွေပေါ့နော်စိတ်ချခိုင်းတော့နေလာတော့အမွာတွေဟုတ်တယ်ဒီလေးကျွန်တော်ခုနကဖာလေးလဲမန်းရှင်းလေးပြန်ဖက်လိုက်အောင်မယ်နော်အော်ဟုတ်တယ်အဲ့ဒါလေးပဲရှိရမရှိဘူးဟွာလေးပြောင်းဘာလေးများသိအိုးပါလေကြောက်စိမ့်နဲ့ဆွဲလေးပြပေးမလို့ကြောက်စိမ့်နဲ့ဆွဲလေးကြောက်စိမ့်နဲ့ဆွဲလေးတွေမမတို့ရေဒီကြောက်စိမ့်နဲ့ပြန်ကြတော့မှာပေါ့သမီးရလုံးကြောက်စိမ့်နဲ့ဆွဲလေးဘယ်လောက်လဲစိမ့်စိမ့် 925 ထဲလေးနဲ့ဒါလေးကတန်တန်လေးချလိုက်ဒီမှာကြောက်စိမ့်နဲ့ဆွဲလေးသူက2 4 6 8 10 12အဲ30ဆို12ပွင့်ကျိုးလို့ဆိုညနေလာလေ925ငွေကျိုးကိုငွေကျိုးမလားညနေလာဟဲ့လောပိုင်းတိုင်းနာ925ငွေကျိုးဆွဲကျိုးတိတက်ဟာလေးတွေပဲထင်တယ်နော်လောပိုင်းကြီးဆွဲပြီးခဲ့မှာဆွဲထားလေအဲ့လိုအော်အဲ့လိုကျိုးလေးလေလောပိုင်းအဘယ်နဲ့ကျိုးလောင်းလိုတာလဲလောပိုင်းရေလောပိုင်းက
ာညီမလေးတို့အခုဆွေးဒီနဲ့တွဲဆွေးတဲ့ငွေဂျိုးလေးတွေကိုပြောရထင်တယ်လောပန်းကြီးအာဘယ်နဲ့ဂျိုးလောက်လိုရလဲလောပန်းကြီးအားလေးရတယ်ရှိတယ်ရှိတယ်အားလေးရှိတယ်ဘယ်နဲ့ဂျိုးလောက်လိုရလဲညီမလေးကိုပြောပြီးတော့ကျွန်တော်စီမှာမမ်းမတက်ဘူးတော့တိလာမှာတော့ပြင်းတော့တော့မိတယ်ဟာလေးကဒါလေးစစ်စစ်ဒါလေးက4000ဟမ်ကြောက်စိမ့်နဲ့ဆွဲယူတယ်အော်လောပန်းကြီးနဲ့ဆွဲဟုတ်ကဲ့ရှင်လောပန်းကြီးဒါလေး4000ယူပါနော်ယူ4လေးပါကျေးဇူးတင်ပါတယ်နော်လောပန်းကြီးတော်ရတာဟုတ်တယ်ဆွဲဒီမပါတဲ့ဟုတ်ကဲ့လောပန်းကြီးတော်ရတာဘယ်နဲ့ဂျိုးလောက်လိုရလဲလိုတယ်လောက်ကိုပြောပေးနော်လူတလောက်လေးပြောပေးရှင်ရပါတယ်ရှင်ဒါလေးတိတ်တိတ်တက်တက်ဆိုလို့ရှိရင်ဒါလေးက4000လေးပဲနော်ကျေးဇူးတင်ပါတယ်နော်လောပန်းကြီးတော်ရနာရီတို့ဝိုင်ပါပါစေရည်တီတက်မကဖိုးတယ်ရနာလေးလည်းဝင်ရောက်လာပါစေရှင်ကဲဒါလေးကနော်ဒီဘက်နောက်တော့ယူသွားပြီ4000စစ်စစ်ကြောက်စိမ့်လေးပါပါကျွန်တော်ပြမယ်အဖြူရောင်လေးရော့ရော့အဘူအဖြူရောင်ဆိုတာအဲ့လိုပြောမှာပေါ့ဗျောင်လဲဆွလေးပြောတာကြောက်စိမ့်လေးကိုဗျောင်ကြီးပဲကြောက်ဖြူလေးနဲ့ထည့်ခိုင်းတာဩမေးပြီးပြောပြီးမရှိဘူးတဲ့ဖန်စီကျိုးမဟုတ်ဘူးနော်တိလာငါပြောတာပဲဖန်စီကျိုးမဟုတ်ဘူးနော်နိုင်တူပါအစ်စ်ကျိုးကိုလိုချင်တာငွေကျိုးမရဘူးလားတိတ်မပေါ်အောင်နိုင်တူပါကျိုးနဲ့ပွားကြီးလောပန်းကြီးငွေချိုးနဲ့လေ925တရားရခိုင်တော့အပြင်းနဲ့ရလေမကွာဘူးဝိမဲ့ဝတ်တော့လေငွေချိုးပဲဝတ်ရမှာ925ထဲကလေဝဲလို့ရှင်တော့မဲသွားတာတော့ပုံမှန်မဲနော် 925 ထဲတွေကလေဘလောက်ပဲတရားခိုင်တော့မဲပြည့်တယ်ပြောပြောမဲသွားတယ်ဒါမဲ့ငွေထဲတွေကြတော့လေလိုပိုင်းရွှေထဲလေးပဲတက်တက်လုံးဝင်လို့ရတယ်အဲ့လိုတော့ကွာတယ်မကွာဘူးသူဈေးနှောင်းလိုက်တာမကွာဘူး 925 ငွေချိုးလေးခုချိန်ဘယ်ချိန်လောက်ရှိမလဲအစ်စ်ဘူးပဲအစ်စ်ငွေချိုးတက်မောပါ1000ပြိုင်းမယ်နော်ဟုတ်တယ်9800လောက်တော့ရှိမယ်ထင်တယ်လိုပိုင်းတော့ဟုတ်လား9800လောက်တော့ရှိမယ်နော်ရောလိုပိုင်းရေငွေချိုးအစ်စ်နော်အဲ့ဒီဟွာပေါ့925အစ်စ်တရားရခဏပြခုညီမလေးတို့ရောင်းတဲ့925တရားကြတော့လေအမ်ကျေး40ငွေ60ပေါ့ဟိုဟာကကျွန်တော်ငွေ60ပါဝင်တာပေါ့နော်အော်ငွေ100ပါဝင်တာပေါ့နော်ဒါပေမဲ့လေငွေခဲလေးတော့မကောင်းဘူးလို့ပိုင်းတော်ရတာအဲ့လိုမျိုးတော့ရှိတယ်သူကတော့အနည်းဆုံး9000 8000လောက်တော့မှရှိမယ်နော်တချိုးကိုလေမောင်လေးဒါလေးဘယ်လောက်လဲကြောက်စိမ့်ဆွတီလေးဘယ်လောက်လဲကြောက်စိမ့်လေးတက်တက်လေးချလိုက်လေ2000နဲ့ရောင်းပေးကြောက်စိမ့်လေး2000ဒီကနီလာလုံးချလိုက်ရအောင်တူတူချလိုက်တာ2000နဲ့ပဲတူယူယူတူလေးတွေပါ925စစ်လို့တင်တာဟုတ်ကဲ့လောပိုင်းရတယ်925စစ်ပြပေးမယ်925စစ်မှာပေးမယ်နော်မှာပေးမယ်ခါယူခဲ့ပြီနော်နားလာယူခဲ့လိုက်တော့5ချိုးလောက်တယ်โอเค5ချိုးလောက်တယ်ဟုတ်ကဲ့ရှင်လောပိုင်းနောက်တော့ရပါတယ်ကဲနီလာလုံးချောလေးလည်း2000ကြောက်စိမ့်လေးလည်း2000ကဲတခု2000 925ထည့်လေးတင်နေပါ925ထည့်လေးတင်လာမယ်နော်တခု2000 2000လေးပဲရှင်ယူတူလေးနဲ့ပဲယူပါဟုတ်ကဲ့လောပိုင်းဟုတ်ကဲ့ရှင်ဒါလေးချိန်နေတက်တယ်ဆိုလို့ရှိရင် 2000 လေးနဲ့ပဲယူပါနော်တခုကို 2000 လေးပါပဲရှင်2 you you 2ပါ2 you you 2နော်မမတွေ 2000 နဲ့ပဲယူပါရှင် you 2000လေးတွေနော်ရိုးရင်းရ sorry 925ထည့်လေးတွေနဲ့လာပဲဖားကန့်ကြောက်စိမ့်လေးက 2000 နီလာလေးကလည်း 2000 လုံးချောမိုးကုန်းနီလာလည်းအော်ကျိုးတုတ်တာလေးလည်းယူခဲ့ပါလေလောပန်းရခန့်ကြည့်တာအဲခန့်ကြည့်လာတာလေးယူခဲ့လိုက်လေနော်ဒါလေး 2000 2000မကြိုက်ရင်ကြော်ပြလိုက်မယ်နော်ဖားကန့်ကြောက်စိမ့်မမတွေတော့မျိုးရည်လေးမျိုးရည်လေးဒါလေးကတော့2000ဒါလေးက2000ကဲကြက်ရကိုယူ2000လေးပဲရှင်တူးယူယူတူးလေးတွေပါ2000လေးတွေနဲ့ပဲယူပါနော်ယူ2000လေးတွေပါပဲရှင် 925 ထဲလေးတွေနဲ့ပါ 925 ထဲ2000ယူယူ2000လေးပါရှင် 2000 လေးနဲ့ပဲယူပါနော်တူပြတဲ့လောက်လဲပါတခုမှမရောရအောင်ဒါလေးတော့တိတ်ဆဆန်လေးရောင်းဆိုတော့မဟုတ်ဘူးခိုင်တလေးစိတ်ဘလောက်လဲထဲဘူးဒါလေးကတန်တန်လေးချမလားစိန်နကပုံပြရစိန်နကပုံပြပြပေးမယ်မမရေထက်တရားလေးရပေးမယ်ပါလေးလာနေစီမြို့လိုက်တော့ငါဖောက်ပေးမယ်ဟေးဟုတ်တယ်ရှင်လဲငါပြလိုက်တော့မယ်ကွဲအဲ့ဆိုလဲတခြားဟာပဲပြပေးလိုက်တော့ရှားမနေနဲ့မိုးစားနိုင်လားဒီဟာလေးကစိန်ဘလာရောင်းပေးမှလဲမြားစိန်နဲ့ဆွဲလှလိုက်ပါပါဦးကြောက်စိန်နဲ့ဆွဲလှလိုက်တာလေ925ထဲနဲ့ခေါနေမယ်ခြေနေမယ်ခုနတောင်းဝမ်းတော့မလုပ်နဲ့ဒါလေးကတန်တန်လေးရောင်းမလားငါတောင်းလုံးလိုက်တော့9000နဲ့6 22ပွင့်အေးရလာတာမမတို့ဒီမှာနှက်ဆွဲတာတစ်ခုပဲရှိမယ်တယောက်ပဲရမယ် only one ဒါလေးက9000နဲ့ပဲယူပါ5 you you 5 9000 you you 9000 9000 you you 9000တော့ဒါလေးကြိုက်တယ်ဆိုရင် 9000 နဲ့ပဲယူပါကမမတို့ဖားကန်းကြောက်စိမ့်တော့ဖားကန်းကြောက်စိမ့်လေး9000မှာလှလိုက်တာလေးရရဆက်ဆက်လေးပဲနော်အရန်လာတော့နှက်ဆွဲကခါကြီးနဲ့နှက်ဆွဲကခါကြီးနဲ့ဝင်ရမယ်ဒါလေးကတော့9000လေးနဲ့ပဲယူပါနော်မမတို့ကြောက်9ယူတယ်ဟုတ်ကဲ့ရှင်ပါကြောက်ဟုတ်ကဲ့ပါဒါလေးထည့်ပေးလိုက်မယ်နော်ကျေးဇူးများတင်ပါတယ်ရှင်မရေရနိုင်တို့ဖိုက်ပါပါစေနော်ဒီတက်မကဖို့တဲ့ရနာတွေလည်းအောင်ရောက်လာပါလိမ့်ရှင်ပါပေးလိုက်တာတကယ်9000နဲ့ရောင်းလိုက်တာတော့အေးလို့မှတ်မှာစကားပြောတာဟုတ်ဒီမှာရောကြောက်ပြီးအလေးစိတ်လေးပွေးကဲဒါလေးရောဒါကစိန်ဒါကစိန်လေးက1000ဝယ်ရောင်းပေးလိုက်တော့မိုးကုတ်စိန်မိုးကုတ်ထက်ပြားလေးက1000ဝယ်ယူဝါဖန်နဲ့ယူပါနောက်ပိတ်ကမူလင်းဒါကမိုးစာလိုက်စိန်လေးမောင်လေးငွေတယ်လားငွေတယ်ဟမ်းမိတ်ထဲရတသောင်းဝဲမမရေရှာရှာပြောပါရှာရှာရေပြောပါနော်ဒါလေးကတသိန်းဝဲလေမိုးစာလိုက်စိန်ဒ
တပွင့်ကိုငါမူအမလေးဖျားတကိုဟွန်းပြနေလားအဲ့လက်ကလည်းသူကပိုင်းရှင်စီခုံထက်ချင်နေလားငါမပြောတော့ဒါလေးကလေမမတို့မြန်မာငွေရဟမ်းမိတ်တဲ့စိန်လိုပဲပြန်လေးရကောင်းတယ်နော်စိန်ထက်ကိုသူကမာဂျင်းတစ်ပဲရောက်ပါတယ်မိုးစာနိုင်စိန်ပါရှင်မိုးစာနိုင်စိန်မှာသူလေးကကြိုက်တယ်ဆိုလို့ရှိရင်တသိန်းခွဲမဲ့ယူပါနော်ငွေတွေဟမ်းမိတ်တဲ့တစ်ပဲမမတို့တလုံးဝေးလို့ရမယ်ဒါစစ်မင်းစဲဝေးလို့ရပါနော်ဒါလေးကတသိန်းခွဲလေးပါစိန်လိုပဲတွဲအားလေးက15ယူပါဒါလေးကတသိန်းခွဲမမဒါလေးယူပါနော်တသိန်းခွဲမိုးစာနိုင်စိန်လေးတသိန်းခွဲပါ700လေးဩ700တသောင်းဝဲတန်ယူတာမူလီလေးနဲ့ဟုတ်ကဲ့ပါရှင်ဒါလေးပြလိုက်မယ်နော်ကျေးဇူးအများကြီးတင်ပါတယ်ရှင်ညီမလေးယူ15နဲ့ပေးအောင်မမမင်းတွေရောလိုချင်သေးတယ်ဘုဘူမမအဲ့ဖလမားအဝိုင်းကိုလို့စေဦးမြားသေးတာမောကောင်းစိန်15ယူတယ်200ယူတယ်မမမင်းတွေရဲ့မမအစ်ပြန်တို့ရဲ့200ရောက်ဟောပြီအစနှစ်ယောက်လုံးရမယ်နှစ်ယောက်လုံးရမယ်နော်ကတိမိုးစားလဲစိန်ကမကြိုက်ကြောက်လားငွေရဟမ်းမိတ်ထလီနဲ့ဒါလေးကတသိန်းခွဲဒါလေးကတော့တသိန်းခွဲပါမိုးစားနိုင်စိန်နဲ့ကတ်နော်မရယ်စိန်ထက်ကိုမချင်းတစ်ပဲရော့ပါတယ်ဒါလေးကတသိန်းခွဲလေးနဲ့ပဲယူပါ U15 လေးပါပဲရှင်15မိုးစားနိုင်ယူမှာတယ်ဩမမမင်းတွေကမိုးစားနိုင်ယူမှာတယ်ဟုတ်ကဲ့ရှင်အဲ့ဆိုမမမင်းတွေမိုးစားနိုင်ထည့်ပေးလိုက်မယ်နော်မမရေဒီနေ့တူကောင်းကြီးများတက်ဆောက်လာပါစေရှင်ယရနာရှိရယရနာစုယရနာရဲ့အများကြီးမရောက်လာပါစေလို့ညီမလေးဆုမကတောင်းပေးပါတယ်ရှင်အဲ့ဒါဆိုပါပဲရတော့မှတယောက်ကကြောင့်မအစ်ပရင်တို့တကူကသတန်းခွဲထက်တရားတန်းလေးယူရနော်ဒါမမမင်းတွေကမိုးစားနိုင်ယူတာဝေးလေးတွေဝေးလေးတွေကဲမြို့နယ်ထုံးစေးပေါက်သွားပြီပေါ့ဟင်းဘာလို့ပြောင်းမှာရောင်းကြမရှိတော့ဘူးလားရှိတယ်ပြင်းကြောရဲမှာအဲ့လေတို့လည်းပြတိုင်းမှာမတည်ကဲမမတို့ဗဒံများလေးတွေရရဆက်ဆက်လာဗဒံများလေးတွေမိုးကိုတဘာဝဗဒံများလေးတွေနော် 925 ထဲလေးနဲ့တခွင်းကိုတက်သိမ်းတခုကိုတသိမ်းမမတို့ဆွဲဒီလေးတွေနော်ဆွဲဒီလေးတွေ15နဲ့ပဲယူပါမိုးကိုတဘာဝဗဒံတသိမ်းပြောတာဟာလဲကြောင်းကုန်ပြီဒါလေးကတသိန်းတော့မမသူက3ကရက်ခွဲပါမယ်တကရက်ကို3000ဆေးပဲတွက်အောင်တော့မမလုံးဝရဲခဲနာရွှေထက်နဲ့ပဲခတ်မလားငွေထက်နဲ့ပဲခတ်မလားနော်မိုးကုတ်တဘာဝဗဒံများလေးတွေပါ925ထဲလေးတွေနော်ဒါလေးကတော့ယူတသိန်းပါပဲရှင်မတို့တခုကိုတသိန်း3ကရက်ခွဲမှာ3000ဆေးဆိုလို့ရှင်3ကရက်ဆိုလို့ရှင်6000ရှိတယ်နော်6000ရှိနေပြီနော်မတို့အထည်ကပါသေးဦးဒီမှာလုံးဝရဲခဲကြောက်သားလို့တင်းတယ်မပစ္စည်းလေးတွေပို့ဖို့မင်းတဲ့အတူထည့်ပေးဖို့ပေးလိုက်နော်အော်ဟုတ်ကဲ့မမပုံးမွေတခါလည်းပေါင်းထည့်ပေးနော်ဟုတ်ကဲ့ရှင်မမဟုတ်ကဲ့ပါမမရေဟယ်လိုအေးဘာလဲကဲဒါလေးကကြိုက်တဲ့ဆိုမှတသိန်းနဲ့ပဲယူပါနော်ယူတသိန်းလေးပါပဲရှင်မြန်မာဟိုတော့လဲ925ထည့်နေတော့ဗောဒီမှာပဒံများလေးတို့လှတာလှတာရရဆက်ဆက်အနီရေဟုတ်ဘူးအာမအေးတီနန္ဒာအေးတင်နနာအေးကထတ်တရလည်းယူသေးရနော်အဲ့ဒါလည်းယူထားသေးရဟုတ်တယ်မှတ်တာပဲခဏလေးမော်အရင်ကကောယူ5000လောက်ပါအော်ကဲဒါလေးကြိုက်တယ်ဆိုလို့ရှိရင်5000ဒါလေးကြိုက်တယ်ဆိုတသိန်းနဲ့ယူပါနော်တသိန်းနဲ့ယူပါဒါလေးတသိန်းမကြိုက်ရင်ကြော်လိုက်မယ်နော်ဘောင်ချိုင်းသူရှိမှချရဒီငွေထက်လေးရရောဒီလက်စွပ်လေးကတပွင်နဲ့လေးဘလောက်လဲမောင်လေးဒါတက္ကရာဆိုင်ငွေတလေးလားဒါလည်းတန်တန်လေးချလာ6320ခုထက်တရားနံခတ်ပေါ်လာနေဒါလေးတသိန်းခွဲလေငွေတယ်ဟမ်းမိတ်တယ်လေမမတို့စိန်စားထိုးပေးပေါ့နော်မိုးကုတ်စိန်မိုးကုတ်စိန်ထည့်ရလေးပါဒါလေးကြိုက်တယ်ဆိုရင်တသိန်းခွဲမိုးဟုတ်ပါရောကျော်လိုက်ကြရောဘူဘာနာအာသူကအယမနေရောက်တယ်အဘူကဲဒါလေးကထပ်မိုးစာနိုင်နော်မမတို့ရေမိုးစာနိုင်ဖြစ်ဖြစ်ချင်းမဲသွားတော့မယ်ဒါလေးကမိုးစာနိုင်မိုးစာနိုင်ကိုငွေရန်ဟမ်းမိတ်ထဲနဲ့ကတ်ထားပြလုံးဝတော့အတပိရိုးရိုးရှင်းရှင်းတက္ကရာဆိုင်လေးနော်သူလေးကတက္ကရာဆိုင်ဒါလေးကကြိတ်နေတက်တက်ဆိုတသိန်းခွဲနဲ့ပဲယူပါမမတို့ရေမင်္ဂလာပါရှင်မမရေမင်္ဂလာပါဒါလေးကြိတ်နေတက်တက်ဆိုလို့ရှင်တသိန်းလေးပါပဲနော်1သိန်းမှာတသိန်းခွဲတသိန်းခွဲဟာကျော်လိုက်တော့မလေးလေငွေရောရောင်းစားမှာရှင်းမြောက်တော့ငါသိတယ်အမိုးသာနိုင်လဲဆိုကမှတသိန်းခွဲငွေရန်ဟမ်းမိတ်ထဲနဲ့ခတ်ထားပြရနော်ငွေရန်ဟမ်းမိတ်ထဲနဲ့ခတ်တာပဲစိန်လိုပဲပွင့်ရလျာကောင်းကောင်းလေးနဲ့လာမယ်နော်စိန်လိုပဲပွင့်ရလျာကောင်းကောင်းလေးနဲ့လာမယ်ရှင်တသိန်းခွဲနဲ့ပဲယူပါစိန်ကနေပြီးတော့ကောင်းကောင်းလေးပြီးဘယ်ဟာကိုကြောက်လဲရလဲစစ်စစ်အဲ့ဒီစိတ်ကိုဘယ်လိုမှတော့စိန်လေးရတာလားဟိုကြောက်စိန်ကကြောက်စိန်ကြောက်စိန်ထဲပြီးပါဆိုဩကြောက်စိန်ထဲပဲလောဘရဲ့လိုခိုင်းထားတာလားကလေးပလားလေကြောက်စိမ့်လေးတွေပဲဆိုကြောက်စိမ့်လေးတွေပဲဆိုရင်4000ပေးလိုက်အဲတော့ပါနဲ့
တတလေးချလိုက်တော့လေခုနကစိတ်နဲ့လဲအဲ့လောက်3000ကျောင်းဖြစ်ပြီးတော့လဲဒီလောက်ရောင်3000ရောင်3000ငိုပါနဲ့ငိုပါနဲ့ကဲဒါလေးတိတ်တယ်ဆိုရင်3000နဲ့ပဲယူပါမမတွေယူ3000လေးနော်ယူရီးယားထည့်လေးတွေနဲ့သူလေးကယူရီးယားပရိန်ထည့်လေးတွေနဲ့ပါဒါလေးတိတ်တယ်ဆိုရင်3000လေးနဲ့ပဲယူပါချစ်လိုက်တာဒါလေးတိတ်တယ်ဆိုရင်3000တကွင်းကို3000ငါးကွင်းကိုရှိမှာ3000လေးဆန်က5ကွင်းလုံးကိုယူမှာဆိုတသိန်း4000နဲ့ယူပါအမလော်သေးလေတသိန်း4000တကွင်းချင်းယူရင်3000တော့မမတွေတကွင်းချင်းယူ3000ဖားကန့်ကြောက်စိအေဂျီစစ်စစ်ဖားကန်းကြောက်စိမ့် AJ စစ်စစ်နော် AJ စစ်စစ်မားရီလေးကကြိုက်တယ်ဆိုလို့ရှိတဝင်းကို3000 5ဝင်းလုံးကို3000ပါလက်တိုင်း14တကူယူတယ်မားလက်တိုင်း14တကူယူဟုတ်ကဲ့ရှင်မားမင်းတွေဒါက16မမဒါ73 14ရတယ်မမဒီမှာမားမင်းတွေဒီလေးထည့်ပေးလိုက်မယ်နော်73 14လေးတဝင်းရမယ်ရှင်73 14တဝင်းထည့်ပေးလိုက်မယ်နော်ကဲရဒါလေး73 14လေးကဲဘသူလိုချင်ကြသေးလဲဘသူလိုချင်ကြသေးလဲမမတွေတဝင်းကို3000အဲဒီမှာ73 14ရောက်ဒါလေးထည့်လိုက်ဒါလေးထည့်လိုက်ဒါလေးနည်းနည်းဟိုပါဖြစ်တယ်ဒါက76ကဲမကြိုက်ရင်ကြော်လိုက်တော့မယ်နော်3000ကဲကြောက်စိမ့်လေးတွေပါအေဂျင့်စစ်စစ်ကြောက်စိမ့်လေးတွေနော်ဖားကန်ကြောက်စိမ့်လေးတွေရှင်ယူရီးယားဖရိန်ထည့်လေးတွေနဲ့လာပါမယ်ယူရီးယားဖရိန်ထည့်လေးတွေနော်တကွင်းကို3000နဲ့ပဲယူပါမမတွေ3ယူယူ3ကြောက်စိမ့်လေးတွေလာလိုက်တာချဲလက်စုပ်လေးတွေနော်ယူရီးယားထည့်လေးတွေနဲ့ရှင်3ယူယူ3လေးပါ3000နဲ့ပဲယူပါရှင်3000မကြိုက်ရင်ကြော်ပေးလိုက်မယ်နော်ဒီဇမ်ဘီယာများကဟောခိုင်တလျက်5000လား925ထဲလေးနဲ့မောင်ရီဇမ်ဘီယာများလေး5000နဲ့ပဲယူပါရှင်5 5ပါ5000ယူယူ5000ဇမ်ဘီယာများလေးကတော့5000လေးနဲ့ပဲယူပါနော်ယူ5000လေးပဲရှင်5000ယူယူ5000လေးပါ925ထဲနဲ့လာမယ်နော်925ထဲနဲ့လာပါမယ်ဒါလေးကတိတိတက်တက်ဆိုလို့ရှိရင်တော့လေ5000လေးနဲ့ပဲယူပါရှင်ယူ5000လေးပါပဲနော်ကိုမမတို့ရေ5ယူယူ55000ယူယူ5000လေးရှင်းလားလေးကလည်းတင်းတင်းတက်တက်ဆိုလို့ရှိရင်5000လေးနဲ့ပဲယူပါနော် 925 ထဲလေးနဲ့ပါလက်တိုင်းလေးလက်တိုးလျှော့ကလေးနဲ့ဇမ်ဘီယာများကလေးပါရှင်အရင်ကဘယ်လဲခရအကျိုးယူထားတာတော့ခုမှတစ်ဆက်သာပြည်တာတဲ့ဟောကြောက်ဆိုင်ကအေးဟုတ်သားပဲမမခြေနဲ့ဟွာလေးနဲ့ယူထားနော်ဟုတ်တယ်မမခြေလက်စွပ်နဲ့ခုမှတစ်ဆက်သာပြည်တော့လားကိုမကဲအကြိုက်လေးရတော့လားပေါ့ဒါလေးတိတ်တဆိုရင်5000လေးနဲ့ယူနော် 5000 လေးမကြိုက်ရင်ကြော်ပေးလိုက်မယ်နော်ယူ5000လေးပါပဲရှင်ဒီခင်ရဆွဲဆွဲကြည့်လေးရအောင်မိုက်ဖေးအလေး6000လားအဲ့ဒီကျဆို6000နဲ့ပဲယူပါအေးလေဟာလေအဖေညာဒါလေးကျတဲ့ဆို6000နဲ့ပဲယူပါနော်ယူ6000လေးပါပဲရှင်6ယူယူ6ပါ2ကတော့လေ2ကာလာလေးနဲ့2ကာလာလေးနဲ့ပါဒါလေးတိတိတက်တက်ဆိုလို့ရှိရင်မမတွေ6000နဲ့ပဲယူပါနော်ယူရီးယားဖရိန်နဲ့လေးနဲ့ပါယေဆုခံချွတ်စုခံတန်းတန်းခံနဲ့လေးနဲ့ယေဆုခံချွတ်စုခံတန်းတန်းခံနဲ့လေးတွေပါဒါလေးကလည်းတက်တက်ဆိုရင်6000လေးနဲ့ပဲယူပါရှင်မမတွေယူ6000လေးပါပဲနော်6ယူယူ6 6000ယူယူ6000ရှင်6000ယူယူ6000လေးပါဒါလေးကလည်းတက်တက်ဆိုလို့ရှိရင်6000လေးနဲ့ပဲယူပါအောင်နော်မမတို့ရေ6000ယူယူ6000လေးပါပဲရှင်ယူရီးယားဖရိန်ထဲလေးနဲ့နော်ယူရီးယားပရိန်ထလေးနဲ့ပါ6000လေးနဲ့ပဲယူပါဒီအာဖရိကပြည်များလေးမောင်လေးတန်တန်လေး surprise line စင်ကနေချမလား2000 YouTube မခွဲရနဲ့မောင်လေးရဲ့2000နဲ့ပဲယူမမတို့ရဲ့ယူ2000လေးရှင်2 YouTube အာဖရိကပြည်များလေးလာလိုက်တာရရကကပေါ့စီပုံလေးဒါလေးကချင်းနေတက်တက်ဆိုလို့ရှင်2000လေးပါပဲနော်2000ယူယူ2000 2000ယူယူ2000လေးရှင်ဒါလေးကလည်းကြိုက်တဲ့ဆိုရင်2000လေးနဲ့ပဲယူပါပန်းနေပေါ့ပန်းရေပေါ့နော်ပန်းရေလေးအာဖရိကဗရန်များလေးကိုလေတော်တော်လေးလာရဲလုံးဖန်လေးလည်းလာပါတယ်ဒါလေးကကြိုက်တဲ့ဆိုရင်2000လေးနဲ့ပဲယူပါအောင်ရှင် YouTube လေးပါ2 YouTube 2000 YouTube 2000တော့မမတို့ရဲ့ YouTube 2000လေးနဲ့ပဲယူပါ2000 YouTube 2000လေးရှင်2000လေးနဲ့ပဲယူပါတော့မမတို့ရဲ့အာဖရိကနိုင်ငံလေးဒါလေးဘယ်လောက်လဲအိုးမလေးအောက်ဆုံးအိုးလာလိုက်တာလေရဲခဲမိုးကုတ်ရေသားတိုင်းလေအထောင်ဆုံးနဲ့လည်းရောင်းလိုက်တော့2000ပဲယူရီးယားပြည်နဲ့နောက်ပိတ်ကမူလီနဲ့ဒါလေးကြိုက်တဲ့ဆို2000ဝန်းနဲ့ယူပါယူ25ပါရှင်မတို့ရေအာဖရိကပြည်များနော်အနီရေမမတို့ရေဒီမှာအနီရေလေးအရန်လာတော့ရဲခဲနေတာလေး2000ဝန်းလေးပဲရှင်25ယူယူ25လေးပါ25ယူယူ25လေးပါရှင်ဒါလေးကကြိုက်နေတက်တက်ဆိုလို့ရှိရင်တော့2000ဝန်းလေးနဲ့ပဲယူပါနော်ယူ25လေးပါပဲရှင်ယူ25လေးပါမကြိုက်ရင်ကြော်ပေးလိုက်ပါမယ်ဒီကကြောက်စိမ့်နဲ့ဆွဲလေးဘယ်လောက်လဲခိုင်စိတ်2000ခွဲဒါလေး5000အဲ့ဒီ2ဖက်လိုက်ရောင်းမလားဟမ်အထည်တော်မဘလားဟဲ့ဟဲ့ဒါအထည်ပန်းရှင်နေနော်ဒါအထည်ပန်းရှင်နေတော့လားအ
ခဲသေးတောင်2000ရှိရတယ်ကိုမတို့ညီမလေးဘယ်လိုရောင်းစားပေးရမလဲဘယ်လိုဘယ်လိုအဲ့ဒါဆိုဒါလေးတန်တန်လေးနဲ့ချလိုက်တော့တန်တန်လေး4000ကျွဲ3000 2000 ချလိုက်တော့တစ်ဖက်ပေးရမယ်တစ်ဖက်ချလိုက်တော့ပေးလိုက်လေချလိုက်တော့နော်အေးလေးအားကြောင့်မလို့လေတစုံကို1000ဝဲနဲ့စုံဝဲ1000ဝဲချလိုက်တော့ပိုးလေးမပြောတော့နဲ့မာကြီးဖေးတစုံကို1000ဝဲနဲ့စုံဝဲ1000ဝဲရေချိုးပါမွေးတဲ့မွေးပလဲလေးတွေရေချိုးပလဲမွေးပလဲလေးတွေရှင်ရေချိုးပလဲမွေးပလဲလေးအထူးလျှော်စေအလဲလဲအထူးလျှော်စေ1000ဝဲတစုံကို1000ဝဲနဲ့စုံဝဲ1000ဝဲမှာပစ္စည်းလက်ခတ်တန်တော်လေးယူရီးယားပရိန်ထလီတီနဲ့နော်ယူရီးယားပရိန်ထလီတီနဲ့ပါရေချိုးပါမွေးတဲ့မွေးပလဲရေချိုးပလဲမွေးပလဲလေးတွေနော်တကွင်းကိုတစုံကိုဒါလေးတွေ1000ဝဲနဲ့စုံကိုယူမယ်ဆို1000ဝဲလေးနဲ့ယူပါရှင်နှစ်ဆောင်ကို1000ဝဲလေးပါ25နဲ့ပဲယူပါတော့မမတို့ရေ25 25 25ကိုမမတို့ရေလွချင်းသေးလားရချင်းသေးလားပြောခဲ့ညီမလေး line လေးနားတော့မယ်နော်ကလေးလေးနဲ့ရင်တို့လေးနဲ့နှစ်ခုပေါင်းလေးမလားလေမမရေနှစ်ခုပေါင်းမူသားကိုရေးစာရွက်မပေးနေနှစ်ခုတတလေးရောင်းမလားအဟောဘူးရွှေရောင်ယူဗတ်မားဟာလေးယူသွားထင်တယ်မအဖွေရွှေရောင်လေးကမမသူနဲ့နှစ်ခုလုံးကရွှေရောင်လေးပဲနော်မမရေနှစ်ခုလုံးကရွှေရောင်လေးပဲရှင်ပလဲလေးနော် 15 နဲ့ယူပါမမရေပလဲလေး 15 နော်နှစ်စုံယူရင်နှစ်တောင်းဝဲပဲမမနှစ်စုံယူရင်နှစ်တောင်းဝဲရွှေရောင်ဆိုတာလေးထည့်ပေးလိုက်မယ်နော်ဒီရောင်လေးချက်ထည့်ပေးလိုက်မယ်နော်မတီနနာရေကျေးဇူးတင်ပါတယ်ရှင်မမရေရနာရေတို့ပါရပါပါရှင်ဒီတမကပို့တယ်ရနာလေးလည်းဝင်ရောက်လာပါစေရှင်အလေးက 15 ဟဲ့နော် 1 လေးလေးထားခဲ့ထားခဲ့ဒါလင်းရလေစိတ်စိတ်နှစ်ခုဟာလေးရလေ900တော့ရောင်းပေးလိုက်စင်ညာကလေးရရင်တိုးလေးသူကဆွဲပြီးတော့ပေါ့ရင်တိုးလေးနှစ်ခုကို900ဖားကန့်ကြောက်စိမ်းမတော့အေဂျင်စစ်စစ်လေးပါဖားကန့်ကြောက်စိမ်းအေဂျင်စစ်စစ်လေးဒါလေးကတနေ့တက်တက်ဆိုရင်900လေးနဲ့ယူပါဟုတ်တယ်ကဲမဟုတ်ခဲ့ပါရှင်ထည့်ပေးထားရနော်ဒါလေးကနှစ်ခုကို900ယူ900တော့တစ်ခုကို3000ပဲချက်ပါတယ်ဒါလေးကြိုက်တယ်ဆိုလို့ရှိရင်900နဲ့ပဲယူပါရှင်7ယူ7တူလေးရရင်တိုးတူလေးရတော့စင်ညာထိတ်ညက်ကလေးနော်ရင်တိုးလေးနဲ့ထိတ်ညက်ကလေးပါမမတို့ရေရင်တိုးလေးနဲ့ဆက်ညက်ကလေးနော်ကဲဒါလေးကကြိုက်တဲ့ဆိုသူဆုံးကို3000ဝန်းနဲ့ယူပါရှင်ယူ35လေးပါ35ယူယူ35 35ယူယူ35နော်ဒါလေးကကြိုက်တဲ့ဆိုလို့ရှိရင်3000ဝန်းလေးနဲ့ယူပါအောင်ရှင်ယူ35လေးပါပဲနော်3000ခွဲပါပဲရှင်နီလာလုံးချောလေးလားဘလားလဲမလေးမိုးကုန်းနီလာလုံးချောကြောက်အသားပေးဒါလေးတက်တက်လေးချလိုက်တော့ကျောက်စိမ်းလောက်ကရှိလားမမရှိတယ်ကျောက်စိမ်းလောက်ကလေးရှိတယ်မမပြပေးမယ်နော်ဒါလေးရတယ်တန်တန်လေး3000ရောင်းပြလိုက်လေ3000ခေါ်လေးနဲ့သူလေးကခေါ်လေးလာတယ်သူကတော့နီလာလုံးချောလေးပါနော်မိုးကုန်းနီလာတော့ဘာဘွဲ့တွင်းနေစစ်စစ်ဒီမှာခေါ်လေးကိုလှလိုက်တယ်လေရရစစ်စစ်ဒါလေးကကျင်းနေတက်တက်ဆိုလို့ရှိရင်တော့3000နဲ့ပဲယူပါရှင်ကျောက်သားပေးလက်တိုင်းတို့ချောလေးရပါအောင်မယ်ရှင်ကျောက်သားပေးလက်တိုင်းတို့ချောလေးရပါအောင်မယ်ဒါလေးက3ယူယူ3 3000ယူယူ3000ရှင်3000ယူယူ3000လေးပါမမတို့ရေဒါလေးချင်းနေတဲ့ဆိုရင်တော့3000လေးနဲ့ပဲယူပါနော်မိုးကုန်းနီလာတော့ဘာဘာတင်းတန်းစစ်စစ်လုံချောလေးနဲ့တပြင်းလေးကိုတန့်နေတာပဲနော်မမတို့ရေဒီမှာကြောက်အသားပေးလေးကြောက်အသားပေးရိုးရိုးရှိရှိလေးနော်နီလာခေါ်ချိုးနီလာခေါ်ချိုးဒါလေးကချိုးတော့မပေါအောင်ခေါ်တော့ပါရလေးကျက်တဲ့ဆိုလို့ရှိရင်3000လေးနဲ့ပဲယူပါနော် 3 ယူယူ3ရှင်းနီလာလုံချောအကြီးတွေလော့ကက်လုတ်ပေးပါတဲ့လုတ်ပေးကြပါတဲ့အော်လော့ပန်းကြီးဟိုကလေဒီနေ့လေလော့ကက်အကြီးတွေမှားတဲ့သူကမလာဘူးဒီနေ့ကတိဦးတို့မှားထားတယ်သူတို့မှာအကြိတ်ကြီးတွေရှိတယ်သူကမိုးရွာလို့ထင်တယ်ဒီနေ့မလာဘူးလော့ပန်းကြီးမနက်ပြန်တော့လာမလားမသိဘူးသူတို့မှာတော့မှာထားပေးသေးရဲ့လောပန်းကြီးဒီလာခေါ်ချိုးအကိတ်ကြီးတွေရှိလားပြပြခက်ခဲကြီးတွေနဲ့စိတ်တလိုက်တွေမရှိဘူးပေါ့ဟောမရှိဘူးလားစိတ်မထိုင်မင်းဟောအခုနေ့ကလေကတိဦးစီမှာပွင့်လို့လေးတွေရှိတယ်မှာထားပေးတယ်လောပန်းကြီးမှာထားပေးတယ်အဲဒါလေးလှတာညောင်ကြောက်စိမ့်လောက်ကလေးမန်းရှင်းလေးဒါလေးဘယ်လောက်လဲစိတ်ကြောက်စိမ့်လောက်ကလေးကအော်အဲလိုလေကဲကြောက်စိမ့်လောက်ကချင်းလေးရဲ့ခြေဆွဲကြီးလေးရဲ့ဒါလေးဘယ်လောက်လဲစိတ်ခေါင်းရောင်းပြီးသားဒါလေးက6000ဒါလေးက6000ဒါလေးကရောစိန်ဒါလေးက5000ကျိုက်တယ်အဲ့ဒါကြီးကကျောင်းလာတယ်ကျောင်းလာရင်ဒါလေးက3000 3000ခွဲရောင်းပါလေးက3000ခွဲကဲမမရေဒီမှာဒါလေးက6000ဒါလေးက3000ခွဲပြလေးနောက်ထပ်နီလာကြားလက်စွပ်လေးပြပေးအောင်အော်ဟုတ်ကဲ့မမနောက်ထပ်နီလာကြားလက်စွပ်လေးပြပေးမယ်ဒါလေးက3000ခွဲဒါလေးက6000ကဲမမလေးပြလေးကျိုက်မလဲမမရေအဲ့နှစ်တရာကိုယူပါနော်ဖားကန်းကြောက်စိမ့်လေးပါရှင်ဖားကန်းကြောက်စိမ့်လှလိုက်တာလေးဈေးငယ်လေးနော်ဈေးငယ်လေးတွေပါမဒါလေးက6000ဒါလေးက3000ခွဲဒါကယူရီးယားဖရိန်တွေက6000 925ထဲက3000ခွဲကဲမပြလေးယူမလဲချိန်နှစ်တရာကိုယူလို့ရပါနော်အေဂျင့်စစ်စစ်ပါဖားကန်းကြောက်စိမ့်အေဂျင့်စစ်စစ်လေးနော်ဒါလေးကတော့
6ก็ช่อเราแหละมะม่าช่อค้านเนาะอาชีพมานี่มะม่าดาลิอะญาติย่องทาไปเนี่ยกูมาใส่ชะเนาะใส่ชะซออยู่บาดาลิก็6ตองเลยเว้ยมะม่าดาลิก็ล่ะเดตูเนี่ยดีๆอ่ะนี่จูเลแท้ไว้อ่ะมายันนี่จูเลแท้ไว้อ่ะมาเนาะบะยะอะเตลีบ่เนาะตัวบะยะปုံสันกะเลบะยะปုံสันไอ้อาชีพมานี่มะม่าดาลิโซเลญาติย่องทาไปเนี่ยเนาะมะม่าใส่ชะบาชิมะม่าเลตะหยอดตะမျိုးไม่หลบไปอูเนาะใส่ชะบาญาติมาเนี่ยอะแท้โบเนี่ยจောက်โบเนี่ยโอซี้ဖြတ်ไปทาบาเลยเนาะมะม่าเอ้บะยะเลฮะบะยะ30บะเซียเลีย35หอบมะม่าดาลิก็6ตองဘယ်ရလေးက6တောင်းဒီချယ်လေးက3တောင်းခွဲဒါလေးက3တောင်းခွဲဒါလေးက6တောင်းတော့မမရေသူလေးက6တောင်းဒါလေးကတော့3တောင်းခွဲမမဘယ်ရလေးကြိုက်မလဲညီမလေးကိုခဏလေးနဲ့ပြောခဲ့6ယူတဲ့အမခင်စုက6ယူကခဏလေးတော့မမဒီနာရီကမန်ရှင်းခေါ်သေးလို့မန်ရှင်းခေါ်နေလို့မန်ရှင်းခေါ်နေဒါလေးရအောင်မလားထက်ရအောင်မလားရရင်တော့အစနေအောင်ရှိရင်တော့အဆိုလို့ရှိရင်မမခင်စုကဒါလေးပေးလိုက်မယ်တော့မမကလူတစ်လာညီမလေးမမကြည့်ပြန်မမကခင်စုကမမခင်စုကလူတစ်ဆိုညီမလေးကိုပို့ရမယ့်လိပ်စာဖုန်းနံပါတ်ကိုမက်ဆေ့ချ်မှာလာပေးပါအောင်ရှင်မန်လေးမြို့ဆိုရောင်းငွေချေရပါတယ်တခြားမြို့တွေနေတယ်ဆိုရင်တော့လေငွေကြိုးလဲပေးရပါတယ်ရှင့်တခြားမြို့တွေနေတယ်ဆိုငွေကြိုးလဲပေးရပါတယ်မတ်တီရနာလေးလဲလိုချင်တယ်ဆိုရမယ်เนาะနှစ်အောင်လို့ရမယ်ရှင့်မစင်ညာမအရင်လာပြီးတော့ညီမလေးကိုနီလာလက်စို့လေးတွေကပြခိုင်းနေတာမောင်ထောက်ရှိသေးတယ်နီလာချောက်ယူမယ်ဟုတ်ကဲ့မတ်တီနနာလေးလဲရမယ်เนาะမတ်တီအင်းဒီနနာအေးလေးလဲရမယ်ဆိုနှစ်အောင်လို့ရမယ်ကဲအဆက်โอเคလေးပါเนาะမောင်ရေအဆက်โอเคလေးပါဟိုးเยเยซะซะละดาลิบล้องเลยมองลิเยอะยองเมตวาละเนมะมาอะยองก็တော့เนาะเฉิงตะคู่จ่ายเนาะอะยองนี่တော့ล้วนตัวเมดาแมอะยองเปลี่ยนเต็มมีวุลุยะเดญีมานี่တော့อธิกยองไปดาก็จอกกูอุสาไปพี่ยองไปอ่ะเนาะกูมาတော့เยอะไรမျိုးတော့ชุยเสดีตองมาเจ๊ะๆวินอะยองล้วนตัวเสียไปเนาะตูโหลแลอะยองเฉิงตะคู่จ่ายเนาะเมรวาเมเนาะเฉิงตะคู่จ่ายเมรวาเมตูก็တော့อะยองเปลี่ยนเต็มมีลงไปลุชินเนาะยาบาเดကလေးပြောင်းလေတောင်တော်လေးပြောင်း7000တော့ပြောတယ်7000တော့ပြောတယ်ဒါလေး9000အောက်တော့ကြိုက်တယ်ကွယ်နီလာလုံးချောတန့်စင်းနေတာလေးပဲလေးသားဝဲဘူးနီးလုံးနေတယ်ဒီမှာမမတို့4000နဲ့ယူပါမိုးကုန်းနီလာလုံးချောပြောင်းတန့်နေရပဲမျက်တပြင်ကိုရှင်းတာ925ထဲလေးနဲ့လက်တိုင်းအော် sorry ဟုတ်တယ်925တော့ဒါက925ဟုတ်တယ်ဒါလေးကြိုက်တယ်ဆိုလို့ရှိရင်4000နဲ့ပဲယူပါမမတို့ပြောင်းတန့်နေပါပဲနော်နီလာလုံးချောမောကုံနီလာတဘာဝတွင်းနဲ့စစ်စစ်4000ယူ4000ရှင်ဒါလေးကြိုက်တဲ့ဆို4000နဲ့ယူမမတို့အရန်လာတော့ဒီမှာပြောင်တတ်နေပဲနီလာလုံးချောလေးတော့ရရဆက်ဆက်လာတာအကိတ်ကြီးအကိတ်ကြီးကလည်းဆိုင်ဆိုသူဆိုဆက်ကလာရန်ကုန်အယောင်ဝင်ချေရလားအယောင်ဝင်ချေမရဘူးတော့မမအယောင်ဝင်ချေမရဘူးရှင်မန္တလေးမြို့ကတမြို့တည်းပဲအယောင်ဝင်ချေရပါတယ်တခြားမြို့တွေနဲ့ဆိုငွေကြိုးလဲပြရပါတယ်နော်ငွေကြိုးလဲပြရပါတယ်အခုမမကလေယူထားတဲ့ပစ္စည်းတွေယူပြလိုက်ယူပြလိုက်ညီမတို့တခါလဲပြောပြ4000ယူထားရှိသေးလား4000ယူတာမဆက်တဲ့ဆိုတာဒါလေးက4000မန်းရှင်းလေးမမမကိုပေးလိုက်မယ်เนาะယူရီးယားပိန်လေးစားယူရီးယားပိန်နဲ့ဒါလေးတော့ရှိအောင်မယ်အော်ဒါလေးကရောဒါလေးကတန်တန်လေးချလိုက်လေအဲ့ဒါကြမ်းမယ်9000လောက်ပြီ3000ဝယ်ရောက်လိုက်ဒါလေးတစ်ခုရှိမယ်35ဒါလေးတစ်ခုရှိမယ်3000ဝယ်ဒီကလေးတော့ရှိတော့မယ်မမကြီးဒါလေးတော့တစ်ခုပဲရှိတော့မယ်3000ဝယ်နောက်ပြတ်တော့35လေးနဲ့တန်တန်လေးယူရီးယားထည့်လေးနဲ့လက်တိုင်းတို့လျှော်လေးရမယ်နီလာလုံးချောလေးကအလို့ရလားနီလာလုံးချောလှုပ်ကရှိဦးတော်မနော်အနီလာလုံးချောလုကမရှိဘူးမအထည်စင်ထားတာပဲရှိတာမို့လို့ပါဒါလေးကြိုက်တယ်ဆိုလို့ရှိရင်3000ဝက်နဲ့ယူပါနော်မိုးကုံနီလာလုံးချောလေးတွေပြောင်းတန့်နေရလေးနော်ကိုမအဲ့ဒီကနီလာလုံးချောတွေလေကအားလာတော့မရေဒါလေးတွေလေရရဆက်ဆက်လာနော်မျက်နှာပင်ကိုရှင်းတန့်နေတာလေးတွေမျက်နှာပင်လေးကိုရှင်းတန့်တာလေးကိုအဆက်ရိုက်ချင်တယ်ဟုတ်ကဲ့မအဆက်ရိုက်ချင်ပိတ်မလဲမောင်ဟမ်ကဲဒါလေးအဆက်โอเคယူပါရှင်အဆက်โอเคလေးပါနော်မမရေမစိတ်စိတ်ဆိုလေဒါလေးအဆက်โอเคပါအဲ့ဒီဟာအသေးမကောင်းနဲ့အသေး4 you you 4အဆက်โอเคလေးနော်4000လေးပါပဲရှင်အဲ့ဒါပေးလိုက်ပြီလေမိတ်မပေးလို့အဲ့ဒါဟိုအမေကောင်လားအမေကောင်ပေါင်းထားဆက်မလေးညီငေါ့ပေးတယ်အော်သူပြတ်တာအေးကျေးဇူးပါတော့ဟုတ်ကဲ့ပါရှင်မမရေဒါလေး3000ဝယ်မကြိုက်ကြတော့လားကိုမဒါလေးတကွေးမဲရှိတော့မှနောက်ဆုံးမှအိတ်နဲ့လွယ်အရန်လာလို့မမတို့ရေရင်းရက်ဆက်ဆက်လာတော့လေးပါရှင်နီလာလုံးချောလေးကို3000ဝယ်နဲ့ပဲယူမမစစ်စင်ဆိုဒါလေးမကြိုက်တော့ဘူးလားမမအရန်လာလို့တော့အရန်တက်လို့မျက်နှာပြင်လို့ရှင်းတန်းနေတယ်လေးပဲတူငွေရေပုံစံတိုင်းလေးပဲတော့မမတူအပယ်လေးရောင်လေးပဲသေးတာရောင်ရောင်လေးပဲသေးတာတော့မမရောင်ရောင်လေးပဲသေးပါတယ်ဒါလေးကရဲဆို3000ဝယ်နဲ့ပဲယူပါအောင်ရှင်ယူ3ပတ်လေးပါနော်ကဲဆိုင်နဲ့တက်တက်တူယူလို့ရတယ်မမတို့တကယ်တန်ပြီးတကယ်လာတော့လုံချောနီလာလုံချောမိုးခုံနီလာလုံချောလေးလုံးဝအကိတ်လုံးဝအကိတ်တော့မမတို့လုံးဝအကိတ်ပါလက်တိုင်းကအတိုးလျှော့ရမယ်နော်ယူရင်းရဖရိန်ထဲလေးနဲ့ရှင်းဒါလေးကတော့4000ယူ4000အင်ဂျီနီနီလာလေးကလည်း4000လေးပဲအင်ဂျီနီနီလာလေးကလည်း4000လေးပဲနော်4000လေးနဲ့ပါယူပါရှင်ယူ4လေးပါပဲနော်4ယူ4လေးပါအ
อินทรีนีลาเล่ก็รอ4000กะดิขยันซ้อนเนี่ยเปียงกองซิงนี่ก็บลาละ14วาอ๋อ14วาเนี่ยเปียงกองซิงပြောတာ14วาเนี่ยเปียงกองซิงบลาละ14วาเนี่ยดาเล่ก็ตะตะเล่ชะ25เปียงกองซิงนี่ก็2000เอาละยอมไปละเนาะเปียงกองซิงนี่ก็2000 14วาเนี่ย2000ควยเปียงกองซิงนี่ก็2000 14วาเนี่ย2000ဝင်3กระไซเลย3กระไซโกเลยเฮ้ยเลยยาวไล่เลย2000ไว้เลย3กระไซมาอ้าวออไล่ด่าอ้าวบอกว่าจะมารออ้าวออบ้ากําบอซะตะลิ้นว่ะล่ะเปียงกองเด้เอ้ยเปียงกองเด้ပြောပါอะเลียก็2000ยาวไปไล่ดรามาอีพ้วยเอ้ยลောက်ดอนะลောက်ดอนะยาวดรชั่วๆชุ่ยๆยาวโคบักก็เปลี่ยนยาวขึ้นเนี่ยตูนี่ဆိုแล้วชั่วๆชุ่ยๆนี่ยาวถั่วอังโคบักก็นี่แหละชั่วๆชุ่ยๆนี่ยาวไปมองก็ท้องซันဆိုแล้วရှင်ชั่วๆชุ่ยๆอัดไปอ่ะเด้ซิมซวยอ่ะบูลงไล่ตออะเลีย2000ควยแกโลเล่ไจ้เลยอินจีเนียร์ลงช่อนักแก่ฉิลาเดมะตะโจอินจีเนียร์ลงช่อก็တော့မရှိဘူးเนาะမမရေမတะโจမရှိသေးဘူးရှင်ဒီလားလုံးช่อนักก็တော့မရှိသေးပါဘူးตัวလက်สุดကြီးပဲရှိอ่ะလက်สุดကြီးอ่ะล่ะတော့กูมาတော့อยู่ท้าจากูมาတော့မไจ้จ้ะလို့เนาะตัวလုံးว่าล่ะเนี่ยอินจีเนียร์လေးတွေก็ဈေးကြီးတယ်ဈေးကောင်းတယ်ဒါလေးက2000ควยလေးမไจ้ရင်จ่อไปไล่มั้ยရှင်ยตนากองအကောင်မင်းလီလာအေးပြပေးမယ်နီလာလုံးချောပေကြီးတန်တာတဲ့။အော်မမဒီမှာလေးနီလာလုံးချောပေကြီးတန်တာဟာလေ3000ခွန်းနဲ့ပဲယူမမလုံးဝတန်အားကောင်းနဲ့။အေးဤပြလေးလည်းရှိရပြပေးမယ်။တန်အားကောင်းမကောင်းမဒီမှာလုံးချောမျက်နှာပြင်လို့ရှင်းတန်တာပြောင်းနေတာပဲနော်မတို့ရေ။ပြောင်းနေတာပဲဒါလေး35နဲ့ပဲယူပါ3000ခွန်းယူရီးယားဖိန်နဲ့လေးနဲ့နော်။ယူရီးယားဖိန်နဲ့ခုနှစ်ခန့်ကြောက်4000နဲ့တိတ်မကွာဘူးရောင်ရောင်လေးပဲကွာတာနော်။ရောင်ရောင်လေးပဲကွာတန်အားကလည်းအတူတူပဲကိုမတို့။တန်အားလေးလည်းတူတူပဲနော်အလေးကကြိုက်တယ်ဆိုလို့ရှိရင်35နဲ့ယူပါယိုရီးယားပရိန်နဲ့လေးပါရှင်ယိုရီးယားပရိန်နဲ့လေးနဲ့လက်တိုင်းလေးကလည်းတိုးလျှော့ပါပါအောင်မယ်35နဲ့ပဲယူပါရောင်းပါရောင်းပါ3000ခွဲလေးပဲကြိုက်တယ်ဆိုမှန်းကန်ပြီနော်ဒီ EPR ဆက်လေးပြပေးလောက်မယ်တန်လုံးလာလုံးဒါလေးပြလာလေပါလေတူကနီလာလုံးချောကိုမှသူကဘလက်ဖက်ကွန်းနဲ့နဲ့ဆက်နေနော်ဘလက်ဆန်အောက်ကနီလာလွတ်ဆွလေးပြပေးတယ်မမတော်အင်ဝင်အောက်ကနီလာလွတ်ဆွလေးအောက်ကနီလာလဆကဒီဟာလေးထင်းနေအင်ဒီနီလာကလည်းဆွဲသီးနဲ့လဆရှိရှိတယ်တဲ့နကပ်ပဲလိုလိုတဲ့အော်နကပ်ပဲလိုလိုတဲ့ရှင်းရင်လည်းစင်ငတ်ပေးကြလေနော်ဒါပေမဲ့ရှားတယ်ကိုမဟုတ်တယ်အင်ဒီနီလာကနဘန်စုံစုံဖြစ်ဖို့ကြတော့မလွယ်ဘူးသူကအပယ်မတူအရွယ်မတူမမတို့ရေအဲ့လိုကြောင်းတော့ရှားတယ်တော့အဲ့ဒါလေးကရှိတော့မရှိနိုင်ဘူးရှားတယ်မမတို့เนี่ยตัวอีเล่ตัวกาแล้วตัวเป่เล่ตัวมาเอ๊ะไอ้หลูမျိုးผิดตาซอเลยลงช้อมาลงช้อจ้าเลยดิโลอินดีนีลาโลอจี้จี้ดิส่งผิดพ่อมะเลยตัวจ้าเลยกะละเฉิงบองยาบองมะซอเลยมาดิโลตะเลตะพ่วยเมปาดาตะเลตะพ่วยเมปาดาอะห่าจ้ามะรู้บองเลยดาก้าจ้าละนีลาลงช้อบลับผักกุนเนเน่สั่นเนดาเลบลောက်เลยอะเลมองนี่ตัวจ้าก็เจอมาดินี่ตะเต็งเปิ้ลโยเอามะมาตะเต็งเอาไปจ้ามะตาปลาเล็ดสุดเดอ๋อตาปลาเล็ดสุดดาเลฮอกะชิมาจ้าไปมั้ยเนาะဟုတ်လားလည်းမတီးလို့ပါဟုတ်ကဲ့ရှင်မမရတယ်နော်သွားအင်ဒီနီလာနံပါတ်စုံဖြစ်ဖို့ကြတော့မလွယ်ဘူးမမရှားတာနော်အားကြောင့်မို့နော်ဒါလေးကတင်အောင်တင်အောင်ကြတော့မိုင်းဝေးပါလို့မယ်ဘလတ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 ်ကလေးလေး925ထဲလေးနဲ့ဒါလေးကမောင်လေးတတလေးချမလားခုနကတော့ရောင်းပြလိုက်ဤပြာပေါ်လေးအေးဘီယာတဆဆလေးသူကနီလာလုံးချောက်သူကဘလက်နဲ့နဲ့ဆန်မယ်နော်ဒါလေးကြိုက်တဲ့ဆိုရင်9000နဲ့ပဲယူပါမမတို့925တဲ့တဆဆလုံးလုံးဝပြောင်းတန်းနေတာလေးပဲမမတို့ရေသူကတော့မိုးကုန်းနီလာလေးပါရှင်လုံးချောက်လေး9000 U7 နော် 9000 ယူ9000ပါคนน่ะตองอยู่อยู่คนน่ะตองเนาะม้าฤาเลี้ยงจิ๊ดๆแต่เสร็จแล้วရှင်คนน่ะตองเล่นได้เว้ยอยู่บาရှင်อยู่7นี่บาเนาะโมกงนีลาลงช้อเลี้ยงมาตัวบลัดสั่นๆนี่บ่เนาะบลัดบักก็แลไม่ตั้วบุนีลาบักก็แลไม่ตั้วช้านี่บ่เนาะช้านี่บ่แกนี่ပြောตัวกาลาซันบ่เอ๋ยตู้ยะกาลาเลยตัวอินทรีนีลาสั่นน่ะเนาะตู้ปုံซันอ่ะเนาะอินทรีนีลาสั่นน่ะだใบแม้อินทรีนีลาတော့မဟုတ်ဘူးตุยะกาลาก็อินทรีนีลาสั่นเนี่ยอินทรีนีลาတော့မဟုတ်ပါဘူးရှင်ဒါလေးကတော့9000လေးနဲ့ပဲယူပါเนาะอีวีอ่ะတစ်เสร็จลงว่าอเกအကိမအကိပြောင်တန့်နေတာလေးတွေပဲနော်မမတို့925ထဲလေးနဲ့တစ်ဆက်ဆက်လုံးက9000ကတော့ပစ္စည်းကလက်ကယူလို့ရတယ်မမတို့ရေကဲဒါလေးကလေမမတော်ဝင်ဒါလေးကကြောက်လေညီမလေးဒါလေးဟိုဟာလေးတန်တန်လေးရောင်းထားပေးရေ25လာနော်ခိုင်စိတ်ဟဲ့လေးဟုတ်တယ်ညစွတ်တာလေးဒါလေးက2000ဝဲလေး
ဇွတ်တာလေး2000ဝဲယူပါသူလေးကတော့2000ဝဲလေးပါရှင် YouTube ဖိုင်နဲ့ယူပါเนาะဇွတ်တာလေးပါမိုးကုံးနီလာလေးပါရှင်မိုးကုံးနီလာလုံချောလေးအော်တာပလာဇွတ်တာလေးပေါ့เนาะသူလေးကြိုက်တယ်ဆိုလို့ရှိရင်25လေးပါပဲရှင်နိုင်လာလာတန်းကအတိုးချောလေးရပါအောင်မယ် YouTube ဖိုင်နဲ့ယူပါ2000ဝဲယူ2000ဝဲရှင်2000ဝဲယူ2000ဝဲပါเนาะမမတို့ရေ2ဖိုင်လေးနဲ့ပဲယူပါယူ25ရှင် YouTube ဖိုင်เนาะမမတို့ရေ2ဖိုင်နဲ့ပဲယူပါโยเดตัว925แท้ဖြစ်တဲ့လက်တိုင်းလေးကလည်းအတိုးချော်လေးပါအောင်မယ်ရှင်လက်တိုင်းလေးကလည်းအတိုးချော်လေးပါကလတ်ချိန်ဆိုသူဆိုလို့ရှိရင်ငါကရက်ဝင်ချင်းมาตั้วမယ်เนาะဇွတ်တာဆိုတော့မောင်ရေตัวလုံးတကယ်လုံးချော်သွေးလို့ရမှာဇွတ်တာထားလို့ဒီလိုမျိုးလေးဖြစ်နေอ่ะเนาะအားကြောင့်မို့လဲဒီဈေးနဲ့ရောင်းထားပြရเนาะမမတို့ရေဇွတ်တာလေးပါတန်တာလေးငွေထဲမရှိဘူးလားအော်မမတန်တာလေးတရားငွေตัวလေးလုံးချော်တယ်အသိပင်ငွေတော့ခတ်ကြအောင်မရှားတယ်ငွေတဲ့တိမခတ်ကြအောင်တော့925ထဲနဲ့ပဲခတ်တာများတာမမရေသူလုံးချော်လေးကြတိတ်ပြီးတော့မခတ်ကြအောင်တော့အဲ့လိုမျိုးလေးတွေရဒီအကွာမရင်းလေးရောမလေးအကွာမရင်းများပြားလေးဘလောက်လဲသူလေးကတော့ဒါမဲ့တူကတော့မမတို့ရင်များပြားလေးတိတ်တော့မတန်တန်အားတော့လိုတယ်တန်အားရှိရဆိုလို့ရှိရင်တော့ point count တပွင့်ကိုတကရက်ဆိုင်လေးတွေဆိုတော့လေတပွင့်ကိုတကရက်ဆိုင်လေးတွေဆို point count လေးတွေနော်မမတို့ရင်မော်ဒယ်ရတေးရလို့သူက7000လို့ဆိုပါဘာသာအောင်ဒါကလည်းနင်းလေးတော့တောင်းတာรีไฟก็ยังกวย35แกมะม่าโรเนี่ยเลขก็ใจนิดแต่ๆส่วน3000วันเนี่ยပဲอยู่อ่ะเนาะอยู่35นี่ပါပဲရှင်อควาเรียมญาญาเลเนาะท่านเป็นชาไปแล้วใช่แล้วเลขก็35อยู่35อควาเรียมญาญาเล3000วันเนี่ยอยู่ป่ะเนาะอยู่35นี่ပါပဲရှင်3000วันอยู่3000วันนี่ပဲเนาะมะม่าโรเยโอเอรู้ป่ะမေတ္တာညဟိုနဲ့လည်းဟိုလေးမြန်မေးခဲ့သေးရဟုတ်ကြာပြန်လိုက်ပါဘူးပြပြသားလားအေးတွေ့နေဒါလေးခါနဲ့လေးရောအမကြီးဖွဲခါနဲ့ချက်လေးဘယ်လောက်လဲလောက်ပါနဲ့6000အရှိမအကုန်ရောင်းထားလေမနေ့ကကလေးကနေအော်ပြန်မောင်းတဲ့လေရောရလေ sorry 9000အထယ်မှာကလို့9000ယူ9000လေးမမတို့ရေယူ7နဲ့ယူပါတော့ခါနဲ့ဈေးရေချက်ကလေးရှင်းလေးဝင်းကိုတက်ကရက်ဆိုင်လေးပါယူပရင်ဒလီနဲ့လာမယ်နော်ယိုဒင်းရပရင်ဒလီနဲ့လာပါမယ်ဒါလေးကတော့တိတ်တက်တက်ဆိုလို့ရှိရင်တော့လေ9000နဲ့ပဲယူပါရှင်ယူ9000လေးဝင်းကိုတက်ကရက်ဆိုင်မတွေခါနဲ့စီးလေးကြောက်သားလေးကိုပွင့်နေတာလေးပဲကြောက်သားလေးကိုပွင့်နေတာလေးပဲရှင်ဟိုမှာလက်တရုပ်စက်ကရုံအဲ့ဒါဝိုင်းထဲမှာရှိတယ်နော်စိန်ဝိုင်းဖယ်နံလေးမှာလည်းမသူဝိုင်းထဲမှာမဆိုင်ကိုမပေါ်မဆိုင်ကိုမပြီးတော့မဆိုင်ကိုဘိုးလေးမောင်လေးအဲ့ဒါဝိုင်းထဲသွားပြီးမှမေးကြီးကြီးလိုက်လေနော်ဒီရဲ့စက်ကရုံဖယ်နံလေးမှာရှိတယ်ဆိုဝိုင်းထဲလူတွေဆိုသိရယ်ဝိုင်းထဲမှာပဲဟုတ်တယ်ဒါပေမဲ့ဖယ်နံလေးလက်ကွာမသိတာဒါလေး9000လေးပဲနော်ယူ9000နဲ့ပဲယူပါမမတို့ရေ7ယူ7ခါနဲ့စီးရေလေ9000မှာကဲမမတို့လိုချင်တာရချင်တာလေးရှိတော့ဟုတ်လားအဲ့ဒီစင်ရတော့မယ်ထင်တယ်နားချိန်နေနည်းနည်းလေးဟွာဖြစ်နေဒီဟာလေးကတော့ခါးနဲ့လေးလှလိုက်တာလေငွေတွေဟမ်းမိတ်ထဲ3000လို့ပြောရတယ်3000လို့ပြောရလေစပ်ပလိုက်လေးချလိုက်တော့7000လောက်တော့ရောင်းလိုက်မော်လေငွေတွေရောင်းလိုက်တော့မဖြစ်ဘူးရောင်း7000တော့မရဘူးငွေပေါ်ရင်းပြုတ်လကားစားနော်ဒါလေး7000လေးယူပါမမတို့ဒီမှာခါးနဲ့စီးရင်မြန်မာငွေတွေဟမ်းမိတ်ထဲမမတို့မြန်မာငွေရဟမ်းမိတ်ထဲငွေရဟမ်းမိတ်ထဲဖြစ်တတ်တာရတပ်ပံဝင်လို့ရတယ်တစ်လုံးဝင်လို့ရရင်နော်ဒါလေးကကြိုက်တယ်ဆိုလို့ရှိရင်7000လေးနဲ့ပဲယူပါရှင်လက်ခဘောကြောက်လက်ခ free ပေးလိုက်တာပဲကိုမတို့လက်ခဘောပဲရှိပါတယ်ဒါလေးကကြိုက်နေတတ်တယ်ဆိုလို့ရှိရင်နော်လေ7000လေးနဲ့ပဲယူပါရှင်ယူ10ပါ7000ယူ10000နော်7000ယူ100007000နဲ့ပဲယူပါအောင်ရှင်မမတို့ရေနာငွေရဟမ်းမိတ်ထဲဖြစ်တတ်တယ်မမတို့ရေသားစင်မြေဆက်လက်စင်ကံပြီးဝတ်တာလို့ရတယ်ရွှေထဲလေးလိုပဲကြောက်သားလေလုံးဝကိုပွင့်တန်းနေတယ်လေဒါလေးက7000လေးပဲယူပါနော်ယူ7000လေးပါရှင်တတ်တန်လေးနဲ့ချစ်ဖို့ကောင်းတော့လေကဲလိုင်းနားရအောင်ကွဲအဲ့ဆိုလဲစိမ့်စိမ့်ဒါလေးပြရတာရင်လို့ဆွဲသေးလေဒါလေးရတယ်ဟိုညရောင်းထားပြရလေ4000ဟုတ်တယ်4000 U4 လေးပဲကဲကြောက်စိမ့် 2way 3လေးမမတို့ရင်လို့ဆွဲသေးလေးနော်ရင်လို့ဆွဲသေး 2way 3လေး4000နဲ့ပဲယူပါမမတို့ဖားကန်းကြောက်စိမ့် AJ စစ်စစ်ဖားကဲကြောက်စိမ့် AJ စစ်စစ်လေး4000နဲ့ပဲယူပါနော်ယူ4000လေးပဲရှင်4 4 4 4000 4000
4000อยู่อยู่4000เนาะม้าတို့เอดาลิงก็ใจเด้อဆိုလို့ရှင်ยิง4000นี่แหละပဲอยู่ပါရှင်อยู่4000นี่ပါပဲเนาะ4อยู่อยู่4ပါแกไม่ใจเห็นจ่อไล่ตั่วมั้ยအဲ့ဒါဆိုရင် line လေးနားတော့မယ်နော်မားတို့ရေ line လေးကိုဒီမှာပဲလောင်းခွင့်ပြုပါလို့ရှင်ညလိုက်9နာရီမှာကုန်တယ်ထိုင်ရဝယ်လေးရှိပါအောင်မယ်ရှင်ဝင်ရောက်ကြည့်ရှုအားပေးပါအောင်ဖိတ်ကော်ပြစေရှင်ကဲအားလုံးမတက်တာပါအားလုံးမတက်တာပါနော်မားတို့ရေအားလုံးမတက်တာပါဒီမှာလေးကို line လေးကို25ယူကျွန်တော်ပါပြလိုက်ရလေ2000ခွဲရမလားအိုးရဘူးမ2000ကတော့မရဘူးမမမမယူထားတဲ့ပစ္စည်းလေးဒါမှယူပြစ်လာညီမလို့ပြောပြနေတော့ရန်ကုန်ကတော့အယောင်ငွေချေမရဘူးရှင်မန္တလေးတမျိုးတွေရတာအယောင်ငွေချေရတယ်နော်ညီမလေးတို့ကတော့ကိုယ်တိုင်ပစ္စည်းလွှင့်လာမဟုတ်ဘူးရှင်အာပွဲစားဆိုတော့လေကုန်တယ်ရတဲ့ကစင်အဲ့လိုလွှင့်ရတာမို့လို့နော်ကုန်တယ်ပစ္စည်းမို့လို့ပါအယောင်ငွေချေတော့မရဘူးမယူပြစ်မယူပြပြောပြအောင်နော်မမယူပြီးဘူးဆိုလို့ရှိရင်ညီမလေးတစ်ခါလဲပြန်ထုတ်ပြီးရောင်းရမှာမို့လို့ပါရှင်အယောင်ငွေချေတော့မရဘူးနော်မန္တလေးတမျိုးတွေဒါအယောင်ငွေချေပေးပါတယ်ပြည်တွင်းပြည်ပါအားလုံးကိုငွေကြိုလဲလေးပါပဲရှင်ငွေကြိုလဲစနစ်ပါနော်မမတို့ရေယူတဲ့ပိတ်စိတ်စိတ်3000ခွဲလေး4000ပြောတာ sorry ပြန်ငယ်လက်လက်အဲ4000ဒါလေးထည့်ပေးလိုက်မယ်နော်မမရေကျေးဇူးအများကြီးတင်ပါတယ်ရှင်မမရေရနာရီတို့ပါပေးပါစေရှင်ဒီတမကအဖို့တန်ရေရနာတွေလည်းဝင်ရောက်လာပါစေရှင်ယူဖြစ်တယ်ဟုတ်ကဲ့မယူဖြစ်တယ်ထည့်ပေးထားမယ်လိုက်နော်နော်ထည့်ပေးလိုက်ပေးလိုက်မယ်ရှင်အခုလိုပြောရတော့စိတ်မရှိနဲ့နော်မမတို့ရေသိမရှိပါနဲ့မလေးတို့ကလေလေအများနဲ့အလုပ်လုပ်ရတာဆိုတော့လေနော်အဲ့ဒါကြောင့်မလို့ပါတော်သူဒါလည်းမရေးထားအောင်လားမရေးထားဘူးဘာလို့လဲတိယူတိယူလေသူမတိလက်ဘူးဟာအဲ့ဒါမတ်သူလေမတ်စိတ်စိတ်ဆိုးနော်ဟုတ်တယ်စိတ်စိတ်ဆိုးစိတ်စိတ်ဆိုးဘယ်ဘစ်စနစ်ကပြည်ကြည့်ရလဲအဲဘောပင်ကဘယ်ရောက်သွားပါလဲကဲအားလုံးမတက်တာပါအားလုံးမတက်တာပါဒီနေ့ဒီနေ့နေ့လေးကင်လိုက်လေးမှာတော့နောက်ခွင့်ပြုပါတယ်เนาะဒီနေ့မနက်ဝင်ရောက်ချွတ်ချွတ်အားပေးတဲ့လောပန်းတယောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်လိုက်တော့တွင်းမှာပြောင်းမဆွေးနွေးရတယ်ရှင်လေခုလို့ပြပါညီမလေးမဖိတ်အာမြစ်တရရခံပြားစီရှင်ညလိုက်လေးမှာလည်းဝင်ရောက်ချွတ်ပါရေလို့ဖိတ်ကော်ပြားစီရှင်အားလုံးမတက်တာပါအားလုံး